မင်္ဂလာပါ Audio Boost for All Channel ကနေကြိုဆိုလိုက်ပါရယ်ဒီနေ့ဖပြပေးမယ့်ဇာုပ်လေးကတော့ဆရာတော်ဦးဇောတိကမဟာမြိုင်တော်ရရေးသားထားသောတိတ်ခါရှိရှိနေမဲခွန့်လုတ်ပါတယ်ဇာုပ်ဖေဖြစ်ပါရယ်ဒီဗီဒီယိုလေးမစတင်ခင် Audio Boost for All Channel ကိုလည်း subscribe လုပ်ပေးဖို့မမေ့ပါနဲ့နော်အမသာအသက်ကြီးလာလေပိုပြီးအင်ထရီရရတိတ်ခါရှိရှိနေနိုင်လာမှာပါ ဘဝဟာအတိတ်ပဲရှိမယ်ကျေနပ်စရာကောင်းမယ်အကျဉ်တိုက်ခပို့ပြီးအဆင်ပြင်းလေပို့ပြီးဂုံတိုက်ခရှိလေဖြစ်လာပါတယ်စိတ်တည်ငြိမ်အေးချမ်းမှုပို့ရှိလာလေဂုံတိုက်ခပို့ရှိလေဖြစ်လာတယ်ဉာဏ်ပညာပို့ပြီးအဆင်ပြင်းလာလေစိတ်ထားပို့ပြီးမြင့်မြတ်လာလေဂုံတိုက်ခပို့ရှိလေဖြစ်လာပါတယ်ဒါကြောင့်အတက်ကြီးလာလေအိန္ဒြေရရတိုက်ခရှိရှိနေနိုင်လေဖြစ်လာအောင်ငေငေကလေးကအတက်နိုင်ဆုံး အင်တရရရတိတ်ခါရှိရှိနေတဲ့လေးအချင်းကိုလုတ်တင်နေကိုရဲ့နေပုံထိုင်ပုံပြောပုံဆိုပုံစိတ်နေသဘောထားစင်းစားပုံတွေးခေါ်ပုံနဲ့ကိုရဲ့ခံစားမှုတွေကိုပါတတိနဲ့ညဏ်နဲ့ကြည့်ပြီးတော့ပုံပြအစိမ့်မြတဲ့ပတ်ကိုရောက်အောင်ကိုကုတ်ကိုလမ်းတက်ပြေးရမယ်ဒီစာအုပ်မှာဆီရော်စင်းစားမိတဲ့လောက်လမ်းစားဖော်ပြီးလိုက်ပါရယ်လမ်းဆုံရောက်အောင်ကိုညဏ်နဲ့ကိုတတိထားပြီးဆက်သွားနိုင်လိမ့်မယ်လို့မျှော်လင့်ပါရယ်လူငယ်တွေဟာတက်လူတွေဖြစ်တဲ့ အညွန်တလူလူနဲ့ရှင်တန်ကြီးထွားနေတဲ့သူတွေဖြစ်တယ်။ဒါကြောင့်ငေငေကလေးကသဘောထားတွေရီမန်းချက်တွေတံပိုးထားမှုတွေမှန်သွားရင်တနည်းတချာကို့ဘွားမှာအဖက်ဖက်ကအဆင်ပြေလာမယ်။စီရော်ငေစင်ကလေးကစာဖက်တာများခေလို့စာယူပေယူလို့အခေါ်ခံခေရဘူးတယ်။တခြားကိစ္စမှာယူရာနဲ့ satunya တော့စာယူပေယူယူရာကတော်ပါသေးတယ်။စာရဲကမှန်ကန်တဲ့လေးနှစ်တည်းအတွေ့ခေါ်အသိဉာဏ်တွေကိုရပြီးတော့တဖြည်းဖြည်းအသိဉာဏ်တွေ သဘောထားတွေမှန်လာပြီးအမား ਨੇ းသွားပါတယ်။ဒါကြောင့်ကို့အမားကြောင့်ကို့ဘွားရှုပ်ထွေးသွားရတာနေလာတယ်။ဆီယာတော်ရဲ့ပထမအရွယ်လူငယ်ဘွားကိုဆီယာတော်မကြာခဏပြန်တုံတတ်ပါဗါတယ်။အသည့်အမြးမှာခဲလို့ဆုံးဖြတ်ချက်မှာခဲတာတွေကိုတွေ့ရတယ်။စော့စော့ကလေးကမှန်တာကောင်းတာကိုသိပြီးလုံနိုင်ခဲ့ရင်ရှုပ်ထွေးမှုတွေ ਨੇ းမှကိုသိရတော့အားလုံးကိုစော့စော့ကလေးကသိစေချင်ပါတယ်။အမား ਨੇ းစီချင်နေ။အသည့်အမြးမှန်ပြီး ကိုယ်ပွားကိုတံပိုးရှိရှိအတိပယ်ရှိရှိတိတ်ခါရှိရှိနေနိုင်တဲ့သူတွေဖြစ်စေချင်ပါတယ်ခွန့်လွတ်ချင်းဆိုတဲ့သကလုံးတွေကလှုတ်ဆိုတဲ့သခားရဲ့အတိပယ်ကိုတတိပြူမိစေခြင်း ਨੇ လှုတ်လိုက်ရင်လှလတ်သွားမယ်မြတ်စွာဘုရားရဲ့အဆုံးအမတွေရဲ့အနှစ်သာရဟာဥပဒန်ကင်းရည်တစ်ခုကိုပဲဥတီတယ်လို့တတ်ဖူးပါတယ်ဥပဒန်ဆိုတာပြင်းပြင်းထန်ထန်ဆွဲဆုပ်ထားတာလို့ဆိုလိုတယ်ဥပပြင်းပြင်းထန်ထန် အတားနာယူထားချင်းဥပဒိုင်ကင်းတဲ့ဆိုတာပြင်းပြင်းထန်ထန်တင်းတင်းဆုပ်ထားတာကိုလွှတ်လိုက်တာပါပဲ။ငါ့ဘဝဟာလွတ်လပ်မှုဘက်ကိုတည်ပြီးသွားနေတယ်။ငါဟာတနည်းတခြားပိုလွတ်လပ်တဲ့သူဖြစ်လာနေတယ်။ငါစိတ်ဟာပိုပြီးလွတ်လပ်လာနေတယ်။ပိုပြီးလွတ်လပ်အောင်အားလုံးကိုခွင်လွှတ်လိုက်ပါ။အခန်း၈ကိုနဲ့မတူတဲ့သူဒီနေ့တော့ကြုံကြိုက်လို့ပြောပြချင်တာလေးတစ်ခုရှိတယ်။ လူတယောက်အចောင်းကိုအခြေခံပြီးတော့အင်ဒရီရရတိုက်ခါရှိရှိနေပုံကိုပြောပြမယ်။လူဆိုတာလူတွေနဲ့အတူနေရတယ်။ဒါကြောင့်လူတွေအចောင်းများများទីဖို့လိုတယ်။လူတယောက်အចောင်းကိုទីလိုက်ရတိုင်းទីလိုက်ရတိုင်းအတူယူစီယာနှီးယူစီယာတင်ကန်းစာယူစီယာတွေအများကြီးရတယ်။ကိုကလူတွေအចောင်းများများទីထားရင်လူတွေနဲ့နေရတာပြောရဆိုရတာလောက်ရကန်ရတာပိုပြီးအဆင်ပြေတယ်။ဒါပြင်သူများအចောင်းទីရတဲ့အခါမှာ ကိုအချောင်းလေးကိုပို့တည်လာတယ်သူနဲ့ကိုနဲ့မတူတာတွေတည်ရတာလဲအချိုးရှိတယ်လူအမျိုးမျိုးသဘောထားအမျိုးမျိုးခန့်စားပုံတိပုံမြင်ပုံအမျိုးမျိုးရှိတယ်ဆိုတာတည်ရတယ်သူနဲ့ကိုနဲ့တူတာတွေတည်ရတာလဲအချိုးရှိတယ်လူတွေဟာတယောက်နဲ့တယောက်မတူတာရှိသလိုတူတာတွေလည်းရှိတယ်ဆိုတာနားလေသွားတယ်တယောက်ကိုတယောက်ပုံပြီးနားလေမယ်ပုံပြီးကိုကျင်းစာနိုင်မယ်ဆိုရင်အလုံးအတော့ပုံပြီးအစဉ်ပြေမယ်အခုပြောပြမယ့်သူကတော့ ဆုံးသွားတာတိတ်မကြသေးဘူးဒီလူကခက်ပညာတက်တရောက်အတတ်ငွေရုံက तू ကတရင်ထောက်လုခေတယ်အတတ်နေနေကြီးလာတော့တရင်ထောက်မလုတော့ပဲစာသေးတယ်ဘဝအတွေ့အကြုံတော်တော်များတဲ့သူစာပေလိလဖတ်ရှုတာလေများတဲ့သူဖြစ်လို့အတွေ့အခေါ်အယူအဆတော်တော်နဲ့နေပြီးညာတာတဲ့သူဖြစ်တယ် तू ဟာစိတ်ကြည်လင်အေးချမ်းမှုနဲ့အသိဉာဏ်လေးနမှုမြင့်မြတ်မှုကိုတန်ဖိုးထားတယ် तू ဘဝကို तू တက်နိုင်တယ်လို့လေးနတ်အောင် အပ်တိတ်ပဲရှိအောင်အေးချမ်းအောင်နေခဲ့တယ်။သူ့အကြောင်းသူ့စိတ်နေသဘောထားပြောပုံဆိုပုံကိုသတိထားမိတဲ့လူတော်တော်များများဟာသူ့အနားမှာလာနေပြီးတော့သူ့စကားကိုနားထောင်နေမှတ်သားတယ်။သူ့စီရနီးယူပြီးတော့လေလှုပ်တဲ့တာတွေလှုပ်ကြတယ်။သူ့စီလာကြတဲ့သူတွေထဲမှာစိတ်ပညာပါရဂူတွေလည်းအများကြီးပါတယ်။စိတ်ပညာရှင်တွေဆရာဝန်တွေအတွေးခေါ်ပညာရှင်တွေတက္ကသိုလ်ပါမောက္ခတွေအများကြီးပါကြတယ်။အခုခေတ်အနောက်နိုင်ငံမှာ တရားကိုနက်နက်နဲနဲစိတ်ဝင်စားကြတဲ့လူတွေတဲမှာစိတ်ပညာရှင်တွေတော်တော်များများပါတာတွေ့ရတယ်။ပညာတတ်တွေများတာတွေ့ရတယ်။အဲ့ဒါကိုကြည့်ခြင်းအားဖြင့်ပညာတတ်တဲ့သူတွေကနည်းနည်းမှုကိုတံပေါ်ထားနိုင်နေခံစားနိုင်တယ်ဆိုတာတွေ့ရတယ်။ပညာလုံးဝမတတ်တဲ့သူတွေကျတော့နက်နဲတဲ့အသိဉာဏ်ပိုင်းကိုကယူမဆိုင်နိုင်ကြဘူး။ပစ္စည်းဥစ္စာရှာဖို့စားဝတ်နေရေးပြည်လှေဖို့ကိုပုံပြီးတော့အချိန်ပေးကြတယ်။တချို့ပညာတတ်တဲ့ ပစ္စည်းအောက်စာလေးချမ်းတာရရာဒူအစင်မြင့်နေဒါမှမဟုတ်ကိုပိုင်လုပ်ငန်းမှာအောင်းမြင့်နေကြီးပွားရအဲ့ဒီလူလူတွေကြာတော့လေအလောက်အတွက်ဦးစားပေးပြီးလုပ်နေရလို့နည်းနည်းတိမ်မွေးတဲ့အသိဉာဏ်နဲ့ပတ်သက်ပြီးအချိန်တိတ်မပေးနိုင်ဘူးအလောက်နဲ့ပဲအချိန်တွေကုန်သွားတယ်အသိဉာဏ်နည်းနည်းမှုနဲ့စိတ်တက်မြက်မှုကိုလှုပ်ဖို့အချိန်ပေးနိုင်တဲ့သူတွေကိုလီလာကြည့်တဲ့အခါသူတို့ဟာပညာအရေးအချင်းအထိုက်လျောက်ရှိတယ်လူလက်တန်းစားတွေဖြစ်ကြတယ် sawun nayi phu long ja de achein po le shi ja de aei lu lu rei ga loka sin myin ma yi ko lou nain ja da tway ya de taik chan ta de tu rei ma tu ro ngwe ga tu ro ko khain ni lo sha da ne tong da atat phe achein twe ko myan mya pe ja de taik sin ya de tu rei ma le achein pye ngwe sha de alop phe lou ni ya lo achein po ma shi bu pinya nyan taik nain de tu rei ja lo le sait pai nan pai myan myat mu rei ko tan bo thwa ya ma ma ti cha da mya de အခုပြောတဲ့သူကသူ့မှာစာဝတ်နေရေးဖူလုံပြေဆုံးတယ်တိတ်မချမ်းတာဘူးပညာဉာဏ်ရင်းချက်တယ်ဘဝအတွေ့အကြုံများတယ်စိတ်ရဲ့မြင်မြတ်မှုအေးချမ်းမှုကိုတံပိုးထားတယ် "तू ဘလို့လူစားမျိုးလဲ"ဆိုတာပြောပြခြင်း ਨੇ "तू စိတ်နေသဘောထား तू စရိုက်ဘလို့ရှိတလဲ तू ဟာလောကကြီးကိုဘလို့မြင်တလဲဘလို့သဘောထားလဲလူတွေကိုဘလို့မြင်တလဲဘလို့သဘောထားလဲတဘာဝတရားကို तू ဘလို့မြင်တလဲဆိုတာပြောပြခြင်း ਨੇ သူမြင်ပုံခန်စားပုံနဲ့ကိုမြင်ပုံခန်စားပုံပေးနေရမှာတူတယ်ဘယ်နေရာမှာမတူဘူးလိမ့်ဆိုတာစဉ်းစားပါအခင်းနဲ့တဘာဝ့ကိုနှက်တက်တယ်သူအကြောင်းအယိုးဆုံးအချက်ကနိစပြောရရင်တဘာဝ့အတိုင်းဖြစ်နေတဲ့အရာအလုံးဟာသူ့အတွက်နှက်တက်စီရစိတ်ဝင်စားစီရခေါင်းနဲ့စိတ်နဲ့သဘောထားအေးချမ်းပြီးတိမ်မွေးနူးညံ့လာတဲ့သူဟာသူ့ပန်ဝန်းချင်းမှာမြင်ရတဲ့တဘာဝ့ကိုနှက်တက်တယ်တံပိုးထားတယ် တပင်းအမျိုးမျိုးပန်းပင်အမျိုးမျိုးသီးနှံပင်အမျိုးမျိုးအပါအဝင်ညက်ပင်တွေရေညှိတွေထိအောင်ညက်တဲ့စိတ်ဝင်စားတယ်။ရေကန်တွေချောင်းတွေမြစ်တွေပင်လယ်သမုဒ္ဒရာတွေကိုလည်းစိတ်ဝင်စားတယ်။တောရီတောင်တွေသဘာဝရှုခင်းတွေကိုနှစ်နှစ်တက်တက်ကြည်နိုင်းခံစားနိုင်တယ်။နေဝင်တာနေထွက်တာလာထွက်တာကြဲတရားနှက်ခတ်တွေရွေရှားသွားနေတာယာတီဥရုတွေပြောင်းနေတာကိုလည်းစိတ်ဝင်စားပြီးလ ీల မတားနိုင်နဲ့။ အဲ့တော့ဆီရော့ဘုရားရဲ့ကိုယ်တွေလေးဖြစ်တယ်။တောထဲမှာနေကြတဲ့ဆီရော့ဘုရားတွေဟာတဘာဝတရားကိုသိစိတ်ဝင်စားကြတယ်။တပင်တောတောင်စိမ့်လန်းစုပြေတာကိုတံပိုးထားတယ်။တောတောင်ရဲ့အလားနဲ့တာယာအေးချမ်းမှုကိုလည်းခံစားတတ်တယ်။တောထဲမှာတရားအားထုတ်တဲ့ဆီရော့ဘုရားတွေကအလားအပောက်ကိုတံပိုးထားရည်ဆိုတာကြားရတာစမ်းနေမလားမသိဘူး။တောတွေကဆီရော့ဘုရားတွေကဘာမှစိတ်ဝင်စားတော့မှမဟုတ်ဘူးလို့ထင်စီရပဲ။အဲ့ဒီလိုမဟုတ်ပါဘူး။ စီရော်ဖရားဆိုရင်ညနေမှာနေဝင်ခန်းนี่နေလုံးကြီးတဖြည်းဖြည်းဝင်သွားတာတိမ်တွေရောင်စုံဖြစ်နေတာတဖြည်းဖြည်းတိမ်အယောင်တွေပြောင်းသွားနေတာကိုအစာကြီးယက်ကြည့်ပြီးစိတ်ဝင်စားနေတာပဲငှက်တွေညအိတ်တန်းတက်ဖို့ပြင်လာကြတာညနေပတ်တချို့ငှက်တွေတသားရရမြည်ကြတာတိတ်ဆူကြတာပျော်နေကြတာကိုအမြင်တန်းစိတ်ဝင်စားတယ်။တိမ်ပင်တွေရွက်တိမ်တွေထွက်တာအထူးသဖြင့်မိုးဥကျမှာအပင်တွေပေါက်လာတာ ရွက်တွေညှုပ်ပြီးစိမ့်ဆူလန်းစန်းနေတာတရွက်တွေရောင်စုံဖြစ်နေတာပန်းတွေအမျိုးမျိုးပွင့်ဖူးနေကြတာပန်းအနက်တွေအမျိုးမျိုးရတာကိုစိတ်ဝင်စားတယ်။ဘယ်တော့မှယူမတော်ဘူးအမြဲတမ်းအစ်တလူဖြစ်နေပါရဲ့တဘာဝအလှဟာကြည်လို့မဝအောင်လှပါရဲ့ဒါတွေကိုညင်တက်ခန်းစားတတ်ရမယ်ဒီလိုခန်းစားတတ်မှဒီလူရဲ့စိတ်ဟာအသက်ဝင်နေမယ်ဒီလိုခန်းစားတတ်မှသူ့ကိုတန်ဖိုးထားမယ်ထင်သိမ့်မယ် အခုခေတ္တချို့လူတွေကတဘာဝရေမြေတစ်ပင်တောတောင်တွေကိုတံပိုးထားရမှမတိကြလို့ဖြက်စီးနေကြတာတွေ့ရတယ်။တဘာဝလောကကြီးဖြက်စီးသွားရင်ဘယ်မှာတွားနေကြမလဲ။ကာလုဒါယီအမတ်ကမြတ်စွာဘုရားကိုကပိလဝုပီကိုကြွားဖို့ရာဂါထာပေါင်းများစွာနဲ့ရှောက်ထားတယ်ဆိုတာကြားဘူးကြတယ်နော်။အဲ့ဒီလိုရှောက်ထားတဲ့ဂါထာပေါင်းများစွာတွေမှာဘလူအကြောင်းအရာတွေညာနေမိထင်တယ်လေ။လမ်းတစ်လျှောက်မှာတောတောင်တားရုံတွေညာနေမယ်။ တော်တောင်တွေ၊စိမ်စန်းတွေ၊တာယာတွေအကျောင်း၊ပန်းတွေဖူးပွင့်နေတဲ့အကျောင်း၊ယာတီဥရုကောင်းတဲ့အကျောင်းရှောက်ထားပြောဆိုပြီးမှဒါကြောင့်မြတ်စွာဘုရားကပိလဝတ်ပြည်ကိုကြွားတော်မူပါဖရာလို့ပိတ်လျှောက်တာတွေ့ရတယ်။မြတ်စွာဘုရားတော်မှသဘာဝတောတောင်တာယာအေးချမ်းတာကိုတံပိုးထားပါဗါတယ်။တောတောင်သဘာဝရဲ့တာယာပုံအေးချမ်းပုံလောက်ပုံတွေကိုအေးချမ်းတဲ့စိတ်နဲ့ကြည့်လိုက်တိုင်းကြည့်လိုက်တိုင်းအေးချမ်းတဲ့သဘောနဲ့အတိတ်ပဲကိုပဲခံစားရတယ်။ အဲ့တော့ဘာကြောင့်လဲဆိုတော့ကိုစိတ်ထဲမှာဖြစ်ပေါ်နေတဲ့အေးစံမှုကပြန့်ထင်းဟတ်တဲ့သဘောပဲစိတ်ဆင်းရဲတဲ့သူစိတ်ပူလောင်နေတဲ့သူဟာဘာကိုပဲကြည်ကြည့်ပူလောင်တဲ့အတိတ်ပဲပဲဆောင်းနေတယ်။စိတ်ညစ်စီရအတိတ်ပဲကြီးပဲဖော်ဆောင်သွားတာညာပါတယ်။ကိုဘာကိုသိမြင်ခံစားရနေဆိုတာကိုဘလို့လူလဲဆိုတာပုံမှာမြ widetilde တယ်။လေးနှစ်တည်းစိတ်လေးနှစ်တည်းအသိဉာဏ်ရှိတဲ့သူဟာဘာကိုပဲကြည်ကြည့်လေးနှစ်တည်းအတိတ်ပဲကိုမြင်ရတယ်။ ဒီလောကကြီးမှာရှိသမျှအရာတိုင်းမှာဖုံးကွယ်နေတဲ့အတိတ်ဘယ်တစ်ခုရှိတယ်။အဲ့ဒီအတိတ်ဘယ်ကိုရိုးရိုးမျက်စိနဲ့မမြင်နိုင်ဘူး။လေးနက်တဲ့ဉာဏ်မျက်စိနဲ့မှမြင်နိုင်တယ်။ဉာဏ်နဲ့တိကျမြင့်ခန်းစာရတာဟာဉာဏ်ရင်ကျက်တဲ့သူတွေအတွက်အင်မတန်နှက်သက်စရာကောင်းတဲ့အရာတော်တစ်မျိုးဖြစ်တယ်။အစင်မြင့်တဲ့သူတွေဟာအစင်မြင့်တဲ့သဘောတရားတွေကိုနားလည်နိုင်တယ်။ဒါကြောင့်စိတ်နဲ့မှခန်းစာလို့ရတဲ့အစင်မြင့်တဲ့အရာတာတွေကိုခန်းစာကြရတယ်။မခန်းစာရရင်လေ မနေနိုင်တော့ဘူး။တာမဲလူတွေဟာရှာနဲ့ခန်္ဇာရတဲ့အရာတာ၊မျက်စိနဲ့ခန်္ဇာရတဲ့အရာတာ၊နားနဲ့ခန်္ဇာရတဲ့အရာတာ၊နှာခေါင်းနဲ့ခန်္ဇာရတဲ့အရာတာ၊ကိုယ်နဲ့ထိတွေ့ပြီးခန်္ဇာရတဲ့အရာတာတွေကိုများသောအားဖြင့်ကြိုက်ကြတယ်။ညံအစီမြင့်တဲ့သူ၊စိတ်နေသဘောထားတည်ငြိမ်အေးချမ်းမြတ်တဲ့သူတွေဟာညံနဲ့လေးလေးနက်နက်ကြည့်ရတာကိုပိုပြီးနှစ်နှစ်ခြိုက်ခြိုက်ခန်္ဇာတယ်။အဲ့ဒီလိုကြည့်ရခန်္ဇာရတာဟာသူ့ဘဝရဲ့အဓိပ္ပာယ်ဖြစ်သွားတယ်။ လူဘွားလူပြည့်ရကျိုးနဲ့စေတဲ့ကိစ္စဖြစ်သွားတယ်။ဘဝရဲ့အကောင်းဆုံးအတွေ့အကြုံဖြစ်တယ်လို့နားလေလက်ခံနေ။ဒီလိုမသိရမခံစားရရင်သူ့ဘဝကိုကျေနပ်မှုမရဘူး။ဒီလိုမုံမြတဲ့တိညာရဲ့အရာတာကိုခံစားနိုင်လို့အပျော်အပါအရာတာတွေနဲ့ပသက်ပြီးအယူအမှုမဖြစ်တော့ဘဲအေးအေးချမ်းချမ်းနေနိုင်ကြတာပဲ။သူတို့ဟာကြောက်စိတ်စိုးရိမ်စိတ်ဆိုတာမရှိဘူး။လူချင်းမမောတဲ့စိတ်မရှိဘူး။လွှမ်းမိုးခြင်းစိတ်မရှိဘူး။ ဒါကြောင့်အမြင်တန်ရှင်းနေအရှိကိုအရှိအတိုင်းမြင်နိုင်နေကြောက်စိတ်စိုးရိမ်စိတ်ဟာအသည့်အမြင်ကိုမတန်ရှင်းအောင်လှုပ်တယ်ညင်ွံ့အောင်လှုပ်တယ်ပုံပြတ်အောင်လှုပ်တယ်လူချင်းမှမောတဲ့စိတ်လွမ်းမိုးခြင်းစိတ်ဟာလည်းအသည့်အမြင်ကိုမတန်ရှင်းအောင်ညင်ွံ့အောင်ပုံပြတ်အောင်လှုပ်တယ်ကြောက်စိတ်စိုးရိမ်စိတ်မရှိလူချင်းမှမောလွမ်းမိုးချက်လေခြင်းစိတ်မရှိတဲ့သူတည်ငြိမ်အေးချမ်းတဲ့သူဟာအမှန်တိုင်းမြင်နေတဘာဝကြာကြာညံ့ညတ်တတ်တတ်မြင်နေ တရားကိုမမတ်အာထုတ်တဲ့သူဟာအစင်ပြေတဲ့အခါမှာကြောက်စိတ်၊စိုးရိမ်စိတ်၊မမောတွေတာစိတ်၊လွမ်းမိုးချေလေခြင်းစိတ်၊အတ္တဆွဲကြီးတဲ့စိတ်တွေกินနေတာမျိုးကြောင့်ရတတ်ပါရဲ့။အဲ့ဒီအခါမှာလူတွေကိုယ်ရော၊လောကကြီးကိုရော၊ဘဝကိုရောအမှန်အတိုင်းမြင်ပါတယ်။ပွဲကြီးပရိသတ်တယောက်လိုဘေးကနေအေးအေးဆေးဆေးကြည်နိုင်နေ။ဘာမှဝင်ဆွက်ခြင်းစိတ်၊ဝေဖန်ခြင်းစိတ်မရှိဘဲအမှန်ကိုသိခြင်းစိတ်တစ်ခုတည်းနဲ့ပဲကြည်နိုင်နေ။ကိုယ့်ကိုယ်ကိုယ်လေ အဲ့ဒီလိုပတ်မလိုက်တဲ့အမြင်မျိုးနဲ့မြင်နိုင်တယ်။အရာရာတိုင်းကိုစိတ်နဲ့ပဲတည်ရတာပါ။စိတ်ရဲ့အရေးအသွေးမြင်မှလာတဲ့အခါတည်ရတာလဲမြင်မှလာတာတဘာဝပါပဲ။ဒါကြောင့်ပုတ်ပြီးနည်းနည်းတိမ်ဝဲတာပုတ်ပြီးလင်းနက်တာကိုတည်ခြင်းရင်အဲ့ဒီလိုတည်နိုင်မဲ့စိတ်မျိုးကိုပြုစုပျိုးထောင်ယူရတယ်။ဒါဟာလူတစ်ယောက်အနေနဲ့လူဘဝမှာလုံရမဲ့အဆင်အမြင့်ဆုံးအလို့ဖြစ်ပါတယ်။ဆရာတော်တဘာကပြောဘူးတယ်။သင်ဟာတောထဲမှာတဘာထဲနေမယ်ဆိုရင် ပင်ရွေနဲ့တရိတ်ဆန်တွေဟာတိတ်အဖော်တွေတိတ်မိတ်ဆွေတွေဖြစ်လာမဲတဲ့လူတွေမှာတောကတွေစိုးရိမ်ပူပန်စိတ်တွေအင်မတန်များကြပါရယ်အလောက်အကံ့တွေတာဝန်တွေပြိနေကြတော့ပတ်ဝန်းကျင်ကလူတွေနဲ့တဘာဝလောကကြီးကိုတိတ်တိတ်ချာချာအယုံမဆိုင်နိုင်ကြတော့ဘူးကြိတ်ချိန်မရတော့ဘူးကြတော့လေမခံစားတတ်တော့တယ်လို့ဖြစ်သွားတတ်တယ်။စိတ်သိမ့်မွေးနူးညံ့ပြီးအေးချမ်းလာတဲ့သူဟာသူ့စိတ်ထဲမှာတောကတွေပြည့်ကျက်မနေဘူး ตุสิทธิ์แท้มาเนียเป้ซีอ่ะရှိတယ်အဲ့ဒီအခါမှာလူတယောက်ကိုကြည်လိုက်ရင်သူမျက်နှာအမူအရာခြေဟန်လက်ဟန်လှုပ်ရှားပုံကိုသတိထားမိတယ်သူပြောတာနားထောင်တဲ့အခါမှာလည်းအတန်ဤအတန်ထားနေစကားလုံးတွေကိုတေသေချာချာသတိထားမိတယ်မျက်နှာအမူအရာနဲ့အတန်ဤအတန်ထားစကားလုံးအုံနှုံးတွေကိုအသေးပေမှန်မှန်ကန်ကန်ပေါ်နိုင်တယ်သူစိတ်แท้มาဘယ်လိုခံစားနေရတယ်ဆိုတာကိုနီးနီးဆက်ဆက်ခံမှန်းနိုင်တယ်ဒါကြောင့် လူတွေကိုပိုပြီးနားလည်နိုင်တယ်။သူ့နဲ့ဆက်စပ်ရတဲ့လူတွေရဲ့စိတ်မလဲ။သူဟာငါတို့ကိုနားလည်နိုင်တဲ့သူဖြစ်တယ်လို့ခံစားရလို့ဆက်စံရေးဟာခြေနတ်မှုပိုရတယ်။သူ့ကိုမိသားစုတွေကမိတ်ဆွေတွေကကိုပိုပြီးခင်မင်ကြတယ်။လူတွေကိုတိမကပါဘူး။ကို့အနီးမှာရှိတဲ့ခွေးတွေ၊ကြောင်တွေ၊ငတ်တွေကတောင်ဒီလိုလူဟာတည်တည်ချာချာအယုံဆိုင်တဲ့စိတ်ဝင်စားတယ်။ဒီတရေးစံရရဲ့စိတ်ထဲမှာဘယ်လိုခံစားမှုမျိုးဖြစ်နေတယ်ဆိုတာကိုသိချင်းစိတ်ရှိတယ်။ သူရဲ့အမိုးရကိုလည်းမှန်မှန်ကန်ကန်အတိတ်ပဲဖော်နိုင်နေတရိစံတွေကလည်းညသောအဖြစ်သူ့ကိုပုတ်ခင်းနေသူကလည်းတရိစံတွေကသူ့ကိုချက်တာခင်တာကိုဂျေနဲ့တဘောကြတယ်ခွေးတွေဂျောင်းတွေကိုရိုက်တာအော်တာလုံလေမရှိဘူးမသိမ့်တော်တာလုံရင်ဟန်တာလောက်ပဲလှုပ်တယ်တင်ပေးတယ်အလုတ်တွေတိတ်မြားပြီတော့တောကမြားနေတဲ့သူဟာသူ့ခံစားမှုတွေတည်းမှာသူ့နှိမ့်မြုပ်နေလို့သူ့မိသားစုတွေနဲ့သူ့မိတ်ဆွေတွေ စိတ်แท้မှဘလို့ခံစားနေရနေဆိုတာကိုအယုံပြုတ်ပို့အချိန်တိတ်မပေးနိုင်ဘူးအပေါ်ရန်လောက်ဖယ်သူတိတ်နိုင်မယ်သားသမီးတွေနေအေးအေးစိတ်စိတ်စကားပြောပို့ငယ်တဲ့သားသမီးတွေကိုပုံပြောပြပို့ကလေးတွေမေးတာကိုစိတ်ရှည်ရှည်နဲ့ရှင်းပြပို့အချိန်မပေးနိုင်ဘူးတချို့လူတွေကိုသားသမီးနေလုံးဝမရင်းနှီးတာတွေ့ပို့တယ်စိတ်အေးချမ်းမှုရှိရင်တော့ပတ်ဝန်းကျင်ကလူတွေနေမိသားစုနဲ့ပါမကင်းกว่าဘူးသူတို့ကိုနားလည်နိုင်တယ်တံပိုးထားတယ် ကိုဘဝတည်းမှာသူတို့ကိုနေရပေးတယ်။သူတို့ဟာကိုဘဝမှာအရေးပါတဲ့သူတွေလို့သဘောထားတယ်။ဒါကြောင့်သူမိသားစုနဲ့သူ့မိတ်ဆွေတွေကလည်းသူ့ကိုဘဝမှာအရေးပါတဲ့သူတစ်ယောက်ဖြစ်နေတံပိုးထားကြတယ်။အခမ်းအုံကိုလိုပဲဂုဏ်သိက္ခာရှိစေခြင်းနဲ့မြင်သမျှကြားသမျှဟာသူ့စိတ်ကိုနှစ်သက်စေတယ်။နက်နက်နဲနဲမြင်တတ်ခံစားတတ်တဲ့သူအဖို့အရာရာတိုင်းဟာစိတ်ဝင်စားစရာကောင်းပါတယ်။ တော်ရေတောင်တွေမှာနေတဲ့သူအဖို့တောတောင်တဘာဝဟာအထူးသဖြင့်စိတ်ဝင်စားစရာကောင်းပါတယ်။တစ်ပင်စိတ်ဝင်စားတဲ့သူဆိုရင်တစ်ပင်အမျိုးမျိုးပုံတရံအยาวအသွေးမျိုးမျိုးပွင့်ပုံဖူးပုံအမျိုးမျိုးဟာအင်မတန်စိတ်ဝင်စားစရာကောင်းနေ။ငှက်တွေစိတ်ဝင်စားတဲ့သူဆိုရင်လည်းငှက်တွေပုံတရံအမျိုးမျိုးအยาวအမျိုးမျိုးအရွယ်အမျိုးမျိုးနေပုံထိုင်ပုံအစာတောက်ရှာဖွေပုံအမျိုးမျိုးဟာစိတ်ဝင်စားစရာအင်မတန်ကောင်းနေ။ရာသီဥတုအလိုက်ရွှေပြောင်းနေထိုင်တတ်တဲ့ ငတ်တွေလေရှိတယ်။သူတို့ဘေယာတီမာရောက်လာတက်တယ်။ဘေယာတီမာပြောင်းသွားတက်တယ်ဆိုတာသတိထားပြီးလေ့လာရင်စိတ်ဝင်စားစရာအင်မတန်ကောင်းပါတယ်။ဒေါက်တာရိုက်ဆန်အမျိုးမျိုးလဲစိတ်ဝင်စားစရာကောင်းတာတွေပြောလို့မကုန်နိုင်ဘူး။တဘာဝအတန်းတွေဟာလဲစိတ်ဝင်စားစရာကောင်းပါတယ်။မိုးရွာတဲ့၊မိုးချုံတဲ့၊လေတိုက်တဲ့၊နှက်တဲ့ဒေါက်တာရိုက်ဆန်တွေအတန်းတစ်ပင်တွေကြားမှာလေတိုးသွားတဲ့အတန်းအဲ့ဒီလိုအတန်းမျိုးစုံကိုကြားရတယ်။ မျိုးကြီးပြကြီးတွေမှာအလောက်အကံ့တွေနဲ့တောကများပြီးဆိတ်ရှုပ်နေကြတဲ့သူတွေအဖို့ဂရီကိုခံစားနိုင်ဖို့တိတ်မလွယ်ဘူးဆိတ်အေးချမ်းတဲ့သူအဖို့တော့တစ်ပင်တွေကြားထဲမှာလေးတိုးသွားတဲ့အတန်လေးကဆိတ်ကိုတမျိုးအေးချမ်းစေတယ်။ကြားသမ ्या အတန်ကိုတတိနေ့နားထောင်နေတဲ့အချိန်မှာဆိတ်ကအေးချမ်းနေတဲ့အတွက်အေးချမ်းတဲ့အနေနဲ့ပဲကြားတာပေါ့အဝေးကနေတွွန်လိုက်တဲ့တော်ချက်တန်တွေတီးဆိုတဲ့ငတ်တန်တွေဂျိုးကူတန်တွေကြားရတဲ့အခါမှာ ငှက်ကလေးရဲ့ជីជីလင်းလင်း၊ရှင်ရှင်လန်းလန်း၊အာရပါရ၊စိုက်ပါလက်ပါအော်လိုက်တာ၊ညီလိုက်တာ၊တုံလိုက်တာကိုတိတ်တဘောကြတယ်။သူတို့ရဲ့ရှင်လန်းမှုဟာကိုယ်စီကိုကုစားလာတယ်။ငှက်ကလေးရဲ့စိတ်ထဲမှာဘလူများနေမလဲ။သူ့ဘဝကိုသူချိန်နဲ့နေမှာပဲပျော်နေမှာပဲ။ဆရာတော်ဘုရားအထင်တော့တရိတ်ဆန်တွေထဲမှာငှက်တွေဟာအပျော်ဆုံးပဲ။နှစ်ဖဲတရိတ်ဆန်ပဲလို့မတွေ့တော့ဘဲနဲ့တသီတရဝတ္ထုငါလောက ဘဝထဲမှာရှိနေတဲ့တရှိသဒ္ဒဝတစ်ဦးငါလောကကိုတမျိုးတายာစုပ်ပြေစေတဲ့ဂျေစုရှင်တဦးလို့သဘောထားတယ်။သူတို့ဘဝကိုကိုကျင်းစားတယ်တံပိုးထားတယ်။သူတို့ကိုထိခိုက်အောင်မလုပ်ဘူး။သူတို့အတွတ်အစာတို့ရေတို့ကိုပေးတယ်။ဆရာတော်ဘုရားရဲ့ခံစားချက်ကိုပြောရမယ်ဆိုရင်ဆရာတော်ဘုရားနေတဲ့ကျောင်းပန်ဝင်းကြီးမှာငှက်ကလေးတွေလာနာလို့ရှိရင်လန့်ပြီးပြန်သွားမှကိုမဖြစ်စေခြင်းမူ။ကိုဟာကိုနေတာထိုင်တာကအစသတိနဲ့နေတယ်။ သူတို့ချက်မတော့အောင်အစာလေးတွေချထားပေးတယ်။ည夜တီမှာသူတို့တောက်ဖို့ရေထားပေးတယ်။သူတို့လေးတွေအစာလာစားကြတာရေလာတောက်ကြတာမြင်ရရင်တိတ်ကြည့်နေရတယ်။တိတ်ဝန်းတာရယ်။အာရပါရအစာတွေလုစားကြတယ်။တော်ကြီးကန်းကြီးတွေဆိုရင်အကြီးကြီးတွေပဲ။ကြောင်းနဲ့ကရက်တင်ကန်းလန့်တဲ့ဝါထဲမှာလာပြီးနာတက်တယ်။နားနေချဖြစ်တော့ဆရာတော်ဖျားကိုမကြောက်ဘူး။ခေါင်းကြီး쌓ပြီးတော့တိတ်တိတ်ချာချီးနေတယ်။ သူတို့ကို့ကိုမကြောက်တာကိုပဲတိတ်တဘောကြတယ်။ကို့ကိုသူများကြောက်နေတာကိုမလိုချင်ဘူး။ကို့ကိုသူများကြောက်နေရင်သူတို့စိတ်ထဲမှာဘလို့ခံစားနေမလဲ။ချမ်းသာနေမလား။ဆင်းရဲနေမလား။ဆင်းရဲနေမယ်နော်။ကြောက်နေတဲ့စိတ်မှာဂုံတိတ်္ခာမရှိဘူး။တီជីမှုခဏ်းးးမှုအိန္ဒြေတိတ်္ခာမရှိဘူး။ကြောက်အောင်လုပ်နေတဲ့စိတ်မှာကောဂုံတိတ်္ခာရှိသလား။တီជីမှုခဏ်းးးမှုအိန္ဒြေတိတ်္ခာရှိသလား။မရှိဘူးနော်။ သူမျိုးကိုကြောက်အောင်ခြောက်နေတဲ့သူမဂုံတိတ်ခါမရှိဘူးတရိတ်ဆန်လေးတွေပဲဖြစ်ဖြစ်ကို့ကိုသူတို့ကြောက်နေပြီးစိတ်ဆင်းရဲနေတာမျိုးမဖြစ်စေချင်ဘူးជីကန်းကြီးတွေကခေါင်းကြီးတွေဆောင်းခဲ့ကြည့်ပြီးတော့အေးအေးဆေးဆေးအင်္ဒရီရရပဲနေတယ်ဘယ်မှလန့်ပြေးပြန်မသွားကြဘူးမကြောက်ကြဘူးသူတို့မကြောက်တာကိုတိတ်တဘောကြတယ်ဆရာတော်ဖရာရဲ့မြတ်တာကိုအတိမတ်ပြုတဲ့သဘောလက်ခံယုံကြည်တဲ့သဘောပဲသူတို့ကြောက်လန့်ပြီးပြန်သွားရင်တော့ อ๋อบ้าลุเล่นပြီးပြန်သွားရတာတော့ငါဘာမှမလုပ်ပါဘူးမင်းတို့ကဒါအေးအေးဆေးဆေးနေပါမကြောက်ပါနဲ့လုတွေးပြီးစိတ်แท้မှပြောနေမိတယ်ကြာတော့ជីကန်းကြီးတွေကဆရာတော်ဖရားကိုခင်နေကြတယ်တောထဲမှာဈင်းကြိုင်လျှောက်တဲ့အခါတပင်တပင်ကနေတပင်ကိုကူပြီးတော့ဆရာတော်ဖရားရဲ့နောက်ကနေလိုက်တယ်။အဲ့ဒါဟာသူမြတ်တာကိုမြတ်တာအပြန်အလှန်ရနေတာနော်အဲ့ဒါလေးကိုပဲစိတ်แท้မှအင်မတန်ကြည်နူးတယ် တခတရန်ယုံကလေးတွေတွေ့ရတယ်ယုံဆိုတာနှဖက်မှာထွက်ခဲတယ်ညဖက်မှာသာထွက်ကြတာများတယ်လတာတွေညတွေမှာတောထဲမှာလျောင်ထိန်လို့ယုံကလေးတွေမြက်စားနေတယ်တောထဲမှာမြက်ခင်းတွေကတော်တော်တန်နေအဲ့ဒီမြက်ခင်းတွေမှာယုံလေးတွေမြက်စားနေကြတော့ဆီရော်ဖရာတို့လမ်းလျှောက်တဲ့အခါသူတို့ထွက်မပြေးကြဘူးသူတို့ဟာသူတို့အင်တွေမပြတ်ဘဲစားနေကြတယ်အဲ့ဒါကိုဆီရော်ဖရာကသဘောကျနေတယ် ကိုကြောင်သူများအင်ဒရီပြက်သွားတာကြောက်လန့်သွားတာကိုမဖြစ်စေချင်ဘူးအရင်ကတော့ကြောင်ဝိုင်းထဲမှာဒေါင်းကြီးတွေရှိတယ်။ကြောင်တွေကဗန်ပွေးပင်ကြီးပေါ်မှာနေကြတယ်။သူတို့လွတ်လွတ်လပ်လပ်ရှောက်သွားနေကြတာပဲတခါတည်းရန်သူတို့ကိုလိုက်ကြည့်တယ်။အဲ့ဒီအခါသူတို့ကရှေ့ကသွားလိုက်နှဲ့ကြည့်လိုက်နဲ့တိတ်မကြောက်ကြဘူး။ကိုပံဝင်ချင်းမှရှိတဲ့တရှိဒတော်ဝရီနဲ့ကိုနဲ့ခင်မင်းရင်းနေမှုရှိနေတယ်။အဲ့ဒါစိတ်ကိုတမျိုးအေးချမ်းစေတယ်။ထို့အတူ အနာရောက်လာတဲ့လူတွေကိုလည်းဒီအတိုင်းပဲသူတို့စိတ်ထဲမှာအေဂျင်စီခြင်း ਨੇ အိန္ဒြေရရတိတ်ခါရှီရှီနေစေခြင်း ਨੇ မြစ်တာအပြန်လဲရှီစီခြင်း ਨੇ ကို့မှာအေဂျင်မှုရှိမှာဒါတွေကိုတံပိုးထားတတ်လာတယ်အတိအမှတ်ပြတ်တတ်လာတယ်ကို့မှာအေဂျင်မှုမရှိရင်ဒါတွေကိုတံပိုးမထားနိုင်ဘူးကို့ကိုကိုတံပိုးထားမှာကို့ရဲ့တည်ကြည်မှုခံ့ညားမှုအိန္ဒြေတိတ်ခါရှီမှုကြောက်ချင်းစိုးရိမ်ခြင်းခြင်းကိုတံပိုးထားမှာကို့မှာ အိန္ဒြေတို့အင်ဒြေတိတ်ခါရှိမှသူတပားကူလေကို့လိုပဲအင်ဒြေတိတ်ခါရှိစီနေအင်ဒြေမဲတာတိတ်ခါမဲတာမဖြစ်စီခြင်းမူခွေးတို့ကြောင်တို့စရတဲ့တရိဇံတွေကိုတောင်မှသူတို့ဟာသူတို့အင်ဒြေရရနေစီခြင်းနဲ့ကြောက်လန့်ပြီးမနေစီခြင်းမူလောကကြီးကိုတံပိုးထားဖို့ဆိုတာကို့စိတ်မှာအချမ်းမှုရှိရမယ်အချမ်းမှုရှိမှနူးညက်သိမ်မွေ့မှုဖြစ်လာတယ်နက်နဲမှုရှိလာတယ်အချမ်းမှုမှရှိရင်နူးညက်သိမ်မွေ့မှု နက်နေမှုဆိုတာမဖြစ်တော့ဘူးမအေးချမ်းရင်ကြမ်းတမ်းလာတာပဲမအေးချမ်းရင်နက်တဲ့အ widetilde ညာမဖြစ်နိုင်ဘူးမအေးချမ်းရင်တကိုယ်ကောင်းပုံစံနဲ့သူတစ်ပါးကိုထိခိုက်နစ်နာမှုကိုမငဲ့ညာနိုင်ဘူးဒါကြောင့်ကို့မှာအေးချမ်းမှုမရှိရင်လောကကြီးကိုအေးချမ်းမှုအထောက်အကူမပေးနိုင်ဘူးသူတစ်ပါးကိုငဲ့ညာထောက်ထားမှုမရှိပဲတကိုယ်ကောင်းစံတဲ့စိတ်ဟာကုန်တိတ်ခါမရှိဘူးတည်ကြည်ခင်ညာမှုအင်ဒြေတိတ်ခါမရှိဘူးလေးနမု မြင်းမြတ်မှုမရှိဘူးတကူကောင်းစံတဲ့စိတ်ဟာအစဉ်အတိုင်းနေတဲ့စိတ်မျိုးဖြစ်တယ်။ကိုကိုကိုတကယ်လေးစားတဲ့သူဟာကိုကြောင့်သူတစ်ပါးဒုက္ခရောက်အောင်ဘယ်တော့မှမလုပ်ဘူး။သူများကိုဒုက္ခရောက်အောင်ဂုံတိတ်ခါကြအောင်လှုံ့ချင်းပြောချင်းနေတဲ့အခါကိုစိတ်ကိုတည်သေးချာချာကြည့်ပါ။အဲ့ဒီလိုစိတ်မျိုးဖြစ်နေတဲ့ကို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 လေးစားနိုင်သလား။တဆေတရေပြိတ်တာတွေဟာလူတွေကိုအမျိုးမျိုးဒုက္ခပေးကြတယ်လို့ကြားဘူးတယ်။တချို့လဲဂျုံဘူးတဲ့သူတွေရှိမယ်။ အဲ့ဒီပြ dwarf dwarf ိတ္တာတွေဟာသူများကိုဒုက္ခရအောင်လုပ်ပြီးခြောက်လှန့်ပြီးသူတို့ဘဝယတ္တိရေးကိုလုကြတယ်။သူများဒုက္ခရောက်မှသူတို့ဘဝယတ္တိနိုင်တယ်။အဆင်းမြင့်တဲ့နှက်တွေဟာဘယ်သူ့ကိုမှဒုက္ခပေးတယ်ခြောက်လှန့်တယ်လို့မကြားဘူးဘူးမကြုံဘူးဘူး။အဆင်းမြင့်တဲ့နှက်တွေဟာသူများကိုဒုက္ခဖြစ်အောင်လုပ်ပြီးမှသူတို့ဘဝယတ္တိမှုကိုရှာဖို့မလိုဘူး။သူတို့မှာပြေဆုံးနေတယ်။သူတို့ဘဝကိုသူတို့ချိန်နှက်နေကြတယ်။ ဒီဥပမာကိုတည်တည်ချာချာစဉ်းစားကြည့်ခြင်းနဲ့သူများကိုဒုက္ခရောက်အောင်လုပ်ပြီးသူများကိုကိုယ်ကိုကြောက်ပြီးပူစော်မှပတာမှကျွေးမှကိုယ့်ဘဝရက်တည်နိုင်တဲ့သူဟာအဆင်နေတယ်။သူများကိုဒုက္ခရောက်အောင်လုပ်ဖို့မလိုပဲကိုယ့်ဘဝမှာကောင်းတဲ့နည်းနဲ့ပြေစုံလုံလောက်နေတဲ့သူဘဝအဆင်တန်စိတ်နေသဘောထားအဆင်တန်မြင့်နေတဲ့သူဟာသူတပါးကိုအကူအညီပေးတယ်ဒုက္ခမပေးဘူး။သူတို့ဟာအဆင်မြင်နေ။သူများကိုထိခိုက်နစ်နာအောင်လုပ်မှ ကိုယ်မအချိုးရှိမဲ့ဆိုပြီးတော့လောက်နေကြတဲ့သူတွေဟာတော်တော်အဆင်နေတယ်။သူများရှုံ့မကိုကနိုင်ရမဲ့ဘဝဟာတော်တော်အဆင်နေတယ်။သူများနစ်နာမကိုအချိုးရှိမဲ့ဘဝမျိုးဟာတော်တော်အဆင်နေပါလေ။သူများဒုက္ခရောက်မကိုဘဝအဆင်ပြေမဲ့သူတွေဟာလည်းတော်တော်အဆင်နေတာပါပဲ။သူများအဆင်မပြေမကိုအဆင်ပြေမဲ့ဘဝမျိုးအခန်း၄အဆင်အတန်းမြင့်မားတဲ့စိတ်ထားသူဟာရောက်ကြပဲဖြစ်ဖြစ်မင်းမပဲဖြစ်ဖြစ် ကလေးပဲဖြစ်ဖြစ်သူတွေးသည်မလူအလုံးကိုခင်မင်တာတွေ့ရတယ်။သို့သောသူနှုတ်ကတော့ဘ누구ကိုခင်မင်ပါれလို့ပြောတာမျိုးတခါမှမကြားခဲ့ရဘူး။သူ့ကိုတည်တဲ့ကျွမ်းတဲ့သူတွေက "तू हा ငါတို့ကိုခင်နေတခြားလူတွေကိုလည်းခင်မင်တယ်လို့ခံစားရတယ်"စိတ်ထားနူးညက်သိမ်မွေ့တဲ့သူဟာမြတ်တာကရုဏာရှိတဲ့သူဟာဘ누구မဆိုခင်မင်တတ်စိတ်ရှိတယ်။ခင်မင်လေးစားတတ်တဲ့စိတ်ဟာအစဉ်အတန်းမြင့်မားတဲ့စိတ်ထားဖြစ်တယ်။မြတ်တာစိတ်ကရုဏာစိတ်ဟာ မြမျက်တဲ့စိတ်ဖြစ်တယ်။တရားအားထုတ်လို့အသိဉာဏ်နဲ့နည်းလာတဲ့သူဟာမိမိနဲ့သူတစ်ပါးဆက်ဆက်နေတဲ့တဘောကိုကောင်းကောင်းနားလေတယ်။အာလုံးကိုတံပိုးထားတယ်။လောကမှာငါတယောက်တည်းနေလို့ငါဘဝမပြေးဆုံနိုင်ဘူး။ငါနဲ့ငါပတ်ဝန်းကျင်လောကကြီးဟာဤမျိုးစုံနဲ့ဆက်ဆက်နေတယ်။ဘလုံမခွဲခြားလို့မရဘူးဆိုတာကိုသဘောပေါက်တယ်။မွေးလာကလေးကအဖေနဲ့အမေဆိုတာပါလာပြီးတော့ဆက်ဆက်မှုဟာမွေးကလေးကရှိနေတယ်။အဖေနဲ့အမေနှစ်ယောက်တည်းနဲ့ လုံလောက်သလားဆိုတော့မလုံလောက်သေးဘူးဆွေမျိုးအတိုင်းဝိုင်းရှိရအောင်မေဒါနဲ့လေမလုံလောက်သေးဘူးဆွေမျိုးမဟုတ်တဲ့တစိမ့်တွေဆိုတဲ့အတိုင်းဝိုင်းလေးရှိရအောင်မေတရားဝါဒနာပါတဲ့တပည့်လေးတစ်ယောက်ကပြောဘူးတယ်တရားအထုတ်ပြီးစိတ်နေသဘောထားပြီးမှန်ကန်လာတဲ့အခါသူတပားအပေါ်ထားတဲ့သဘောထားလေးမှန်ကန်လာတဲ့အတွက်ပတ်ဝန်းကျင်ကလူတွေကကိုယ့်အပေါ်ခင်မင်လာတာတွေ့ရတယ်အဲ့ဒီလိုတွေ့ရတော့ဆွေမျိုးတွေကခင်တယ်ချစ်တယ်ဆိုတာကဆွေမျိုးတော်လို့ကို အခုလိုသစင်းတွေကကို့ကိုယိုယိုတာတာလိုက်လိုက်လဲလဲချစ်တာခင်တာတွေ့ရတော့ကို့ကိုကိုကျဉ်တ်တယ်ငါဟာခင်စရာကောင်းတဲ့သူချစ်စရာကောင်းတဲ့သူဖြစ်လို့သူတို့စိတ်ထဲမှာငါ့ကိုနေရပေးတာပြီငါ့မှာငါ့ကိုခင်မင်တဲ့လေးစားတဲ့အတိုင်းဝိုင်းရှိနေပြီးဆိုပြီးကျဉ်တ်တယ်အဲ့ဒီလိုပြောဘူးတယ်ဒါဟာအစ်မတန်အရေးကြီးတဲ့အချက်ဖြစ်တယ်လူဟာပတ်ဝန်းကျင်အတိုင်းဝိုင်းမှာရှိနေသူတွေအထူးသဖြင့်ကို့ဘဝမှာအရေးပါတဲ့လူတွေရဲ့ နေရပိမှုအတိမတ်ပြူမှုခင်မင်မှုကိုရာမဖြစ်မယ်လူတွေရဲ့လိုလိုချင်ချင်နေရပိမှုအတိမတ်ပြူမှုခင်မင်မှုကိုရရတဲ့သူဟာကိုကုတ်ကိုပိုပြီးဂျင်းတတ်တယ်ယုံကြည်မှုတိုးတယ်အဲ့ဒီလိုနေရပိမှုအတိမတ်ပြူမှုခင်မင်မှုကိုမရရင်အားငယ်သွားမယ်တိမ်ငယ်သွားမယ်ကိုကုတ်ကိုယုံကြည်မှုဂျင်းတတ်မှုမရှိဘူးလူတွေကိုလဲယုံကြည်မှုမရှိပဲဘဝကိုပါမချင်မနက်ဖြစ်လာမယ် ตุตบ้าကကိုကိုတန်ပိုးထားတဲ့အခါမှာကိုကိုကိုတန်ပိုးထားလာတယ်။ဒါကြောင့်ကလေးငငယ်လေးပဲဖြစ်ဖြစ်လေးလေးစားစားတန်ပိုးထားပြီးနေရပီးဆက်ဆံမေးဆိုရင်အဲ့ဒီကလေးဟာသူ့ကိုသူယုံကြည်မှုပိုရှိလာမယ်။သူ့ကိုသူလေးစားမယ်။ပတ်ဝန်းကျင်ကလူတွေကိုလည်းပြန်လေးစားမယ်။ကိုကိုလေးစားတာခံရမှကိုကလည်းပြန်လေးစားခြင်း ਨੇ ။အဲ့ဒီလိုကိုကိုကိုယုံကြည်မှုရှိတဲ့ကလေးဟာကိုကိုကိုလေးစားမှုရှိတယ်။ ပဝန်းကျင်ကလူတွေကိုလဲလေးစားမှုရှိတဲ့အတွက်သူ့ဘဝဟာပုံပြီးအဆင်ပြေမယ်။မသိတော်တာတွေကိုတိတ်တိတ်မှမဟုတ်ဘူး။ဖြက်စေးတာ၊ရန်ကားတာတွေလုံးမှမဟုတ်ဘူး။သူရထားတဲ့လေးစားတာခံရတဲ့ဘဝကိုစုံရှုံမသွားအောင်သူ့ကိုယ်သူထိန်းသိမ်းမယ်။ဒီကလေးဟာပဝန်းကျင်ကကလေးလူကြီးအလုံးနဲ့ဆက်ဆံတဲ့အခါမှာသူ့ဖို့ကိုဖို့စဉ်းစားပြီးညံ့ညတာတာလောက်တက်လာမယ်။တစ်ဖက်သက်အနိုင်ယူတာစိတ်ဆိုးတာစိတ်ကောက်တာမိုက်တာနေသွားမယ်။ ပဝန်းကျင်ကိုအလေးထားပြီးသတိထားပြီးညှိပြီးနေတတ်သွားမယ်။ဒီအချက်ဟာအရေးကြီးတယ်နော်။ကိုယ်ကလေသူတပားကိုလေးစားတတ်ဖို့လိုတယ်လို့။သူတပားကလေကိုယ့်ကိုပြန်လေးစားလာဖို့လိုတယ်။အဲ့ဒီလေးစားမှုဟာဘယ်အွယ်ဘယ်အချိန်ကစပြီးလိုတလေဆိုတော့မွေးခါစားကလေးကရဖို့လိုပါရဲ့။ကလေးငယ်လေးတွေဟာသူတို့ကိုချစ်တလားမချစ်ဘူးလားတံပေါ်ထားလားမထားဘူးလားဆိုတာသိတယ်နော်။အိမ်မရှိတဲ့လူကြီးတွေအများကြီးတဲက တူ့ကိုဘသူချစ်တယ်လေးစားတယ်ဆိုတာသိတယ်အဲ့ဒီလူကိုပို့ခင်းနေ။ဥပမာတစ်ခုပြောရရင်ညီအမနှစ်ယောက်မှာညီမငငယ်လေးတစ်ယောက်ရှိတယ်။အဲ့ဒီညီမငငယ်လေးကိုအမတစ်ယောက်ကကြွေးမွေးတယ်။တုတ်တင်ပေးတယ်။ရေချိုးပေးတယ်။အဝတ်အစားဝတ်ပေးတယ်။အလာပြင်ပေးတယ်။နောက်တစ်ယောက်ကအဲ့ဒီညီမလေးကိုလေးလေးစားစားစကားပြောတယ်။သူ့ကိုခိုင်းချင်ရင်အတင်းအကျပ်မခိုင်းဘူး။နားလည်အောင်ပြောပြတယ်။သင်ပြတယ်။ကလေးပြောချင်တာရှိရင် တေးချာချာနားထောင်နေ။ကလေးကစကားလုံးမကြွေသေးလို့မပြောနိုင်သေးတဲ့အချက်လက်တွေကိုဘာပြောချင်တာမဟုတ်လား။ဘာပြစ်ချင်တာမဟုတ်လားဆိုတာသိအောင်လုပ်ပြီးအစာဖုတ်ပေးတယ်။ဒီလိုဟုတ်တလားဟုတ်လို့ဟုတ်တလားလို့မေးတယ်။အဲ့ဒီတော့ဒီကလေးကသူ့ကိုလေးလေးဆဆစကားပြောတဲ့သူကိုပုတ်ခင်းနေ။ပြုစုပေးတဲ့သူကိုဒီလောက်မခင်ဘူး။ပြုစုတာယူရတာကိုရရုံနဲ့မလုံလောက်သေးဘူးနော်။သူ့ကိုလေးလေးဆဆအတိအမှတ်ပြုတာကောင်းကောင်းမွန်မွန်စကားပြောတာကိုလိုချင်သေးတယ်။ လူတွေဟာကိုနဲ့စကားပြောလို့အဆင်ပြေတဲ့သူကိုပုတ်ခင်းတတ်တယ်။ကလေးတော်မှကိုစိတ်ထဲမှရှိနေတာကိုကြည်တဲ့သူတွေကကိုချင်းစာပြီးတိနေပါလားဆိုတာကိုပြီးတော့စိတ်ချမ်းသာမှုဖြစ်တယ်။လူတိုင်းလူတိုင်းဒီလိုခံစားရမှာပါပဲ။တဖက်သားကငါ့ကိုလေးစားရည်လားတံပိုးထားရည်လားကိုချင်းစာရည်လားဆိုတာလူတိုင်းမေးတွေးနေတတ်တယ်။ကလေးဘိုးရဲကပတ်ဝန်းကျင်ကလူတွေလေးစားတာတံပိုးထားတာအသိမှတ်ပြုတာ ကိုပြောချင်တာကိုအချိန်ပေးပြီးတော့နားထောင်တော့ကိုတိတ်လို့နေ။ဒါဟာလူတိုင်းရဲ့ဘဝမှာအရေးကြီးတဲ့လိုအပ်ချက်ပဲ။အကယ်၍အဲ့ဒါကိုမရခဲ့ရင်အဲ့ဒီလူဟာကိုက်ကိုက်ကိုယုံကြည်မှု නැ မင်းအားငယ်မင်းမပြောရဲမစိုးရဲဖြစ်မင်းဒါမှမဟုတ်ရင်ဒေါသကြီးမင်း။သူပြောချင်တာကိုလူတွေဂရုစိုက်အောင်အကြံနည်းနဲ့လုံမင်းပြေလည်တဲ့ဆက်ဆံရေးပုံစံကိုမလုပ်တတ်ဘူးအနိုင်ရမှခြေနဲ့မင်းဒါကြောင့်လူတွေတစ်ယောက်ကိုတစ်ယောက် လေကယူပြတဲ့အလေးချင်းကိုငငေကလေးကလှုပ်တင်နေတင်ပေးတင်နေလူတိုင်းကို့ကိုအတန်းရှင်းပေးတာဂယူးဆိုင်တာတတိပြူတာအလေးထားတာလိုခြင်းနေကို့ကိုအတိမတ်ပြူတာကိုကောင်းတဲ့နင်းနဲ့မရရင်ရနိုင်တဲ့နင်းနဲ့ရအောင်လှုပ်တတ်တယ်။ဒါနဲ့ပသက်ပြီးဒီကလေးဥပမာကိုပဲပြန်ပြောခြင်းနေကလေးအချောင်းကိုပြောလို့မလေးနဖို့မတင်ပါနဲ့ကိုကိုတိုင်းကလေးဘဝကជីလာတာပါကိုပံဝင်းခြင်းမလဲကလေးတွေရှိသေးတယ် ကလေးတောင်မှဒါမျိုးခံစားတရင်လူကြီးတွေဆိုရင်ဘယ်တော့ထိခံစားတတ်မလဲဆိုတာကိုသိစေခြင်းလို့ပြောတာပါအခုပြောတဲ့ကလေးရဲ့မိဘတွေကဝန်တန်းတွေအဖေကအဝေးမှာတာဝန် जा နေတယ်အမေကလည်းဝန်တန်းပဲတနေ့တော့အမေကအလုပ်ကိစ္စနဲ့အဝေးကိုသွားစီရာရှိတယ်ကလေးကိုတည်တည်ချာချာမှာခဲ့တယ်အမေအလုပ်ကိစ္စနဲ့တနေ့လုံးသွားစီရာရှိတယ်မိုးချုပ်မှပြန်လာမှာလို့ပြောခဲ့တယ်ကလေးကသဘောပေါက်တယ် အမေထ <im> e ွက်သွာ ye, e းတာက e ိ du, e ုမ e ြင်နေမငိုဘူ ma, ma, um းမပူစားဘူးဒီကလေးကိုငငယ်ကလေးကလေးလေးစားစားပြောတဲ့အချင်းရှိနေတော့ကလေးကနားလေတယ်စားချင်တန်းရင်စားတယ်အဲ့ချင်းတန်းရင်အဲ့တယ်သူ့ဘာသာသူအေးအေးဆေးဆေးကစားတယ်ဒါပေမဲ့စိတ်ထဲမှာအမေကိုမျှော်နေတယ်ညနေမှသူ့အမေပြန်လာတော့အလုံလေးပါတယ်ဧည့်တယ်လေးပါလာတယ်အဲ့ဒီတော့ကလေးကိုအာရုံမစိုက်နိုင်တော့ဘူးအလုံများနေတယ်အဲ့ဒီတော့ဒီကလေးကမကျေနပ်တော့ဘူး ဆိုင်စုံနေပြီစိတ်ကောက်နေပြီအတင်းကိုနေတယ်သူ့မြော်လင့်တယ်လို့မဖြစ်တော့ဘဲကိုခဏနေတော့သူ့အမေကသွားချီတော့အချီမခံဘူးအထီမခံဘူးအကင်မခံဘူးသူ့အမေကစိတ်မရှိဘူးပင်ပန်းနေတော့မချော့နိုင်တော့ဘူးအလုဆက်လုနေတယ်ညနေစာထမင်းကျွေးတော့လဲကလေးကမစားဘူးဘဖြစ်လို့ဒီလိုဖြစ်နေတာလဲဆိုတော့သူ့ကိုဂရုမစိုက်လို့သူ့ကိုအသိမမှတ်ဘူးလို့ဒါရီကိုပြောပြချင်ပေမဲ့ကလေးကမပြောတတ်ဘူး ပြောစရာသကလည်းမရှိဘူးသူ့တဏီလုံးသူ့အမေကိုမျောနေတာတဏီလုံးထားခဲ့တာပြန်လာတော့လေသူ့ကိုဂယုမဆိုင်ဘူးချက်ချင်းမချိဘူးစကားမပြောဘူးဆိုတော့သူ့စိတ်ထဲမှာတော်တော်ခံစားနေရပြီသူ့စိတ်ထဲမှာမိတာငတ်တလို့ဖြစ်နေတယ်အမေငှားကိုတံပိုးမထားဘူးငှားကိုမချစ်ဘူးဆိုတဲ့သဘောမျိုးခံစားနေရပြီသူ့အမေကအကဲ၍စိတ်မရှေလို့စိတ်တုံပြီးអောင်းမယ်ငေါ့မယ်យ៉ိုက်မယ်ဆိုရင်ကလေးစိတ်ထဲမှာဘယ်လိုခံစားရမလဲ အဲ့ဒါကိုကလေးကိုစိတ်ဝင်စားတဲ့သူ့အမကြီးကទីနေတယ်။သူ့ကိုရင်ကလေးဘွားကနေជីလာပေးမယ်။သူ့ကလေးဘွားကိုသူတော်တော်မေ့နေပြီ။ဒီကလေးရဲ့ဘွားကိုတိတ်တိတ်ချာချာလေ့လာရင်းနဲ့ကလေးစိတ်ပညာကိုစိတ်ဝင်စားပြီးကလေးဆိုတာဘယ်လိုတဘာဝရှိတယ်ဘယ်လိုခံစားတတ်တယ်ဆိုတာပိုသိလာတယ်။ကလေးငယ်ငယ်လေးမို့လို့ဘာမှမသိနိုင်ဘူးဆိုတာမဟုတ်ဘူး။မပြောတတ်တာပဲရှိတယ်။အကုန်ခံစားတတ်တယ်ဆိုတာသိတယ်။သိတော့ သူကကလေးငယ်လေးကိုစကားတွားပြောတယ်။မိမိကတနေ့လုံးမမေ့ကိုမျောနေတာလား။ဆိုတော့ဟုတ်တယ်တဲ့။မမေကပြန်လာတော့မိမိကိုချက်ချင်းမချီလို့စကားမပြောလို့စိတ်ဆိုးနေတာလားလို့မေးတော့ဟုတ်တယ်တဲ့။မမေကအလုပ်တွေလဲပါတယ်။အဲ့တွေတွေလဲပါတယ်။ဒါကြောင့်အလုပ်တွေရှုပ်ပြီးမိမိကိုဂရုမစိုက်နိုင်တာပါ။မမေကအလုပ်လုပ်ရတာပင်ပန်းနေတယ်။မိမိကိုမချစ်လို့မဟုတ်ဘူးလို့ပြောတော့ကလေးမျက်နှာကချက်ချင်းပြောင်းသွားတယ်။ခြေနက်သွားတယ်။ เอริโดตุ๊สึกแท้มาရှိတဲ့ခန်းစားချက်ကိုဖော်လိုက်ပြီတော့အတိမတ်ပြုတ်လိုက်တယ်ကလေးကိုနားလည်အောင်လီလီစာစာရှင်းပြလိုက်တယ်ကလေးကကျင့်တ်သွားပြီတော့ထမင်းကျွေးတော့လဲစားတယ်အမီလာခေါ်တော့လဲလိုက်သွားတယ်အားလုံးအဆင်ပြေသွားတယ်အခန်းကလူအတိုင်းဝိုင်းရဲ့စက်တေးဆောင်လူဟာကိုယ်ခန်းစားချက်ကိုအတိမတ်ပြုတ်တာလို့ဂျင်းနေကိုကလဲသူများရဲ့ခန်းစားချက်ကိုအတိမတ်ပြုတ်ပေးရမယ် ဒီလိုတူရက်ခန်းစားချက်ကိုတူအတိမတ်ပြုတ်နိုင်ဖို့ဆိုတာစိတ်နေသဘောထားနူးညံ့တိမ်မွေးမှုရှိရမယ်တူခုတူလေးစားမှုတန်ဖိုးထားမှုရှိရမယ်အခုခက်မှလူတွေဟာအင်မတန်အလုံများကြတယ်အလုံများတဲ့လောက်တော့တောကလဲများကြတယ်ကိုပူပင်တောကနဲ့ကိုစိတ်မအားကြလို့သူများစိတ်ထဲမှာဘလို့ခန်းစားနေရမလဲဆိုတာတိတ်တိတ်ချာချာအာယုံစိုက်ပြီးတော့မစဉ်းစားနိုင်ကြတော့ဘူးအဲ့ဒီလိုမစဉ်းစားနိုင်ကြရင်တယောက်ကိုတယောက် နှာလေမှုနေသွားပြီးတော့အလုံးပဲအထီးကျန်ဖြစ်တဲ့ခံစားမှုကိုခံစားနေရမယ်။ကိုနဲ့အနီးဆက်ဆုံးဖြစ်တဲ့ကိုအမီဘယ်လိုခံစားရမလဲ။အဖေဘယ်လိုခံစားရမလဲ။ကို့သားသမီးတွေဘယ်လိုခံစားရမလဲ။ကို့စနီးဘယ်လိုခံစားရမလဲ။ကို့ခင်မဘယ်လိုခံစားရမလဲဆိုတာတော့အာယုံဆိုင်ပါမိသားစုကမှအာယုံမဆိုင်နိုင်ရင်တခြားလူတွေကိုအာယုံဆိုင်ဖို့ပိုတော့မလွယ်တော့ဘူး။မိသားစုပြီးရင်ကို့အိမ်နီးချင်း ကိုလึกဖို့ကင်ဖတ်တွေရဲ့ခံစားမှုကိုတိအောင်အာယုံဆိုင်တဲ့နေဒါမှလူအတိုင်းဝိုင်းဟာပူပြီးနားလည်မှုရှိပြီးခင်မင်ရင်းနှီးမှုရှိမယ်ပြက်ဒနာရှိလာရင်နားလည်မှုနဲ့ခင်မင်ရင်းနှီးမှုရှိလို့အလုံးအအတွက်ကောင်းမယ့်အဖြစ်ကိုရှာနိုင်မယ်မိမရီဆိုတာအသက်ကြီးလာတဲ့အခါတာသမိတွေအပေါ်မှာမိခိုးမှုရှိလာတယ်ပစ္စည်းဥစ္စာပြေဆုံးလို့ရုပ်ပိုင်းအနေနဲ့မမိခိုးရရင်တောင်မှစိတ်ပိုင်းမိခိုးမှုလို့ရှိသေးတယ် သားသမီးကချက်တာခင်တာမေးတာပြောတာပြုစုတာယူရတာကိုတိတ်လို့ခြင်းနေအထုတစ်ဖြစ်နေမကောင်းတဲ့အခါပို့လို့ခြင်းနေဒါရီအတွအချိန်ပေးနိုင်ကြရလားပေးနိုင်ဖို့လိုတယ်နော်ပစ္စည်းအောက်စာပြေဆောင်ရုံနဲ့စိတ်ချမ်းသာမှုစိတ်ကျေနပ်မှုမဖြစ်နိုင်ဘူးကိုပံဝင်းခြင်းကလူတွေရဲ့ချက်ခင်မှုကိုရာမပို့ပြီးစိတ်ချမ်းသာတယ်ကျေနပ်တယ်ပစ္စည်းအောက်စာဆိုတာရုပ်ဝတ္ထုပြေဆောင်မှုအတောက်ပန့်ဖြစ်တယ် ပစ္စည်းဥစ္စာရှိတဲ့သူတွေဟာငတ်မပစ္စည်းဥစ္စာရှိတယ်ဆိုပြီးတော့အားရှိနေတာဟာတကယ်တော့စိတ်မအေးရပါဘူး။တနေ့အဲ့ဒီပစ္စည်းတွေမရှိတော့ရင်ဆိုပြီးတော့စိတ်မအေးဘူး။ပစ္စည်းဥစ္စာမချမ်းသာရင်တောင်မှလူအများကကိုယ့်ကိုထိုက်ထိုက်တန်တန်လေးလေးစားစားခင်မင်တယ်ဆိုရင်ပိုပြီးတော့အားရှိတယ်။ငတ်မငົ້າကိုတကယ်ချစ်ခင်လေးစားတဲ့တန်ဖိုးထားတဲ့မိ쇠တွေရှိတယ်။ငတ်မအခက်အခဲရှိရင်သူတို့ငົ້າကိုပြစ်မထားဘူးကြည်ရှုကြမယ်။ ကူညီကြမယ်ဆိုပြီးတော့စိတ်အေးချမ်းမှုဖြစ်တယ်။မေတ္တာကသာစိတ်ကိုလုံခြုံမှုဖြစ်စေပါဗါး။ဒါကြောင့်အလုံးမေငှာကိုတကယ်ခင်မင်ပါလေဆိုတဲ့မိစွေရေရလာအောင်ကိုကိုကိုပို့ပြီးစိတ်နဲ့သဘောထားကြီးလာအောင်မေတ္တာကရုဏာကြီးလာအောင်နူးညံ့သိမ်မွေ့လာအောင်သူတစ်ပါးကိုကိုကျင်းစာတက်အောင်သူတစ်ပါးစိတ်ထဲမှာဘလို့ဖြစ်နေသလဲဘလို့ခံစားနေရသလဲဆိုတာမှန်းပြီးသိနိုင်တဲ့ညံရင်ညံသွေးတွေရလာအောင်စူးစမ်းကြည့်နေ ဒီအရေးချင်းတွေကလူတိုင်းမှာတက်ခံရှိပြီးသားဖြစ်ပါတယ်။ပိုပြီးအကောင်းလာအောင်အလေးအကျင့်လုပ်ဖို့ပဲလိုတယ်။တရားအထုတ်ရင်ဒါတွေအလိုလျောက်ဖြစ်လာတာပဲ။စိတ်ကိုတည်နေတဲ့အကျင့်ကိုလုပ်ရင်စိတ်သိမ့်မွေးနူးညံ့လာပြီးတော့သူများဘလို့ခံစားရတဲ့လေဆိုတာသိလာတယ်။သူ့တစ်ပါးနဲ့ဆက်ဆံရေးလေပိုပြီးတော့အဆင်ပြေလာတယ်။သူ့စိတ်ချမ်းသာရင်ငါလည်းပိုစိတ်ချမ်းသာတယ်။ငါအဖေမိတ်စိတ်ချမ်းသာရင်ငါပိုပြီးစိတ်ချမ်းသာတယ်။ငါဇနီးစိတ်ချမ်းသာရင် ငါပုတ်ပြီးစိတ်ချမ်းသာတယ်။ငါခင်ပွန်းစိတ်ချမ်းသာရင်ငါပုတ်ပြီးစိတ်ချမ်းသာတယ်။ငါတားသမီးတွေစိတ်ချမ်းသာရင်ငါပုတ်ပြီးစိတ်ချမ်းသာတယ်။ငါမိ쇠တွေစိတ်ချမ်းသာရင်ငါပုတ်ပြီးစိတ်ချမ်းသာတယ်။တို့တို့စိတ်မချမ်းမသာဖြစ်နေရင်ငါတယောက်တည်းကွက်ပြီးတော့စိတ်ချမ်းသာဖို့ဆိုတာမလွယ်ဘူး။ငါစိတ်ချမ်းသာခြင်းရင်တို့ရဲ့စိတ်ချမ်းသာမှုကိုထိတ်ပြီးတော့စဉ်းစားရမယ်။ဒီအချက်ကိုလေးလေးနက်နက်သဘောပေါက်မှဖြစ်မယ်။လူတွေမှာတစ်ခါတလေ တယောက်ကိုတယောက်အနိုင်ယူခြင်းနဲ့စိတ်တွေဖြစ်တတ်တယ်။သာသမီအပေါ်လဲနိုင်ခြင်းနဲ့ခင်မုန်းတဲ့ဇနီးလဲတယောက်ကိုတယောက်နိုင်ခြင်းနဲ့အလုခွေမှာလဲတယောက်ကိုတယောက်နိုင်ခြင်းနဲ့အနိုင်ယူခြင်းတဲ့စိတ်ရှိနေရင်တော့စိတ်ချမ်းသာမှုဆိုတာမရှိနိုင်ပါဘူး။နိုင်တဲ့သူလဲစိတ်မအေးချမ်းဘူးရှုံးတဲ့သူလဲစိတ်မအေးချမ်းဘူးအနိုင်ရှုံးမရှိပဲတယောက်နဲ့တယောက်လေးလေးစားစားပြောရတာဆက်စိုင်ရတာပုံပြီးစိတ်ချမ်းသာတယ်။သာသမီကိုယ်တောင်မှ လီလီဆာဆာနေရပေးရမယ်။ဆရာတော်ဖခင်ကတော့သာသမိကိုလေလေးစားရမယ်ဆိုတဲ့စကားကိုအမြဲတမ်းပြောလေ့ရှိတယ်။ရုတ်တရက်ကြားရရင်တော့စမ်းများနေမလားမသိဘူး။သာသမိကိုလေးစားရမယ်ဆိုတာကသာသမိကိုလက်အုပ်ကလေးချပြီးပြောရမယ်လို့မဆိုလိုပါဘူး။တို့တို့ရဲ့ခံစားချက်ကိုအတိအမှတ်ပြဖို့တို့တို့ပြောချင်တာကိုလီလီဆာဆာနဲ့တို့တို့ပြောချင်တဲ့အတဲ့ပဲပောက်အောင်မမှန်ကန်ကန်နားလည်အောင်ကြိုးစားတာမျိုးကိုဆိုလိုတာပါ။ သားသမီးတွေမှာဖြည့်ချင်တဲ့စန္ဒာတွေအများကြီးရှိတယ်။သူတို့ဖြည့်ချင်တာနဲ့ကိုယ်ဖြည့်ချင်တာမထပ်မိတဲ့အခါသူတို့ဖြည့်ချင်တဲ့ကိစ္စဟာအပြစ်မရှိတဲ့ကိစ္စ၊ဂုဏ်သိက္ခာမထိခိုက်တဲ့ကိစ္စဆိုရင်အတင်းအကျပ်မတားဆီးသင့်ဘူး။ဒါဟာသူတို့ကိုလေးစားရောက်ပါတယ်။သူတို့ရဲ့ဂုဏ်သိက္ခာကိုတံပိုးထားရောက်ပါတယ်။မိဘနဲ့သားသမီးတွေမကပါဘူး။ခင်မို့နဲ့ဇနီးလဲဒီအတိုင်းပဲ။ညီကိုမောင်နှမလဲဒီအတိုင်းပဲ။ တငယ်ချင်းမိဆွေဆီရတပဲတွေလဲဒီအတိုင်းမဲအလောက်ခွေမအထောက်အစင်စင်လဲဒီအတိုင်းမဲဖြစ်တဲ့ ਨੇ ဒီထက်အစင်မြင့်ပြီးတော့လဲစဉ်းစားစီခြင်း ਨੇ အဲ့ဒီလိုတိုင်တိုင်ပင်ပင်အပေးယူရှိပြီးတော့လေးလေးဆဆဆက်ဆန်သွားယင်းပူပေါင်းဆောင်ရွက်မှုအများကြီးရတယ်ဒီလိုနှစ်ဦးနှစ်ဖက်ဂုံတိတ်ခါရှိတဲ့ဆက်ဆန်ပုံမျိုးကိုခံရတဲ့သူဟာဒီအရာတာကိုခံစားမိသွားယင်းဒါကိုအဆုံးရှုံးမခံကျင်တော့ဘူးဒါကြောင့်လေးစားမှုကိုဆက်ပြီးတော့ရှားနေအောင် စင်စင်ဆာဆာလုံမဲကြိမ်မဲပြောမဲဆိုမဲလူအတိုင်းဝိုင်းကြီးကိုကောင်းအောင်လှုပ်ချင်းရင်ကိုကုတ်ကိုလဲလေးစားဖို့လိုတယ်။သူတပားကိုလဲလေးစားဖို့လိုတယ်။ဂုံတိတ်ခါရှိတဲ့ဆက်ဆန်ရည်မျိုးဖြစ်လာအောင်ပြုစုပြောထောင်ဖို့လိုတယ်။ဆရာတော်ဘုရားကမိဘနဲ့သာသမိဆက်ဆန်ရည်ကိုပဲအတိကထားပြီးတော့ပြောခြင်းပါတယ်။ဒီဆက်ဆန်ရည်ဟာဘဝမှာအခြေခံအကျဆုံးဖြစ်တယ်။မိဘနဲ့သာသမိဆက်ဆန်ရည်မှာတအူးရဲ့စံဓာတ်ကိုတအူးက လီလီဆာဆာအတိအမှတ်ပြုတ်ပြီးတော့ဆွေးနှွှဲညှိနှိုင်းပြီးပြောတဲ့ဆိုတဲ့အလေးအကျင့်ကိုရရင်သာသမီးဟာမိဘကိုလဲလေးစားမယ်ကိုကိုကိုလဲလေးစားမယ်ငဟာလေးစားတာကိုခံထိုက်တဲ့သူဆိုပြီးကိုကိုကိုတံပိုးထားတဲ့စိတ်ကိုရမယ်အယူအဆချင်းစံတာချင်းမတူရင်တောင်ဟန်ဆောင်ဖုံးကွယ်မထားဘဲပွင့်ပွင့်လင်းလင်းပြောတတ်တဲ့အလေးအကျင့်ကိုရမယ်မိဘကိုလိန်တာညားတာမိဘမသိအောင်လုပ်တာမရှိသလောက်နေသွားမယ် လင်းနေညာနေရတာဂုံတိတ်္ခာမရှိဘူးဆိုတာကိုခံစားရလို့အဲ့ဒါကိုမခံခြင်းဘူးမခံနိုင်ဘူးဒီလိုသာသမိဟာအပြစ်မှာတွေ့ရတဲ့ဆက်ဆံရေးတွေမှာလေကိုဣန္ဒြေကိုတိတ်္ခာကိုထိခိုက်မဲ့ဆက်ဆံရေးမျိုးကိုဘယ်တော့မှလက်ခံမှာမဟုတ်ဘူးကြာလီပုံပြီးတိတ်္ခာရှိတဲ့ဆက်ဆံရေးကိုပဲလိုချင်တော့မယ်သူများရဲ့ဂုံတိတ်္ခာကိုလည်းမထိခိုက်အောင်တည်ထားတော့မယ်ဒီလိုဂုံတိတ်္ခာရှိရှိဆက်ဆံတက်သွားရင်ဘဝဟာပုံပြီးဉာဏ်စရာကောင်းမယ် ဆတ်ဆန်ရည်တွေဟာလဲပိုပြီးကျင်း nats ကြီးအောင်ပဲဒီလိုလူတွေများတဲ့လူအတိုင်းဝိုင်းဟာအစင်မြင့်တဲ့လူအတိုင်းဝိုင်းဖြစ်လာမယ်ဒါကြောင့်အစင်မြင့်တဲ့လူအတိုင်းဝိုင်းကိုတီဆောက်ခြင်းရင်တာသမီးတွေကိုငငယ်ကလေးကကိုက်ကိုကလေးစားတဲ့စိတ်သူတစ်ပါးကိုလည်းလေးစားတဲ့စိတ်မျိုးရှိအောင်မိသားစုအလုံးကတအူးကိုတအူးလေးလေးစားစားဆတ်ဆန်တဲ့ဆတ်ဆန်ရည်မျိုးကိုပြုစုပြောင်းထောင်သွားရမယ်အဖေနဲ့အမေတအူးကိုတအူးလေးလေးစားစားဆတ်ဆန်ကြတာကို နေစဉ်မြင်တွေ့နေရတဲ့သားသမီးတွေဟာဒီလိုဆက်ဆံရေးမျိုးကိုမြင်နေရကြားရတာနဲ့ပဲတတ်သွားမှာပါကို့ကိုမလေးစားတဲ့အတိုင်းဝိုင်းတဲမှာတာရှည်နေရရင်စိတ်ပိုင်းထိခိုက်မှုအများကြီးဖြစ်ပါတယ်စိတ်ရောကလည်းဖြစ်နိုင်ပါတယ်ဒါကြောင့်ကိုကလည်းလေးစားထိုက်တဲ့သူဖြစ်အောင်နေဖို့လိုတယ်သူတစ်ပါးကိုလည်းလေးစားတဲ့သူဖြစ်ဖို့လိုတယ်ကိုကိုကိုလေးစားတဲ့သူလူအများကိုလည်းလေးစားတဲ့သူရဲ့မျက်နှာဟာအမြတမ်းစက်တည်းရှိတဲ့ ခင်မကြီးလေးစားစရာကောင်းတယ်ဒီလိုလူဟာစိတ်လဲပူအေးချမ်းတယ်နှူးညံ့တယ်ဒီလိုလူဟာလူအတိုင်းဝိုင်းရဲ့စက်တည်းရေးဆောင်ဖြစ်တယ်အခန်း6ကိုကိုကိုယုံကြည်မှုရှိလို့ဒကာကြီးတယောက်နဲ့သุตတာအကြောင်းပြောပြခြင်းပါတယ်ဒီဒကာကြီးဟာတရားကို၄နေစဉ်အာထုပ်လာတာ6နှစ်လောက်ရှိသွားပြီဒီ6နှစ်အတွင်မှစိတ်နေသဘောထားတွေ တဖြည်းဖြည်းညဉ့်ညက်တိမ်မွေလာတယ်။အားလုံးကလေးလေးစားစားဆက်ဆန်းလာတယ်။ဇနီးအပေါ်မှာရောတားရီအပေါ်မှာပါဆက်ဆန်းပုံပြောပုံဆိုပုံတွေပြောင်းလာတယ်။ကိုဖြစ်ချင်တာကိုကြီးမတွေးတော့ဘဲသူဖြဲ့ချင်တာကိုပါလေးလေးစားစားထိတ်စင်စားလာတယ်။အရင်ကတော့တားအကြီးကိုလူစိုးစို့ပြီးတော့တင်းတင်းကြက်ကြက်တင်းတင်းမာမာဆက်ဆန်းနေမျက်နှာသားမပြေးဘူးမြင်လိုက်တာနဲ့မျက်နှာသားတင်းတင်းနဲ့အတန်မာမာနဲ့ရောတတ်တယ်။သူ့သားကလည်းလူငယ်ဖြစ်တော့ မစင်းစားမချင့်ချင်တက်သေးတဲ့အရွယ်အပောင်းအသင်းမှပြီတော့မလုံတဲ့ဓာရီလုံမိခဲ့တာရှိတယ်။အဲ့ဒါကြောင့်တားကိုမယုံကြည်တော့ဘူး။တားကလည်းအဖေ့မျက်နှာမကြည်တော့အဖေ့ကိုရှောင်နေတတ်တယ်။အဖေ့မေတ္တာကရုဏာကိုမရတော့မကြည်နက်တဲ့စိတ်တွေပိုများပြီးတော့တခါတလေအရွယ်တိုက်တလို့လုံမိဓာရီလည်းရှိတယ်။အရွယ်တိုက်တော့ပို့ဆိုးသွားတယ်။ပို့ပြီးမှကုန်နေ။ဒါနဲ့ဒီတကာကြီးဟာသူ့တားကိုအပောင်းအသင်းတွေနဲ့ဝေးအောင်နိုင်ငံခြားကိုပို့လိုက်တယ်။ သားဟာနိုင်ငယ်ချာမှာသူ့ဘွားကိုတယောက်တည်းရုံကြင်ရတယ်။မိဘနဲ့ဝေးပြီးအဖော်မဲ့အထီးကျန်ဖြစ်ပြီးတော့တော်တော်ဆိတ်ဆင်းရဲရတယ်။နောက်ပိုင်းမှာဒီတကာကြီးကတရားအထုတ်ပြီးစိတ်တွေပြောင်းလာတယ်။သားရဲ့ခံစားချက်ကိုလည်းကိုချင်းစာနိုင်လာတယ်။အဲ့ဒီအခါကျတော့သားကိုဖုံးဆက်ပြီး"သားဘလို့ဖြစ်ချင်တလေလို့မေးတယ်။အရင်ကတကာမဒီလိုမမေးခဲ့ဘူးဘူး။အရင်ကတော့ပြောတယ်လို့လို့ပဲအမြဲပြောတတ်တယ်။အခုအဖေကဒီလိုမေးတော့ သားကရုတ်တရက်မပြေတက်အောင်အံဩသွားတယ်။သူ့အဖေစီကဒီလိုလွတ်လက်ခွင့်တစ်ခါမှမရခဲ့ဘူးဘူး။အဖေက"သားစက်နေချင်ရင်လဲနေပါမနေချင်ရင်လဲပြန်လာပါ"အဖေရှင်းပြပါတယ်လို့ပြောတော့သားကဝမ်းသာလွန်းလို့ဖုံးပြောနေရင်အားရပါရဩတော့တာပဲတဲ့။သူ့မှာမိဘနဲ့ခွဲနေရလို့ညတံငတ်နေတယ်အဖော်မေ့နေတယ်အိမ်ပြန်လာတော့အဖေကလိုက်လိုက်လေးလေးဟန်လောက်တော့မပါပဲနဲ့ရိုးရိုးသားသားပွင့်ပွင့်လင်းလင်း သားဖြတ်ချင်တာတွေအကုန်မီးတော့တာပဲ။တားကဝမ်းတလုံးလို့ဝမ်းနေသွားတဲ့။အဖေကတားကိုယုံယုံကြည်ကြည်ဆက်ဆံတော့အင်မတန်ကျေနပ်တယ်။အင်မတန်ပြောတယ်။ဘာရတာနဲ့မှမတူဘူး။ပ சன் တွေအများကြီးရတာနဲ့တော့မတူဘူး။အဖေ့စီကရတဲ့ယုံကြည်မှုလေးစားမှုကိုဘာနဲ့မှမလဲနိုင်ဘူးတဲ့။ဒီလူကလေးမျိုးကရှိတ်လျှောက်ဘာလုလုသူစင်စင်ဆာဆာလှုပ်တော်မယ်။အမားနှဲအောင်ကြိုးစားတော်မယ်။အဖေ့ရဲ့ယုံကြည်မှုရနေတာကို မဆုံးရှုံးအောင်နေတော့မယ်မိဘတွေဟာသားသမီးတွေကိုတိတ်လိမ်မာစေခြင်းကြတယ်လိမ်မာနေဆိုတာကလဲမိဘစကားကိုနားထောင်တာလို့အထိတ်ပဲကြောက်ကြတယ်မိဘစကားကိုရအောင်ပြစ်နားထောင်မလိမ်မာတယ်လို့ဆိုလိုမလားမိဘအချိုက်မလိုက်တိုင်းလဲမိုက်တဲ့ကလေးလို့ပြောလို့မရဘူးအချိုက်ချင်းအမဲတူဖို့မလွယ်ဘူးခေတ်အခါအလျောက်အချိန်အနေရသူမှလဲသူအချိုက်တော့ရှိမှာပဲဥပမာတချို့မိဘတွေကသားသမီးတွေခြင်းအင်းကြီးခြင်းပောင်းမီဝတ်တာ စီလိုမရဘူးတာသမိတွေကဝင့်ချိန်ကြတယ်ဒါကိုမိဘကအတိမတ်ပြရမယ်ဂုံတိတ်ခါမတိခိုက်တဲ့ကိစ္စဆိုရင်လက်ခံရမယ်ခွင့်ပြုရမယ်အသက်နဲ့နဲ့ကြီးလာတဲ့အခါပုံပြီးစိတ်ထားရင်ကျက်လာတဲ့အခါသူတို့အကြိုက်တမျိုးပြောင်းသွားမှာပဲတီတာကအဖေနဲ့ပွန့်ပွန့်လင်းလင်းပြောလို့ဆိုလို့ရသွားတော့သူ့ဘဝရှိရေးကိုပုံပြီးလေးလေးနက်နက်စဉ်းစားတော့တယ်မိဘကိုအထောက်ကူပေးနိုင်ဖို့လေရည်ရွယ်ချက်ရှိလာတယ်တာသမိတွေဟာမိဘကို ထောက်အကူပေးခြင်းပါတယ်မိဘတွေအကူရတာကိုခံခြင်းကြတယ်မိဘတွေကယူတတ်ဖို့လိုတယ်သားသမီးကအကူအညီပေးတာကိုတံပိုးထားတင်တယ်ဒါကြောင့်လူတယောက်ကိုကောင်းစေခြင်းယင်းသူ့ကိုတံပိုးထားရမယ်လေးစားရမယ်သူ့ကိုတံပိုးထားမှလေးစားမှသူ့ကိုသူလည်းတံပိုးထားမည်လေးစားမည်ဒါမှလူတော်လူကောင်းတယောက်ဖြစ်လာမှာသားသမီးကိုလူတော်လူကောင်းဖြစ်စေခြင်းယင်းသူ့ကိုမိဘကတံပိုးထားရမယ်လေးစားရမယ် ပွင့်ပွင့်လင်းလင်းရိုးရိုးသားသားဆက်စံရမယ်တချို့မိဘတွေကပြိရယ် ਨੇ လိန်တာတွေရှိတယ်အဲ့ဒါမကောင်းဘူးကောင်းစေချင်လို့လိန်တာလည်းမဟုတ်ဘူးလိန်ရင်ဆက်စံရင်းဟာတကယ်ရိုးသားမှုမရှိဘူးရိုးသားမှုမရှိရင်ယုံကြည်မှုမရှိဘူးမိဘကပြိရယ် ਨੇ လိန်နေတာသမီးကလည်းအပေါ်ယံလေးမိဘစိတ်နက်အောင်ဟန်လောက်ပြီးနေပြလိုက်တယ်ဆက်စံရေးဟာအစ်စစ်မဟုတ်တော့ဘူးအဲ့ဒါရေရှည်မှာမကောင်းဘူးတာသမီးမှာမိဘစိတ်နက်အောင် သူများကြေနက်အောင်ဟန်လောက်ကြီးနေပြရမယ့်ဘဝဖြစ်နေတယ်။သူ့ကိုယ်ပိုင်အကျိုက်ကိုယ်ပိုင်ဆုံးဖြတ်ချက်နဲ့ရဲရဲဝံ့ဝံ့လုပ်ရဲတဲ့စိတ်ဖြစ်မလာတော့ဘူး။ကိုယ့်ကိုယ်ကိုယ်တာဝန်ယူရဲတဲ့စိတ်၊လူကြီးစိတ်ဖြစ်မလာတော့ဘူး။ဘာသူကြိုက်ကြိုက်မကြိုက်ကြိုက်ကိုယ့်ယုံကြည်ချက်အပြောက်မခံမင်းနဲ့မဖြစ်ဖြစ်အောင်လုပ်နိုင်တဲ့အရေးအချင်းရှိမလာနိုင်တော့ဘူး။သူများအကျိုက်ကိုလိုက်ပြီးဟန်လုပ်နေရတာဟာဝန်ထုပ်ဝန်ပိုးကြီးပါ။ပွန့်ပွန့်လေးလေးပြောပြီးတော့သူ့အကျိုက်ကိုယ့်အကျိုက်ညှိလိုက်တာအကောင်းဆုံးပဲ။ ဒီလိုလောက်နိုင်မှာသာသမီရဲ့ဘဝတသက်တာလုံးအဆင်ပြေမယ်။အခြေခံအကြဆုံးဖြစ်တဲ့မိဘနဲ့သာသမီဆက်ဆံရေးဟာအရေးအကြီးဆုံးဖြစ်တယ်။မိဘနဲ့သာသမီဆက်ဆံရေးဟာအတိတ်ပဲရှိမှဂျင်းနဲ့ဆရာကောင်းမှရိုးသားမှုပွင့်လင်းမှုရှိမှဒီသာသမီဟာပြင်ပလောကမှာလည်းအတိတ်ပဲရှိတဲ့ဂျင်းနဲ့ဆရာကောင်းနဲ့ရိုးသားပွင့်လင်းမှုရှိတဲ့ဆက်ဆံရေးမျိုးကိုဖန်တီးနိုင်မယ်။တကူတူလည်းညီညွတ်မှုရှိမယ်။ ဖြူဖြူတတာပွပွလေးဆက်ဆန်းတာအကောင်းဆုံးပဲအတိအမှတ်ပြတာလေးစားတာအကောင်းဆုံးပဲအဲ့ဒီလိုလုံနိုင်တာအင်မတန်ရင့်ကျက်တဲ့စိတ်တတ်နဲ့အသိဉာဏ်ရှိလိုပါကိုကိုကိုလည်းယုံကြည်မှုရှိလိုသူ့တပ áo ကိုအတိအမှတ်ပြနိုင်တာလေးစားနိုင်တာကိုကိုကိုယုံကြည်မှုမရှိရင်သူ့တပ áo ကိုယုံကြည်မှုမရှိနိုင်ဘူးကိုကိုကိုယုံကြည်မှုရှိချင်ရင်ကိုစိတ်ကိုကိုတိအောင်လုံမဖြစ်မဲတရားအားထုတ်ပြီးရင့်ကျက်တဲ့စိတ်တတ်ကိုရမှ တရားအသိဉာဏ်ရင့်တံလာတဲ့အခါမှာကိုကုတ်ကိုတကယ်လေးစားတဲ့စိတ်ယုံကြည်တဲ့စိတ်ကိုရှားမယ်။အဲ့ဒီအခါမှာအားလုံးကိုတံပေါ်ထားတဲ့စိတ်လေးစားတဲ့စိတ်လေးရှားမယ်။အခန့်ခေါ်ရံမဖြစ်တဲ့သူစောစောကပြောခဲ့တဲ့လူအကြောင်းစက်ပြောပြမယ်။သူ့ကိုသူများနဲ့နှင်းခုံတာရံဖြစ်တာတခါမှမတွေ့ရဘူး။ပြီးတော့သူဟာပတ်စံနဲ့ပတ်သက်ပြီးငွေနဲ့ပတ်သက်ပြီးတခါမှမပြောဘူး။ လူကိုနှစ်ရှည်လာများစောင့်ပြီးအကဲခတ်ကြည့်တဲ့အခါတခါမှညင်းခုံတာရံဖြစ်တာမတွေ့ရဘူးညင်းခုံတာရံဖြစ်တာတိတ်ခါကြတယ်လူတယောက်နဲ့ရံဖြစ်တယ်ဆိုတာကိုကိုကိုသူ့နဲ့ဒန်းတူဖြစ်အောင်အစင်းနှိမ်လိုက်တာပဲဂုံတိတ်ခါတကယ်ရှိတဲ့သူတီချီမှုခန့်ညာမှုတကယ်ရှိတဲ့သူဟာဘသူနဲ့မှမညင်းဘူးရံမဖြစ်ဘူးပြောစရာရှိတာကိုရှင်းရှင်းလင်းလင်းတိတိကျကျပဲပြောတယ်သူတစ်ပါးကိုအနိုင်ယူခြင်းနဲ့စိတ်နဲ့သူတစ်ပါးတိတ်ခါကြအောင် ပုတ်ခတ်တဲ့စကားမျိုးကိုမပြောဘူးသူများတိတ်ခါကြမှကို့မှာဂုံရှိတယ်လို့မယူဆဘူးဒီနေရာမှာမြတ်စွာဘုရားနဲ့ပသက်တာတခုသွားတ ரி ရတယ်မြတ်စွာဘုရားကငါဖရားဟာလောကလူအများနဲ့မငင်းခုံဘူးလောကလူအများကဒါငါဖရားနဲ့အငင်းခုံလောက်တာလို့မိမ့်တော်မူတာစပိတဲမှာဖတ်ဘူးမှတ်ဘူးတယ်ဒီအချက်ဟာတော်တော်လေးလေးနက်နက်မှတ်သားထိုက်စဉ်းစားထိုက်တယ်မြတ်စွာဘုရားလက်ထက်က ဖ ያ ကိုနိုင်အောင်ညင်းဖို့ဝါရပြိုင်ပွဲလုပ်ဖို့လာကြတဲ့သူတွေရှိပါတယ်သူတို့ကိုမျက်စွာဖ ያ ကပြောတဲ့ဓာကိုအေးအေးဆေးဆေးပဲပြောတယ်မေးတဲ့ဓာကိုမေးတယ်ဖြေတဲ့ဓာကိုဖြေတယ်ဒါပေမဲ့တခါမှအငင်းခုံမလှခဲ့ဘူးအနိုင်လူချင်းတိတ်စိတ်နဲ့ညင်းခုံတာတိုက်ခါကြတယ်ဒါကြောင့်တိုက်ခါရှိရှိနေတတ်တဲ့သူဟာညင်းခုံတာမလုပ်ဘူးရံမဖြစ်ဘူးရံဖြစ်နေကြတာကိုဘေးကနေအေးအေးဆေးဆေးအကဲခတ်ကြည့်ပါ တယောက်ကိုတယောက်ပုတ်ခတ်နေတာဆဲနေတာဆွဆွဲနေတာဘလောက်တိုက်ခါကြတယ်ဘလောက်ရီစီယာကောင်းတယ်ဘလောက်ရှက်စီယာကောင်းတယ်ဘသူမှဂုံတိုက်ခါတိုးမလာဘူးနှစ်ဖက်လုံးပဲဂုံတိုက်ခါကြာသွားတယ်ဒါတော်တော်ညံမပါတဲ့အလောက်ဖြစ်တည်းဆိုတာပေါ်လွင်နေတယ်လူတွေမှာတယောက်နဲ့တယောက်ထိတွေ့မှုဆက်ဆံမှုတော်တော်များတယ်အစစ်မပြေမှုလည်းတော်တော်များတယ်အစစ်မပြေမှုများရတဲ့အကြောင်းတခုကတယောက်ကိုတယောက်နားလေဖို့ ကိုချင်းစားဖို့မကြိုးစားဘဲနဲ့အနိုင်ယူဖို့ကြိုးစားနေလို့ပါပဲ။တယောက်နဲ့တယောက်တွေ့ကြတဲ့အခါတွေ့ခါစားမှနည်းနည်းအဆင်ပြေတယ်။အတူတူနေတာအတူတူအလောက်လောက်တာကြာလာရင်အဆင်မပြေတော့ဘူး။ဘာဖြစ်လို့လဲ။အတူတူနေတာအတူတူအလောက်လောက်တာကြာလာရင်တယောက်ကိုတယောက်နိုင်ချင်းလာတယ်။အပြစ်ရှာလာတယ်။အပြစ်တွေချွေရင်းချက်တွေရှာလာကြတယ်။အိမ်နောက်ကြခါစားမှအဆင်ပြေတယ်။ကြာရင်တယောက်ကိုတယောက်မလေးစားတော့ဘူး။အထင်သေးတဲ့အခြေအနေမျိုး ပြည့်ရှာတဲ့ဇကားမျိုးတွေပြောလာတယ်။ကို့မလည်းအကောင်အဆိုးရှိတယ်။သူ့မလည်းအကောင်အဆိုးရှိတယ်။တဖက်လူအပေါ်အကောင်ကြီးပဲမျောနေရင်းကို့ထင်သလိုအကောင်ကြီးပဲမဟုတ်တာတွေ့တဲ့အခါမှာစိတ်ပြတ်စိတ်ဆိုးမယ်ဆက်ဆန့်ရိပ်အစင်မပြေဖြစ်မယ်။ကို့မရှိတဲ့အကောင်ဆိုးနှစ်မျိုးလုံးကိုတိတ်တိတ်ချာချာမြင်ပြီးတော့အကောင်ကိုလက်ခံနိုင်တယ်လို့အဆိုးကိုလည်းလက်ခံနိုင်ဖို့အရေးကြီးတယ်။အဆိုးကိုလက်ခံနိုင်မှသာအဲ့ဒီအဆိုးဟာအကောင်ပတ်ကိုတဖြည်းဖြည်းပြောင်းသွားမယ်။ လက်မခံနိုင်သေးသရွေ့ဖုံးကွယ်ထားသေးရတော့အကောင့်ဖြစ်လာမှာမဟုတ်ဘူးဖုံးကွယ်ထားပြီးမရှိဟန်ဆောင်နေရင်ပြုပြေနိုင်တဲ့အဆင့်ကိုမရောက်နိုင်ဘူးဒါဟာတပါဝဘဲအမှန်အတိုင်းမဖုံးကွယ်ဘဲလက်ခံလိုက်မှသာပြေနိုင်မယ်သူတပါးလဲကို့လိုပဲကောင်းနာနေဆိုတာရောနေတယ်ဆိုတာကိုလက်ခံရမယ်သူတပါးရဲ့အမားကိုမြင်ရင်ပြစ်တီးရှောက်ချတာမျိုးမလုပ်ဘဲနဲ့အရှက်ခွဲတာမျိုးမလုပ်ဘဲနဲ့ကို့ချင်းစာပြီးတော့လေးစားတဲ့စိတ်တံပိုးထားတဲ့စိတ်နဲ့ သူရဲ့ချွေရင်းချက်ကိုလက်ခံနိုင်ရင်တဖက်လူဟာသူ့ကိုကိုယ်သူအကာအကွယ်ပေးတဲ့အနေနဲ့ဖုံးကွယ်နေစရာမလိုတော့ပဲသူ့ချွေရင်းချက်ကိုသူတပြေးပြေးပြုပြင်နိုင်တဲ့စိတ်ကိုရမယ်။သူ့ချွေရင်းချက်ကိုထောက်ပြပြီးအယက်ခွဲမိန်ဆိုရင်တော့သူ့ကိုကိုယ်သူအကာအကွယ်ယူရတော့မယ်။အလျှော့မပေးနိုင်ဘူးဝန်မခံနိုင်ဘူးအလျှော့ပေးလိုက်ရင်ပုံပြီးအနိုင်ခံရမှာကြောက်လို့တုံ့ပြန်မယ်။ကို့အမားကိုဖော်ပြီးကို့ကိုအယက်ခွဲမယ်။အရွက်တိုက်ပြီးပုံဆိုးအောင်လုပ်ခြင်းလုပ်မယ်။ ပြင်ဖို့စိတ်မကူနိုင်ဘူးပြင်လိုက်ရင်အရှုံးပေးရရောက်သွားမှာကြောက်မဲသူ့ကိုလေးစားတဲ့စိတ်ကိုကျင်းစားတဲ့စိတ်နဲ့သူ့အမားကိုလက်ခံနိုင်ရင်သူအကာအကွယ်မယူတော့ဘူးသူ့စိတ်ထားတွေနူးညံ့လာမယ့်လူတွေဟာတယောက်ကိုတယောက်အပြစ်တင်နေကြတာများနေတော့အပြစ်တင်ခံရမှာကြောက်လို့အမကြီးအကာအကွယ်ယူနေကြတယ်။ဘာနဲ့ဥပမာတူတည်းဆိုတော့သူလဲတန်ချက်ကအင်းကြီးဝှက်ထားတယ်။ကိုလဲတန်ချက်ကအင်းကြီးဝှက်ထားတယ်။အတွင်းကလူကိုထိလို့မရအောင် အပြင်ကအမားခန့်နဲ့အကာအကွယ်ယူထားကြတယ်။သူ့အမားကိုကိုကဖို့ရင်ကို့အမားကိုလည်းသူကဖို့မှကြောက်ပြီးတော့တယောက်နဲ့တယောက်ပွန့်ပွန့်လင်းလင်းရိုးရိုးတသာမဆက်ဆက်နိုင်ကြဘူး။မင်းလဲမမြင်ဟန်မတိဟန်ဆောင်နေလိုက်။ငါလဲမမြင်ဟန်မတိဟန်ဆောင်နေလိုက်မယ်။သူလဲမျက်နှာဖုံးဆွထားတယ်။ကိုလဲမျက်နှာဖုံးဆွထားတယ်။မျက်နှာဖုံးချင်းသာဆက်ဆံတော့တယ်။နောက်ကွယ်ကလူချင်းချင်းဆက်ဆံရင်မရှိတော့ဘူး။ ကိုအចောင်းအကောင်ဆိုးကိုအမှန်အတိုင်းတိပီးလက္ခဏာတဲ့တူမရှိတော့ဘူးသူအចောင်းအကောင်ဆိုးကိုလည်းကိုကအမှန်အတိုင်းမတိတော့ဘူးအဲ့ဒီလိုဖြစ်နေရင်ဘယ်လိုခန်းစားရမလဲငါ့ကိုတကယ်တိတဲ့တူလက္ခဏာတဲ့တူတံပိုးထားတဲ့တူမရှိဘူးငါဟန်လောက်ပြတာကိုပဲလက်ခံနေကြရငါတတ်တတ်လုံးဟန်လောက်ပြီးနေရတော့မင်းဟန်မလောက်နိုင်တဲ့အခါငါ့ကိုလေးစားမှမဟုတ်တော့ဘူးငါအចောင်းကောင်းတာရောဆိုးတာရောအမှန်အတိုင်းတိပြီးငါ့ကိုကိုကျင်းစာနိုင်တဲ့တူ ချက်နိုင်တဲ့သူခေနိုင်တဲ့သူရှိရင်ကောင်းပါပဲငါဟန်လောက်ပြနေเสียမှာလို့ပဲဆက်ဆံလူရတဲ့သူတွေနဲ့နေရရင်ကောင်းပါပဲဟန်လောက်နေရတာပင်ပန်းလာပြီဟန်လောက်နေရတာအဖော်မဲ့အထီးကျန်ဖြစ်နေပြီငါအချောင်းကိုအမှန်အတိုင်းပြောပြချင်ပါတယ်ဒါပေမဲ့ငါ့ကိုအပြစ်တင်မှာအထင်သေးသွားမှာကြောက်တယ်မပြောတော့ပါဘူးဆိုပြီးအဖော်မဲ့ပြီးအလွန်ပြင်းထန်တဲ့အထီးကျန်ခံစားမှုကိုခံစားရတယ်တကယ်တော့လူတိုင်းဟာ အနည်းနဲ့အများအဖော်မဲ့တဲ့ခန်းစားမှုအထီးကျန်ဖြစ်နေတဲ့ခန်းစားမှုကိုခန်းစားနေကြရပါတယ်။တစ်ယောက်နဲ့တစ်ယောက်အထီးကျန်ခန်းစားမှုဖြစ်တဲ့အတိုင်းတာချင်းမတူဘူး။နည်းနည်းပွင့်လင်းရင်နည်းနည်းတက်တာရယ်မပွင့်လင်းတဲ့သူဟာပိုပြီးအထီးကျန်ခန်းစားမှုကိုခန်းစားရတယ်။လုံးဝမပွင့်လင်းတဲ့သူဟာအဆိုးဆုံးယူသွားတဲ့အထီးဖြစ်နေတယ်၊စိတ်ရောဂါဖြစ်နေတယ်။လူလူချင်းဆက်ဆက်ရေးမှာပွင့်လင်းမှုယူတာမှုရှိတဲ့အခါအထီးကျန်ဖြစ်တယ်။အထီးကျက်အဖော်မဲ့ဖြစ်နေရင် အောင်းနေရဲအောင်းနေတော့ဆက်စံကြီးမှာမပွင့်လင်းတော့ပဲပြောချင်တာကိုမပြောပဲအောင့်ထားတယ်။အောင့်ထားပါများရင်စိတ်ရောဂါဖြစ်တယ်လို့ခန္ဓာကိုယ်ရောဂါလဲဖြစ်တယ်။အဲ့မပြောရင်ယောဂအာနေတဲ့ယောဂနှလုံးယောဂသွေးတိုးယောဂစတာတွေဟာညာတော့အဖြစ်အောင့်ထားရကရတဲ့ယောဂတွေပဲ။ယုံကြည်ရတဲ့သူမရှိလို့ပြောရမှကြောက်လို့ပြောချင်တာတွေကိုမပြောပဲအောင့်ထားရကနေယောဂဖြစ်သွားတတ်ပါရဲ့။ဒါကြောင့်ကို့အကြောင်းကို့သိအောင် စူးစာတဲ့နေကို့စိတ်ထဲမှာဘာတွေတွေးနေတလဲဘာတွေခန်စားနေရတလဲဆိုတာအကုန်လုံးဖော်တင်နေပြောလို့ဖြစ်တယ်လို့ပြောတင်နေဒါမှလူလူချင်းယဉ်နိမှုနားလဲမှုရှိမယ်တယောက်အကြောင်းတယောက်အမှန်တိုင်းမသိပဲနဲ့တယောက်ကိုတယောက်နားမလဲပဲနဲ့စစ်မှန်တဲ့မေတ္တာဖြစ်နိုင်ဖို့တော်တော်ခဲရင်ပါတယ်ဒါကြောင့်ကို့အကြောင်းအကောင်ရောအစိုးပါသိပြီးနားလဲပြီးလက်ခံပြီးတော့သူလဲငါလိုပါပဲဆိုတဲ့ကိုချင်းစာစိတ်နဲ့ တော့နားလေလက်ခံနိုင်ကိုချင်းစာနိုင်ဖို့စ조사ရတယ်ပြီးတော့ဒီလူဟာငွေအเจ้าကိုဘယ်တော့မှမပြောဘူးတဲ့ငွေစကားမပြောဘူးတဲ့ဒါတော်တော်အော့စီယာကောင်းတဲ့အချက်ပဲလူအများစုဟာငွေအเจ้าတွေးတယ်ငွေအเจ้าပြောတယ်ရှိတဲ့လူကလည်းပြောတယ်မရှိတဲ့လူကလည်းပြောတာပဲရှိတဲ့သူကသူ့မှာရှိချောင်းဂုံဖော်ခြင်း ਨੇ ကြွားခြင်း ਨੇ ကိုယ့်လောက်မရှိတဲ့သူလည်းတွေ့ရင်ကိုယ်မှရှိတာကိုပြောပြီးအတာစီးအထက်စီးကနေနေတယ် ငါအိမ်ကဘလောက်တန်နေငါကာကဘလောက်တန်နေဆိုတာပြောခြင်း ਨੇ အထူးသဖြင့်အခုခက်မှာငွေစကားပြောကြတာများတယ်ကို့ငွေတွေဘလောက်ဆုံရှုံသွားတယ်ဆိုတာကိုလည်းပြောတတ်တယ်ဒါကိုလဲဂုံတခုလိုပြောကြတာကြားရတယ်အဖိုးတန်ပစ္စည်းတွေဘလောက်တန်တာဝယ်လိုက်တယ်ဗယ်စာတော့ဆိုင်မှာဘလောက်ကုန်ချအောင်စားလိုက်တယ်ဘသူကဘလောက်အကုန်ချခံပြီးအဲ့ခံလိုက်တယ်ငွေနှင်းမင်္ဂလာတို့ထိမ်းများမင်္ဂလာတို့မှာဘလောက်အကုန်ချခံပြီးအဲ့ခံကြွေးမွေတယ် စသည်စသည်ငွေစကားတွေကိုအရတာခံပြီးကြွားပြီးပြောကြတယ်ငွေဟာလူတွေရဲ့စိတ်ထဲမှာအချိတ်အများဆုံးယူထားတဲ့အရာဖြစ်နေတယ်တာသမိနဲ့မိဘဆက်ဆံရေးဇနီးခင်ပွန်းဆက်ဆံရေးမိဆွေအပေါင်းအသင်းဆက်ဆံရေးတွေမှာငွေဟာအရေးပါတဲ့အကြောင်းတစ်ခုဖြစ်နေတယ်လူတွေကိုအများဆုံးလွှမ်းမိုးတာခြယ်လှယ်တာငွေဖြစ်နေတယ်ငွေခိုင်းတာလုံနေကြရတယ်ဒီလူကတော့ငွေအကြောင်းမတွေးဘူးငွေစကားမပြောဘူး ရတာကိုမျှအောင်တော့နေငွေခိုင်းတာကိုမလုပ်ဘူးသူ့စိတ်ဟာလွတ်လပ်နေတယ်အင်ဒရီတိတ်ခါတီဂျီမှုခန့်ညာမှုရှိတယ်ငွေကိုအတိခါ dataPath ဆက်ဆန်တဲ့ဆက်ဆန်ကြီးဟာလူတံဘိုးကိုကြားစေတဲ့ဆက်ဆန်ကြီးလူကုံတိတ်ခါကိုကြားစေတဲ့ဆက်ဆန်ကြီးဖြစ်တယ်ငွေအချောင်းပြောင်းလွှဲတာဂုံတိတ်ခါမရှိဘူးအင်ဒရီတိတ်ခါမရှိဘူးဒီလူကတော့စိတ်နေသဘောထားနဲ့အတိညာဏ်မြင့်မာတဲ့သူဖြစ်လို့ဘဝမှာငွေဟာအရေးကြီးဆုံးလို့သဘောမထားဘူး ချမ်းသာတဲ့သူကိုလဲအထင်မကြီးဘူးစီးရတဲ့သူကိုလဲအထင်မသေးဘူးသူ့စိတ်ဟာအမြတမ်းလေးနက်မြင့်မြတ်နေတယ်သူ့ဘဝကိုငွေနဲ့မတိုင်းတာဘူးသူ့ဘဝကိုငွေနဲ့မယောင်ဘူးဒါကြောင့်သူဟာတိတ်ခါရှိရှိနေနိုင်တဲ့သူဖြစ်တယ်အခမ်းရှိဝိဖန်တဲ့အတွက်ကျေးဇူးတင်ပါတယ်ဒီလူနဲ့ပတ်သက်တဲ့နောက်တစ်ချက်ကလဲစိတ်ဝင်စားစရာကောင်းတယ် တူပုပ်ကူရေးနဲ့ပတ်သက်ပြီးဖြစ်စေ၊တူရေးတဲ့စာရီကိုဖြစ်စေ၊ပြင်းပြင်းထန်ထန်ထိခိုက်ပြီးပြောချစို့ချရေးကြတဲ့သူတွေကိုသူကတစ်ခါတလေရီရီမောမောနဲ့ကစားသလိုမျိုးထောက်ခံနေ။တစ်ခါတလေလီလီနှက်နှက်ထောက်ခံနေ။သူ့ကိုရန်လိုတဲ့သူတွေရဲ့စန့်ကျင်မှုဝေဖန်မှုကိုသူကသဘောတောင်ကြားသေးတယ်လို့ထင်ရတယ်။သူတပားကကိုကိုဖြစ်စေ၊ကိုလှုပ်တဲ့အလုပ်ကိုဖြစ်စေ၊ကျန်ကျန်တန်တန်ထိခိုက်အောင်ဝေဖန်တာပုတ်ခတ်တာကို တတိချာချာနားထောင် đi အေးအေးဆေးဆေးလက်ခံနိုင်ဖို့သူတို့ပြောတာကိုရီရီမောမော ਨੇ သူတို့ပြောတာဟုတ်ချင်လဲဟုတ်မဘောလို့ပြောနိုင်ဖို့အကယ်၍သူတို့ဝေဖန်တာမှန်နေရင်အေးသူတို့ဝေဖန်တာမှန်ပါရဲ့လို့လေးလေးနက်နက်ပြောနိုင်ဖို့မလွဲပါဘူး냐တော့အဖျင်းမဟုတ်ဘူးမှန်မှန်ဘူးလို့ညင်းပယ်တက်တယ်ပြန်ပြီးတော့ပြင်းပြင်းထန်ထန်ဝေဖန်တက်တယ်ဝေဖန်တာခံရတဲ့အခါလူတွေမှာ냐တော့အဖျင်းလောက်ပုံနှမျိုးရှိတယ် ပထမလုပ်ပုံကညင်းပယ်ဖို့ဂျိုးစားတယ်ဖုံး��ွယ်ဖို့ဂျိုးစားတယ်ဒုတိယလုပ်ပုံကညင်းလို့မရဖုံးလို့မရရင်သူ့ကိုပြန်အပြစ်တင်တယ်ဝေဖန်တယ်နာအောင်ပြန်ပြောတယ်အခုပြောပြတဲ့လူကတော့ဒီနှစ်မျိုးလုံးကိုမလုပ်ဘူးဒီတော့ဒီလူရဲ့စိတ်ထားကအံ့ဩစရာမကောင်းဘူးလားအစ်မတန်းအံ့ဩစရာကောင်းတာပဲနော်သူကဟုတ်ရင်ဟုတ်တယ်ဆိုပြီးလက်ခံတယ်ဝန်ခံတယ်လေးလေးနက်နက်လက်ခံတယ်မဟုတ်ရင်တော့ရီရီမောမောနဲ့ ဟုတ်ချင်လေဟုတ်မှာပေါလို့ပြောနိုင်တယ်။သူများသူ့ကိုနာအောင်ပြောတာကိုသူမနာဘူး။ဒေါသမဖြစ်ဘူး။သူ့စိတ်ချမ်းသာမှုဟာပြတ်မသွားဘူး။သူ့တည်ငြိမ်မှုပြတ်မသွားဘူး။သူ့ကိုဝေဖန်နေတဲ့လူတွေမှာသာစိတ်အလုတွေရှုပ်နေပေမဲ့သူမှတော့ဒီကိစ္စနဲ့ပတ်သက်ပြီးစိတ်အလုမရှုပ်ဘူး။ရှင်းနေတယ်၊အေးနေတယ်။ဝေဖန်တာခံရတာသူ့အဖို့ဘာမှမစမ်းတဲ့ကိစ္စပဲ။ဝေဖန်တာခံရတိုင်းဒေါသဖြစ်တာဟာမခိုင်မာတဲ့သဘောဖြစ်တယ်။ ချီမွန်တိုင်းဝန်တာတတတဲ့သူ၊ကဲ့ရဲ့တိုင်းစိတ်ဆိုးတတတဲ့သူဟာစိတ်မခိုင်တဲ့သူဖြစ်တယ်။အင်ဒြေမရဘူး၊ဂုံတိတ်ခါမရှိဘူး။ချီမွန်တာခံရလဲတီတီငိမ့်ငိမ့်နေနိုင်တဲ့သူ၊ကဲ့ရဲ့တာခံရလဲတီတီငိမ့်ငိမ့်နေနိုင်တဲ့သူဟာအင်ဒြေရတယ်၊ဂုံတိတ်ခါရှိတယ်။ကိုကိုကိုယုံကြည်မှုရှိတဲ့သူ၊ကိုယ့်အလို့ကိုကို့အတတ်နိုင်ဆုံးကောင်းအောင်လုပ်တဲ့သူဟာသူဟာသူစိတ်ကြင်နာမှုရနေတယ်၊စိတ်ချမ်းသာနေတယ်၊ပျော်နေတယ်။သူများချီမွန်တာပေါ်မှာမိခိုးမှုမရှိဘူး။ လွတ်လန်းနေတဲ့ကိုကိုကိုယုံကြည်မှုမရှိတဲ့သူကို့အလုပ်ကိုကို့အတတ်နိုင်ဆုံးကောင်းအောင်မလုပ်တဲ့သူကို့ဟာကိုခြေနက်မှုမရတဲ့သူဟာသူများချီးမွမ်းမှခြေနက်တယ်ဝေဖန်တာကဲ့ရဲ့တာကိုသူမခံနိုင်ဘူးပြီးတော့ကိုလွဲတာမှားတာကိုဖုံးကြင်တဲ့သူဟာလည်းဝေဖန်တာမခံနိုင်ဘူးလူတိုင်းမှတ်တတ်ပါတယ်လွဲတတ်ပါတယ်ကိုလွဲနေတာမှားနေတာကိုသူတပားကစေတနာနဲ့ထောက်ပြရင်ခံနိုင်ရည်ရှိမှစိတ်မဆိုးမှကို့အမားကိုကို အတတနိုင်ဆုံးပြုတ်ပြင်းမှတနေ့တခြားအမားနေပြီးတို့တက်မဲပိုပြီးပြေးဝရတဲ့သူရှင်းချက်တဲ့သူဖြစ်လာမဲကို့ကိုသူများအပြစ်တင်တဲ့အခါအေးမင်းအပြစ်တင်တာဟုတ်ပါရဲ့မင်းငါအကြောင်းအကုန်မသိသေးလို့ပါမင်းမမြင်သေးတဲ့အပြစ်တွေချိုးရင်းချက်တွေရှိပါသေးတယ်လို့တချို့ပြောနိုင်နေအဲ့ဒါစိတ်တက်အစ်မတန်ခိုင်မာတဲ့သဘောဖြစ်တဲ့ဝေဖန်တာခံနိုင်တဲ့သူဟာဣန္ဒြေရရနေနိုင်တယ်ဂုဏ်သိက္ခာရှိတယ်အခုပြောပြရတဲ့သူကတော့ တူဆန်ချေပတ်လောက်တာကိုတော့သဘောတောင်ကြရည်ဆိုတော့သူ့စိတ်တက်ခိုင်မမှုရင်းချက်မှုဟာတော်တော်ကြီးမားနေဆိုတာပေါ်လွင်နေတယ်။သူ့စိတ်ဟာလေတိုက်ရင်တောင်မှမလောက်နိုင်တဲ့ကြောက်တောင်ကြီးလိုပဲလို့တွေးမိတယ်။သူ့လိုခံနိုင်ရည်ရှိရင်တိတ်ကောင်းမှာပဲနော်။ကိုစိတ်ကိုကိုမြမ်းမြာတိနေရင်ဖြစ်နိုင်ပါတယ်။သူများကိုအပြစ်တင်ရင်ဝေဖန်ရင်ကိုစိတ်ထဲမှာဘယ်လိုခံစားရရဲဘယ်လိုဖြစ်သွားတယ်ဆိုတာသတိထားကြီးပါ။ညတော့အပြင် အပြစ်တင်တဲ့သူကိုစိတ်ဆိုးတယ်မုန်းတယ်နာကြီးတယ်သူ့ကိုဘယ်လိုပြန်ပြောမလဲလက်စားချေမယ်လို့တွေးတယ်တိတ်ထားတယ်ကိုလွဲတာမှားတာကိုဖုံးလို့ရရင်ဖုံးနေသူမဟုတ်ဝဲနေအငဲ့သွားပြီးဘာမှမပြောရဲမလုပ်ရဲတော့ဘူးအဲ့ဒီစိတ်တွေကိုတိတ်တိတ်ချာချာကြည့်ပါတိတ်တိတ်ချာချာမြင်လာရင်ဖြည်းဖြည်းစိတ်တက်ခိုင်းပါလာမယ်ခဏနေရိပ်ရှိလာမယ်သဘောထားကြည့်လာမယ်ဝေဖန်တာကိုလက်ခံနိုင်တဲ့စိတ်ဝေဖန်တာကိုပဲတံပိုးထားတဲ့စိတ်မျိုးရလာမယ် ဝေဖန်တာခံရမှာကိုမကြောက်တော့ဘူးအဲ့ဒီလိုဖြစ်မှပုတ်ပြီးဣန္ဒြေရရမယ်ဂုဏ်သိက္ခာရှိလာမယ်ကိုဝေဖန်မဲ့သူရှိနေတဲ့အတွက်ပုတ်ပြီးနှိုးကြတယ်ပုတ်ပြီးဒေါသစိတ်အောင်တွေးတယ်ပုတ်ပြီးတိကျအောင်လုပ်တယ်အရေးအချင်းတွေပုတ်ထုတ်ရတယ်သုံးရတယ်အဲ့ဒါကြောင့်ပုတ်တိုးတက်လာတယ်ဝေဖန်မဲ့သူမရှိရင်မှားလို့မှားမှမသိပဲအမားတွေကိုဆက်ပြီးလုပ်နေမယ်ရေရှည်မှာကို့အမားရဲ့ဓာန်ကိုကိုယ်ပဲပြန်ခံရမယ် ကိုသူကဝေဖန်တဲ့အခါသူထောက်ပြတဲ့အမချိုရင်းချက်ကို့မှာရှိနေသလားဆိုတာကြိဖို့အခွင့်အရေးရသွားတယ်။ရိုးရိုးတသားကြိတဲ့အခါသူထောက်ပြတဲ့ချိုရင်းချက်ကို့မှာရှိနေရင်ဒီချိုရင်းချက်ကိုသတိနဲ့ညံ့နဲ့ကြိပြီးတော့တပြေပြေပြုပြင်နိုင်ရင်ကို့မှာအကျိုးအများကြီးရှိလာမယ်။အဲ့ဒီလိုအကျိုးရှိသွားတဲ့အခါကို့ဘွားအခြေအနေလေးတိုးတက်သွားလို့ဝေဖန်တဲ့သူကိုယ်တောင်စိတ်စုတင်တဲ့စိတ်မျိုးဖြစ်လာမယ်။အဲ့ဒီအခါမှာမင်းဝေဖန်တာထောက်ပြတာ ငါအတွက်တော်တော်အကျိုးများပါတယ်။ကျေးဇူးတင်ပါတယ်လို့ပြန်ပြောလိုက်ရင်ပထမတော့တစ်ဖက်သားမှရုတ်တရက်အံ့ဩသွားလိမ့်မယ်။အံ့သွားလိမ့်မယ်။ဟုတ်မှဟုတ်ရဲ့လားလို့တွေးလိမ့်မယ်။နောက်တော့ကိုကတကယ်ပဲရိုးရိုးသားသားကျေးဇူးတင်တာတီးသွားရင်သူဝေဖန်လိုက်တာလွန်များသွားသလားလို့တွေးလိမ့်မယ်။ငါသူ့ကိုအပြစ်တင်တာကိုဝေဖန်တာကိုသူကြည်ကြည်နက်နက်လက်ခံနိုင်တယ်။ပြုပြင်ဖို့လည်းတကယ်ကြိုးစားရည်စို့ပြီးကို့ကိုလေးစားလာမယ်။နောက်အခါဝေဖန်စရာရှိရင်တော့တော်တော်စဉ်းစားတော့မယ်။ ချိုရင်းချက်တကယ်ရှိနေတာကိုပြောရင်တော့လီလီဆာဆာပဲပြောတော့မယ်။အပြစ်တင်နေတဲ့သူမလဲချိုရင်းချက်တွေအမားတွေဟာရှိနေတာပဲ။ကိုကသူ့အပြစ်တွေအမားတွေကိုဖော်ပြီးရန်တုံမပြန်တော့ငါအပြစ်တွေအမားတွေကိုထောက်ပြပြီးငါ့ကိုပြန်လက်စားမချေဘူးဆိုပြီးသူ့အမားကိုလဲသူထိန်သိမ့်လိုက်မယ်။တယောက်ကိုတယောက်အပြစ်တင်ရင်းဝေဖန်ရင်းနဲ့နှစ်ယောက်စလုံးစိတ်တက်တွေကြမ်းတမ်းသွားရတာမကောင်းဘူး။ကိုစိတ်ကိုယ်ကိုတိပ်ပြီးတော့ကိုချင်းစာဆိုင်နေ။ ညညတတာပြောရင်နှစ်ယောက်စလုံးစိတ်နဲ့သဘောထားကြီးလာမယ်မြင့်မြတ်လာမယ်တယောက်ကိုတယောက်လေးစားမှုရှိပြီးတော့ရေရှीဆက်ဆံရေးအဆင်ပြေလာမယ်ရန်သူမဖြစ်တော့ဘဲမိတ်ဆွေဖြစ်လာမယ်မူလကအဆင်မပြေခဲ့တဲ့လူနှစ်ယောက်ဟာတဖြည်းဖြည်းညှိပြီးတော့နားလည်မှုရလာတဲ့အခါမှာခိုင်မြဲတဲ့မိတ်ဆွေကောင်းတွေဖြစ်လာတယ်။ဒီလိုဖြစ်လာတာတွေဆရာတော်ဖရာရဲ့ဘဝမှာလည်းရှိတယ်။တခြားလူတွေမှာလည်းရှိပါတယ်။အဲ့ဒီလိုဖြစ်လာတဲ့အခါမှာကို့အတိုင်ဝိုင်းကပို့ပြီးတော့ကျဲလာတယ်။ ကိုလောကဟာပုံပြီးတော့ကျဲလာတယ်။တချို့လူတွေဟာလူတယောက်နဲ့အဆင်မပြေရင်အဲ့ဒီလူကိုအဆက်ဖြတ်တယ်။နောက်တယောက်နဲ့အဆင်မပြေရင်အဲ့ဒီလူကိုလည်းအဆက်ဖြတ်တယ်။အဲ့ဒီလူလွတ်တဲ့လူဟာကြာရင်တယောက်တည်းဖြစ်သွားလိမ့်မယ်။ကိုလောကကြီးဟာကြာလေကျင်းလေဖြစ်လာတယ်။လောကကြီးတည်းမကြပါဘူးစိတ်ပါကြာလေကျင်းလေဖြစ်လာတယ်။သဘောထားတွေတေးသိမ့်လာတယ်။လောကကြီးကိုအပြစ်မြင်လာတယ်။စိတ်ပြတ်လာတယ်။ကိုကိုကိုလည်းအာမရဖြစ်ပြီးအငြင်းလာတယ်။ တင်ငင်လာတယ်စိတ်တက်ကြလာတယ်လူတွေကိုအပြည့်ရှာရင်ကနေအစင်မပြေဖြစ်တိုင်းအဆက်ဖြက်ရင်အဆက်ဖြက်ရင်နဲ့နောက်ဆုံးမှသူ့ကိုခင်မင်းတဲ့သူမရှိတော့ဖြစ်ပြီးအထီးကျန်ဖြစ်သွားတာတီးတဲ့သူတွေတဲမှာရှိတယ်ကြာတော့စိတ်ရောဂါဖြစ်လာတယ်သူ့မှာစိတ်ချမ်းသာရည်ဆိုတာမရှိဘူးစိတ်ချမ်းသာခြင်းရင်ကိုယ်တဘောထားတွေကိုတိတ်တိတ်ချာချာကြည့်ပါတဘောထားကြည့်အောင်စိတ်ကိုပြေပါတဘောထားကြည့်ပြီးဆက်ဆံရေးအဆင်ပြေလာရင်ကိုယ်လောကဟာကျေလည်မယ် ရှိလျှောက်သဘောထားရိပိုကြီးကြီးလာပြီးတော့အသိဉာဏ်တွေပွင့်ထွက်လာလိမ့်မယ်။မကြည်နတ်မှုအဆိုင်ခဲတွေများနေတဲ့သူဟာအသိဉာဏ်လမ်းပိတ်နေတယ်။မကြည်နတ်မှုနဲသွားတဲ့အခါအသိဉာဏ်လမ်းပွင့်လာတယ်။ဒါဟာနားလည်ခြင်း၊ခွင့်လွတ်ခြင်း၊တီးခန့်ခြင်း၊မေတ္တာကရုဏာရှိခြင်းရဲ့တတိဘဲလို့ပြောလို့ရတယ်။ယန္တူအပေါ်မှာတောင်မေတ္တာမပြတ်တဲ့စိတ်ထားနိုင်တဲ့သူဟာဒီထက်အစင်းမြင့်တဲ့အသိဉာဏ်တွေ၊မြင့်မြတ်တဲ့အသိဉာဏ်တွေနဲ့ထိုက်တန်တဲ့သူဖြစ်သွားတယ်။ထိုက်တန်တဲ့သူဖြစ်ဖို့လိုတယ်။ ကိုယ်လက်တကယ်ထိုက်တန်ရင်တကယ်ရမှာပါတကယ်လေးနက်တဲ့မြင့်မြတ်တဲ့အသိဉာဏ်မျိုးကိုရခြင်းရင်မြင့်မြတ်တဲ့အရာ ਨੇ ထိုက်တန်တဲ့မြင့်မြတ်တဲ့စိတ်ထားကိုမျွေးရမယ်သဘောထားကြည့်ရမယ်သဘောထားမသေးရဘူးအကန်းကိုသူ့ဂုံနေမှကို့ဂုံမြင့်ပါလားသူ့အကြောင်းကိုစက်ပြုံးမယ်သူ့ကိုကျွန်တော်တိခါစားတော့ငါသူဟာတောကဖြစ်တာတွေစိတ်ဆိုးတာတွေမချင်မနစ်ဖြစ်တာတွေအပြက်တင်တာတွေ ဝေဖန်တာရှောက်ချတာတွေကိုမပြောမိအောင်သူ့ရှာကိုသူ့နှုတ်ကိုစောင့်စည်းထားရလို့ထင်ခဲ့မိတယ်။အဲ့ဒီလိုအပြစ်တင်တာရန်လိုတာမချေနှက်တာမျိုးသူ့စိတ်ထဲမှာမရှိနိုင်ဘူးလို့တော့မထင်ခဲ့ဘူး။ရေရှည်စောင့်ကြည့်လာတဲ့အခါကျတော့မှသူ့မှာအဲ့ဒီလိုစိတ်ထားမျိုးမရှိတာတကယ်အစ်စ်အမှန်ပဲလို့ကြည်ကြည်နက်နက်လက်ခံနိုင်လာတယ်။ဒီလိုသူတပားကိုအပြစ်တင်တာဝေဖန်တာရှုံချတာညှီညူတာတောကဖြစ်တာတွေကိုစိတ်ထဲမှာဖြစ်နေပါလျက်နဲ့ ပဆက်ကမပြောမိအောင်ထိန်းထားရလို့အစကထိနေခဲ့တာစိတ်ကူးထဲမှာတောင်ဒီလိုမျိုးမရှိနိုင်ဘူးလို့လုံးဝမထင်ခဲ့ဘူးရင်းရှိအနာမှနေပြီးစောင့်ကြည့်လာတဲ့အခါကြတော့မှဒီလိုစိတ်ထားမျိုးစိတ်ကူးထဲမှာတောင်မရှိဘူးဆိုတာကိုကြည်ကြည်နက်နက်လက်ခံနိုင်သွားတယ်ဒါဟာတော်တော်အံ့ဩစရာကောင်းတဲ့အချက်ပဲလူအများစုဟာနေစဉ်စိတ်ဆိုးတာစိတ်ညစ်တာအလိုမကျတာမုန်းတာအထင်သေးတာအပြစ်တင်တာရှုတ်ချတာတွေလုပ်မိနေတယ် ပစက်ကထုတ်မပြောတော့မှစိတ်သေးမှာတော့အဲ့ဒီလူအတွေးတွေမကြာခဏတွေးနေတတ်တယ်။ဒီလူအတွေးတွေကစိတ်အိမ်အားကိုအများကြီးဖြုံတိပစ်နေတယ်။ဒီလူအတွေးတွေကစိတ်သေးမှာနေရယူထားတာများရင်လေးနှက်တဲ့ညံ့မြတ်တဲ့အသိဉာဏ်တွေဖြစ်ပေါ်လာခွင့်မရနိုင်တော့ဘူး။ဒီလူအတွေးတွေကင်ရှင်သွားရင်စိတ်ဟာလွတ်လပ်ပေါ်ပါသွားတယ်။စိတ်အိမ်အားတွေအလကားနေရင်ကုံမသွားဘူး။အားပြည့်နေတယ်။ဒါကြောင့်နက်နဲတဲ့အသိဉာဏ်ရဖို့အတွက်မှရှိသမျှစိတ်အိမ်အားတွေကို ຕົກຫນ່າຍເອັບເຕິງຈີຫນີວີພັນຈີຫນີຊົກຊະຈີຫນີບາຈອງເລຕຸມຍາກູເອັບເຕິງຊົກຊະຫນີຍາມະກູມາຫນີລຸຜິດດາຕຸມຍາກູເອັບເຕິງຫນີຍາດາຫາກູມາຫມະຊິຫມະຜິດລຸອັດຫນີເດກະສາລະບາຜິດລຸລຸອັດຫນີດາເລຕຸມຍາກູຖີຂາຍຕົວອອງປ ્યો ຫນ່າຍຊຸນຫນ່າຍລົກຫນ່າຍມາກູກູກູຕໍເດດູຊ້ວຫນແດດູທັດເດດູລຸຄັນຊາຍາດາຕຸມຍາກູກູຈ သူများဂုံတိတ်ခကြတော့မကို့ဂုံတိတ်ခတက်လာမှာလားဒီမိကုံးတွေကိုတည်တည်ချာချာစဉ်းစားတင်တယ်နော်တကဲလွတ်လပ်တဲ့သူစိတ်အေးချမ်းတဲ့သူဖြစ်ချင်းရင်ဒီမိကုံးတွေကိုမှန်မှန်ကန်ကန်ဖြေကြည့်ပါသူများကိုအပြစ်တင်နေရှောက်ချနေတာဟာကို့မှာဂုံတိတ်ခတက်မလာပါဘူးအမှန်တော့ကို့ဂုံတိတ်ခကြာသွားစီပါရဲ့အခန်း၃၀ ပါကိုမအပြစ်မမြင်တဲ့သူသူဟာပြည်နိုင်ငံသားကူမအထင်မြင်သေးတဲ့အပြောမျိုးပဲတော့မှမပြောဘူးပဲလူမျိုးပဲအမျိုးအနွယ်ကူမအထင်မြင်သေးတဲ့အပြောမျိုးမပြောဘူးဒီအချက်ကိုတေသချာချာစဉ်းစားသင့်တယ်နော်နိုင်ငံသားလူမျိုးဆိုတာကတင်ကြုံပြီးတော့အထင်သေးတဲ့စကားရှုတ်ချတဲ့စကားကိုပြောတတ်ကြတယ်ပဲလူမျိုးကမကောင်းဘူးအစဉ်အတန်းနှိမ့်နေပြည်နိုင်ငံသားကတော့အကျင့်မကောင်းဘူးသာသဖြင့်တင်ကြုံပြီးတော့ပြောတတ်တာများတယ် လူဆိုတာအကောင်ဆိုရောနေတာပဲအလုံးကောင်းတယ်လို့ပြောလို့မရဘူးအလုံးမကောင်းဘူးလို့လည်းပြောလို့မရဘူးတစ်ဖက်သက်စံတဲ့သဘောထားမျိုးနဲ့တိုင်ကြုံပြီးအထင်သေးတဲ့စကားမျိုးကိုပြောတာဂုံနှိမ့်သွောင်းအောင်ပြောတာဟာကို့သဘောထားမပြေဝတာမရင်ကျက်တာကိုဖော်ပြရာရောက်တယ်။ကို့ကဂုံတိတ်ခါပဲထ िख ိုက်တယ်။ဘသူကမှဂုံတိတ်ခါကြအောင်မပြောတဲ့စိတ်ထားဟာတိတ်ခါရှိတဲ့စိတ်ထားရင်ကျက်တဲ့ပြေဝတဲ့စိတ်ထားဖြစ်တယ်။ ကုန်းတိတ်ခါကိုကိုတံပိုးထားတဲ့သူဟာသူ့များကိုကုန်းတိတ်ခါကြအောင်မပြောဘူးမလုပ်ဘူးသူဟာဘဲလူတန်းစားကိုမှအထင်မြင်သေးတဲ့စကားရှုတ်ချတဲ့စကားမျိုးကိုမပြောဘူးလူလူချင်းအဆင့်အတန်းခွဲပြီးတော့သူတို့ကအဆင့်အတန်းမရှိဘူးအဆင့်အတန်းနှိမ့်တဲ့အောက်တန်းစားတွေဆိုပြီးအထင်သေးတဲ့စကားမျိုးမပြောဘူးတချို့လူတွေချမ်းသာတယ်တချို့ဆင်းရဲတယ်တချို့ယာတို့အဆင့်မြင့်တယ်တချို့ယာတို့အဆင့်နှိမ့်တယ်တချို့ဘွဲတွေညှတာတယ် တချို့ဗာပွဲမှမရဘူးစမတတ်ဘူးဒါပေမဲ့စင်းရဲတာရာဒူးနိုင်တာပြင်ညာရင်းမှာဘွဲရီဘာရီမရှိတာဟာရှုပ်ချစီရာမဟုတ်ပါဘူးအထင်သေးစီရာမဟုတ်ပါဘူးလူလူချင်းအဆင့်တန်းခွဲလုံပြီးတော့အထင်မြင်သေးတဲ့အပြောမျိုးပြောတာလဲကိုယ်စိတ်နေသဘောထားမရင်ကျက်သေးဘူးဆိုတာကိုဖော်ပြရာရောက်သွားပါတယ်ကိုယ့်ကုံတိတ်ခါထိခိုက်တယ်သူကတော့ဘသူကမှအတန်းစားခွဲပြီးအထင်မြင်သေးတဲ့စကားမျိုးရှုံချတဲ့စကားမျိုးမပြောတဲ့အတွက် ตุสิทธิ์ห่าตลอดยึดแจ่နေပြီဆိုတာသိနိုင်တယ်ဘဝတန်တရာကြီးဟာအင်မတန်ရှည်ပါတယ်ဒါကြောင့်ဘဝတွေအများကြီးဖြစ်ခဲ့ပြီးနောက်လဲဖြစ်ရအောင်မယ်ကိုယ်ကိုတိုင်းဘဝဘဝတွေမှာစင်းရဲတာချမ်းသာတာအဆင်အတန်မြင့်ခဲ့တာနှိမ့်ခဲ့တာပြင်ညာတက်တာမတက်တာအမျိုးမျိုးဖြစ်ခဲ့ဒီမှာပါပဲနောက်လဲဖြစ်အောင်มาပါပဲကိုယ်စိတ်ထားမကောင်းရင်နှိမ့်ကြတဲ့ဘဝကိုရောက်သွားနိုင်တယ်ဒါကြောင့်သူများကိုအဆင်အတန်ခွဲပြီးရှုပ်ချတဲ့အပြောမျိုးကို မပြောမ ỉ အောင်တဒိထတဲ့နေဘဝဆိုတာစိတ်နဲ့တန်တယ်လို့ဖြစ်သွားပါရဲ့သူများကိုအထင်မြင်သေးတဲ့စကားမျိုးရှုတ်ချတဲ့စကားမျိုးတွေပြောနေတော့မှကိုစိတ်ကိုယ်ကိုပြန်တဒိထကြည့်ပါဘလို့နေတလဲတင်းငြိအေးချမ်းတဲ့စိတ်ရှင်းချက်တဲ့စိတ်မြတ်တာကရုဏာစိတ်ဖြစ်နေတလားဖြစ်မနေဘူးနော်။ပါဖြစ်နေတလေပူလောင်နေတယ်။တီကြမှုခံညာမှုမှရှိဘူး။အဲ့ဒီစိတ်ဟာအစင်တန်းနိုင်တဲ့စိတ်မျိုးဖြစ်တယ်နော်။ကိုစိတ်အစင်တန်းနိုင်သွားအောင် ဘသူကလုတားလဲသူများကလုလို့မရဘူးကိုဟာကကိုမတိလို့လုံမိတာဆိုပါတော့เนาะတိလိုက်တဲ့အချိန်မှာအဲ့ဒီစိတ်ရဲ့တဘာဝကိုတတေချာချာញင်အောင်ကြည့်ရမယ်တတေချာချာကြည့်ရင်မဖြစ်မလဲမတန်ရှင်းတာတခုခု kait ပြီးတဲ့အခါမြ мян လက်စေးလိုက်တလို့အဲ့ဒီစိတ်ဆက်မဖြစ်အောင်တတိနဲ့ဖြတ်လိုက်တယ်တည်ငင်အေးချမ်းပြီးရင်ကျက်တဲ့စိတ်ဖြစ်အောင်ပြစ်စုပ်ပံမှာတတိကပ်ပြီးနေလိုက်မယ်ဒါဆိုရင်ကိုစိတ်ကိုတန်ရှင်းအောင်ထားပါဆိုတဲ့ ရရရဲ့အစုံမကိုလိုက်နာကျင်300ရောက်သွားတယ်။သူဟာကပ္ပသမိုင်းမှာဘဲခက်အခါကာလကိုမှအပြစ်တင်တာရှုတ်ချတာမျိုးမပြောဘူး။ဘဲခက်ကိုမှခက်မကောင်းဘူးလို့မပြောဘူး။ဘဲခက်မှာဖြစ်ဖြစ်အကောင်အဆိုးရောနေတာပါပဲ။အကောင်ကြီးတတတ်မရှိသလိုအဆိုးကြီးတတတ်လဲမရှိဘူး။ခက်ဆိုတာလူတွေပေါ်မှာမူတည်ပါတယ်။လူအများကောင်းရင်ခက်ကောင်းမယ်။လူအများမကောင်းရင်ခက်မကောင်းနိုင်ဘူး။ခက်ကိုလူကလွှမ်းမိုးတယ်။ လူကိုလေခက်ကလွမ်းမိုးတယ်ဒါပေမဲ့သတိနဲ့နေတတ်တဲ့သူကိုစိတ်ကိုကိုတည်တဲ့သူခက်ရလွမ်းမိုးမှုကိုသတိထားတတ်တဲ့သူဟာလွမ်းမိုးတာခံရတာနေမယ်မသိရင်တော့အများကြီးလွမ်းမိုးတာခံရမယ်ငါဟာခက်ကိုကောင်းတဲ့ပတ်ပြောင်းအောင်လုပ်မနေဘူးလားဒါမှမဟုတ်ခက်ကငါ့ကိုလွမ်းမိုးသမျှလက်စင်းခံမဲ့သူလားဆိုတာကိုကိုကိုမေးပါသူဟာဘလို့လုပ်ငန်းဘလို့အလုပ်ကင်မျိုးကိုမှအထင်မြင်သေးတဲ့စကားမျိုး ဆုံးချရတဲ့စကားမျိုးကိုမပြောဘူးအထင်သေးတဲ့စိတ်ဟာတည်ငြိမ်မှုအေးချမ်းမှုမရှိဘူးအထင်ကြီးတတ်တဲ့စိတ်ဟာလည်းတည်ငြိမ်မှုအေးချမ်းမှုမရှိဘူးဘယ်အလုံမျိုးကငုံမရှိဘူးအောက်တန်းကျရဆိုတဲ့အပြောမျိုးပြောတတ်ကြတယ်။သူကတော့ဘလို့အလုံမျိုးကိုမှအောက်တန်းကျတယ်လို့မပြောဘူးလူတွေဟာအချိန်အနည်းအလုံအမျိုးမျိုးလုံရတယ်ဒီနေ့သတင်းစာပို့နေတဲ့လူငယ်တယောက်ဟာတနေ့မှာပြင်ညာတက်လူငယ်ရှင်တယောက်ဖြစ်လာနိုင်တယ်။သူဟာ ပေါ်မှာတရိပ်ဆန်တွေကိုတော့မှဘယ်တော့မှရှုပ်ချတဲ့အပျော်မျိုးအပြစ်တင်တဲ့အပျော်မျိုးမပြောဘူးချက်ပ၊ချ၊ကြွတ်၊ချင်း၊ယင်စတဲ့ပိုးမွားတွေကိုညသောအဖြစ်အပြစ်မြင်ကြတယ်မကောင်းတဲ့ပိုးမွားတွေဒုက္ခပေးတဲ့ပိုးမွားတွေဆိုပြီးအပြစ်မြင်ကြတယ်သူကတော့ဘယ်တရိပ်ဆန်ဘယ်ပိုးမွားကိုမှအပြစ်မတင်ဘူးတမဲ့ပစ္စည်းတွေကိုလည်းဘယ်ပစ္စည်းကိုမှဘယ်အရာကိုမှရှုပ်ချတဲ့စကားမျိုးမပြောဘူးတမဲ့ပစ္စည်းဆိုတာ လုံလောက်ထားတဲ့ပစ္စည်းလဲချက်နိုင်တဲ့ကား၊နာယီ၊ရေဒီယို၊တီဗီတဘာဝအတိုင်းဖြစ်နေတဲ့ပစ္စည်းဥပမာတစ်ပင်အမျိုးမျိုးကြောက်အမျိုးမျိုးအဲ့ဒီလိုပစ္စည်းတွေကိုလဲမကျင့်တတ်စိတ်နဲ့ဒေါသစိတ်နဲ့ဒါတွေမကောင်းဘူးဆိုတာမျိုးမပြောဘူးတဘာဝဏီယမတွေကိုလဲဘဲတဘာဝဏီယမကိုမှအပြစ်တင်တဲ့အပြောမျိုးမပြောဘူးကုသတ္တအကုသတ္တဆိုတာတဘာဝဏီယမတစ်မျိုးပဲကုသတ္တဆိုတာကောင်းတဲ့စိတ်မျိုးကိုခေါ်တာ အကူတူဆိုတာမကောင်းတဲ့စိတ်မျိုးကိုခေါ်တာကောင်းတဲ့စိတ်ဟာကောင်းတဲ့အခြေအနေကောင်းတဲ့အတွေ့အကြုံကောင်းတဲ့ဘဝကိုအကျိုးပေးတယ်မကောင်းတဲ့စိတ်ဟာမကောင်းတဲ့အခြေအနေမကောင်းတဲ့အတွေ့အကြုံမကောင်းတဲ့ဘဝကိုအကျိုးပေးတယ်သူ့အကြောင်းနဲ့သူ့အကျိုးဖြစ်နေတာပဲဘသူ့ကိုအပြစ်တင်ရမလဲတဘာဝတရားကိုမကြည့်မနှက်ဖြစ်နေလို့ဘာအကျိုးရှိမလဲကိုကတဘာဝဏိယာမတွေကိုနားလည်ပြီးတော့ကောင်းတဲ့အကျိုးကိုလိုချင်ရင်ကောင်းတဲ့အကြောင်းကိုလုပ်ဖို့ပဲလိုတယ် ကိုယ်ပွားအခြေအနေတိုးတက်လာခြင်းယင်ကိုစိတ်ထားကိုညင်ရမယ်ကိုလှုပ်ရည်ဂိုင်ရည်ကိုညင်ရမယ်မိဆွေကောင်းတွေများအောင်စိတ်ထားကောင်းကောင်းနဲ့လူတွေကိုဆက်ဆံရမယ်တက်နိုင်သလောက်ကိုကြောင့်လူတွေစိတ်ချမ်းသာအောင်လုပ်ရမယ်အစဉ်ပြေအောင်နေရမယ်အဲ့ဒီလိုလုပ်နိုင်ရင်ကိုပွားအခြေအနေတွေပိုကောင်းလာမယ်။သူဟာအဲ့ဒီတဘာဝနေရမတွေရဲ့အကျိုးရလတ်တွေဖြစ်တဲ့ကျမ်းမာရေးမကောင်းတာခြေလက်အင်္ဂါချို့တဲ့တာတေဒါတွေကိုလည်းအပြစ်မတင်ဘူး။ အကြောင်းရှိနေမှာတော့အကျိုးဖြစ်ရတော့မယ်အပြည့်တင်ပြီးညှဉ်ညူနေလို့ပါသူမလဲငါကံဆိုးလိုက်တာငါကံကိုကဆိုးပါတယ်လို့ပြောနေတာဟာဣန္ဒြေတိတ်ခါမရှိဘူးတီကြီမှုခညာမှုမရှိဘူးဂုံတိတ်ခါလဲမရှိဘူးတဘာဝညာမရီဟာဘယ်သူ့ကိုမှမျက်နာမလိုက်ပါဘူးတချို့လူတွေဟာမွေးရာပါခြေလက်အင်္ဂါချို့တဲ့တဲ့သူတွေကိုလှောင်ပြောင်တတ်ကြတယ်အဲ့ဒါဟာမဟုတ်သိမ့်ဘူးမွေးရာပါအตาအယောင်သပင်အယောင်မျိုးလုံးမျိုးကုန်း ညနာချေလက်စားတဲ့ပုံတန်းအေးသေးတွေကိုကြိပ်ပြီးတော့လူတယောက်ကိုအထင်သေးတာမျိုးမလုပ်သင့်ဘူး ठी ခိုက်တန်ရရလို့ခြေလက်အင်္ဂါချုတ်တဲ့တာကိုလည်းအကြောင်းပြပြီးတော့နှိမ်တဲ့စကားအထင်သေးတဲ့စကားမပြောသင့်ပါဘူး။သူဟာတိတ်ချင်းတယောက်ကိုလည်းအပြစ်မတင်ဘူး။မွေးလာရင်တည်မှာပဲ။မတည်ခင်မှာအကောင်းဆုံးနေသွားမယ်။စိတ်အချမ်းသာဆုံးနေမယ်။အဲ့ဒီလိုနေနိုင်အောင်ကောင်းတာတွေလုပ်မယ်။လှုပ်တဲ့တာတွေလုပ်မယ်။မလှုပ်တဲ့တာတွေမလုပ်ဘူး။စိတ်ထားကောင်းတဲ့သူ တိဉဏ်ရှိတဲ့သူအမျိုးမျိုးတက်ကြွနားလေတဲ့သူဖြစ်အောင်ကြိုးစားမယ်။တေမာကိုကြောက်ပြီးတော့ဘာမှမလှုပ်ချင်မကင်ချင်ဖြစ်ပြီးစိတ်တက်ကြနေလို့ဘာမှမထူဘူး။တေတဲ့အခါမှာတေခန်နီးမှာတီတီငိုင်ငိုင်တေနိုင်အောင်ကြိုတင်ပြီးစိတ်ကိုရင်ကျက်အောင်လေ့ကျင့်ထားမယ်။ကြောက်ပြီးအားငယ်ပြီးတေရတာဂုံတိတ်ခါမရှိဘူး။ဂုံတိတ်ခါရှိရှိတီတီငိုင်ငိုင်အေးအေးချမ်းချမ်းနဲ့တေခြင်းနဲ့။သူဟာယာတီဦးလို့နဲ့ပသက်ပြီးတော့ဖြစ်စေ။ နာရာကျင်တာကြိုက်တာခဲတာနေပသက်ပြီးတော့ဖြစ်စေဖျားတာနာရာနေပသက်ပြီးဖြစ်စေတခြားဘလို့ကိစ္စမျိုးနေပသက်ပြီးတော့ဖြစ်စေဘယ်တော့မှအပြစ်တင်တာညီးတွားတာမလုပ်ဘူးနေကလည်းပူလိုက်တာမိုးကလည်းရွာလိုက်တာစိတ်ညစ်စရာကောင်းနေဒုက္ခပါပဲချမ်းလိုက်တာအေးလိုက်တာဆိုပြီးညီးတွားတာခေါင်းကိုက်လိုက်တာနာလိုက်တာဖျားလိုက်တာဆိုပြီးညီးတာမျိုးဘယ်တော့မှမလုပ်ဘူးသူကမညည်းညူတတ်ဘူးစိတ်မပြတ်တတ်ဘူး ကျိမ်မစိုးတက်ဘူးအဲ့ဒီတော့သူ့စိတ်ကတည်ငြိမ်အေးချမ်းနေတယ်စိတ်ကတည်ငြိမ်အေးချမ်းနေလို့လေမငြင်းညူတာပါစဉ်းစားကြည့်စမ်းပါသူ့စိတ်ဟာဘယ်လောက်ရင်ကျက်နေသလဲအဲ့ဒါဂုံတိတ်ခါရှိတဲ့စိတ်ထားဖြစ်တယ်တချို့လူတွေဟာတစ်ခုမဟုတ်တစ်ခုအကြောင်းရှာပြီးတော့ညင်းညူနေတတ်တယ်ညင်းညူနေရတာကိုသဘောကျနေတတ်တယ်ညင်းညူနေရမှအပြစ်တင်နေရမှတိတ်ဟုတ်တယ်လို့ထင်နေတတ်တယ်မငြင်းညူဘဲနေရင်အပြစ်မတင်ဘဲနေရင်အပြစ်မမြင်တတ်ရင် ညမရှိလို့ပဲလို့ထင်တတ်တယ်။တရက်လောက်မကြီးပဲနေကြည့်ပါ။ तू ဘယ်တော့မှကြမ်းကြမ်းတန်းတန်းချိန်စဲတာစဲတာမျိုးမလုပ်ဘူး။ तू ဟာဘယ်တော့မှဒေါသနဲ့မပြောဘူး။ပြောစရာရှိတာကိုအေးအေးဆေးဆေးပြောတတ်တယ်။အစမပြေတာရှိလဲစိတ်နှွေးညှိနိုင်ပြီးပြောတယ်။လှုပ်တယ်။ဒါဟာအစ်မတန်ခိုင်မာရင့်ကျက်တဲ့စိတ်တတ်ရှိလို့ပါပဲ။အေးအေးဆေးဆေးပြောတတ်တာဟာဣန္ဒြေသိက္ခာရှိတဲ့ ပြောတဲ့သူမှာရောနားထောင်တဲ့သူမှာပါဂုံတိတ်ခါရှိတယ်။သတိနဲ့နေတဲ့အလေးအကျင့်အာကောင်းလာရင်ကိုယ်စိတ်မှဖြစ်နေတဲ့မကျေနပ်တာသဘောမချတာတွေကိုသိနေရင်ဖြဖြနဲ့အဲ့ဒီမကျေနပ်မှုကြောင့်လွွလွွဂျွန်းဂျွန်းပြောမိဆုံးမိတာနေသွားလိမ့်မယ်။ငါလဲသူတစ်ပါးကိုလွွလွွဂျွန်းဂျွန်းအပြစ်မတင်တဲ့သူဖြစ်အောင်ပြောခြင်းနေတဲ့စိတ်ကိုတီအောင်ကြိုးစားမယ်။ပြောတဲ့အခါလဲငါအတန်အေးအတန်ထားနဲ့သကကလုံးအုံနှုံးကိုသတိထားမယ်ဆိုတဲ့စိတ်ကိုခံယူထားတဲ့နေ။ ငြိမ်းချမ်းတဲ့စိတ်၊နူးညံ့တဲ့စိတ်နဲ့တက်နိုင်တဲ့လောက်နေမယ်။ငြိမ်းချမ်းတာ၊နူးညံ့တာနဲ့ပြော့ညံ့တာဟာမတူဘူးလို့သဘောပေါက်ထားရင်ငြိမ်းချမ်းတာ၊နူးညံ့တာဟာခိုင်မာမှုရှိလို့၊ရင့်ကျက်မှုရှိလို့ဆိုတာကိုမြင်လာပါလိမ့်မယ်။အမြဲတမ်းမကြည်မနှက်ဖြစ်နေရတာဟာကိုယ့်အတွက်ကအများအတွက်ပါအမတန်ထိခိုက်ပါရဲ့။မကြည်မနှက်ဖြစ်နေတဲ့စိတ်ဟာမလွတ်လပ်ဘူး၊ထိုးထွင်းသိမြင်ပြီးတီထွင်ကြံဆပြီးလုံနိုင်တဲ့စွမ်းရည်မရှိတော့ဘူး။ မကျဉ်နဲ့တဲ့စိတ်အားကြီးနေတဲ့သူရဲ့ပြောပုံဆိုပုံကိုကြည့်ပါဒုံတီတီတဲ့တို့ကြီးပြောတတ်တယ်။အဲ့ဒီလိုပြောတာဟာညံ့မပါဘူး၊ပညာသားမပါဘူး၊မပြေပြစ်ဘူး၊မထီရောက်ဘူး။သူများကကို့ကိုဒေါသဖြစ်အောင်တမင်တကာပြောလာရင်တောင်ကိုကဒေါသမဖြစ်ပဲစကားမမာပဲအေးအေးဆေးဆေးညံပါပါလေးနဲ့လက်ထွက်နိုင်ရင်သူစင်ထားတဲ့ထောင်ချောက်တွေမမိတော့ဘူး။ဒေါသဖြစ်ပြီးစကားမာသွားရင်သူ့ထောင်ချောက်တွေဝင်မိသွားမယ်။ နေကြွန်သွားရင်ကိုပဲခံရမယ်။ဒါကြောင့်စကားမကြုံဖို့အရေးစကားပြောတော့မှတတိရှိနေဖို့တိတ်အရေးကြီးတယ်။စကားပြောချွန်းကျင်တာလိမ်မာတာဟာအစ်မတန်အသိမြင့်တဲ့အရေးအချင်းဖြစ်ပါတယ်။ဆွေမျိုးပွဲတွေမှာစကားပြောချွန်းကျင်တဲ့သူဟာအချိုးများတဲ့ကိစ္စတွေကိုအောင်မြင်အောင်ဖြစ်မြောက်အောင်လုပ်နိုင်တယ်။အမြဲတမ်းအပြစ်တင်နေတတ်တဲ့သူရဲ့အနာမှာဘယ်သူမှမနေချင်ဘူး။အမြဲတမ်းမချေမနက်ဖြစ်နေရင်ကို့မှာပူလောင်တဲ့စိတ်ကြီးရသလိုပတ်ဝန်းကျင်ကလူတွေကိုလည်း ပူလောင်မှုတွေကိုစက်စေပါတယ်။အခန်း7လောကကြီးကိုပိုကောင်းလာစေချင်ရင်၊ "तू हा ဘယ်တော့မှကြောက်တဲ့အမှုရာကိုမပြဘူး။ तू မှာကြောက်စိတ်မရှိလို့ကြောက်တဲ့အမှုရာ ਨੇ ပြောတာဆိုတာမရှိဘူး။လူသားတယောက်ရဲ့စိတ်တတ်အရေးအသေးကိုကြည်စမ်းပါ။ဘလောက်မြင်မာနေတလေ။ तू हा မကြောက်တတ်တယ်လို့သူ့ကိုသူများတွေကြောက်အောင်လဲဘယ်တော့မှမလုပ်ဘူး။ကြောက်နေရတာအင်္ဒရီတိတ်ခါမရှိဘူး။" ကိုသူများတွေကြောက်နေအောင်တမင်တကာလှုပ်နေရတာပြောနေရတာလေတိတ်ခါမရှိဘူးကိုကိုသူများတွေကြောက်နေအောင်လှုပ်လို့သူတို့ကြောက်နေရင်နှစ်ဦးနှစ်ဖက်လုံးအင်ကြီတိတ်ခါမရှိတော့ဘူးကိုမကျေနပ်တာသဘောမကျတာခുခုတွေ့ကြုံရတဲ့အခါကိုစိတ်ထဲမှာဖြစ်လာတဲ့တုံ့ပြန်မှုကိုမြင်မြန်ကြည့်လိုက်ပါသတိနဲ့တေသချာချာကြည့်ပါအဲ့ဒီလိုទីလိုက်တဲ့အခါကိုစိတ်ကိုပြန်ပြီးတော့တည်ငြိမ်အေးချမ်းအောင်လုပ်နိုင်ပါလိမ့်မယ်ဖြစ်လာတဲ့ဒေါသဟာ ကိုယ်စိတ်ကိုတားရှိလွန်မထနိုင်တော့ဘူး။သွားရင်းလာရင်းနေရင်းထိုင်ရင်းရောင်းရင်းဝယ်ရင်းပြောရင်းဆိုရင်းနဲ့စိတ်ထဲမှာဖြစ်ပေါ်နေတဲ့အတွေးတွေ၊ခံစားမှုတွေ၊လောဘတွေ၊ဒေါသတွေ၊မကျေနပ်မှုတွေ၊ကြောက်လန့်ဆိုးရိမ်မှုတွေကိုတရီထားပြီးကြီးပါ။ဒီလိုကြည့်ရင်နဲ့တရားအထုပ်ပြီးသားဖြစ်သွားပါတယ်။ဒီလိုနည်းနဲ့တရားအထုပ်ပြီးနေသွားတဲ့သူတွေအများကြီးရှိပါသေးတယ်။အရင်တုန်းကမတရားလောဘကြီးကြီးနဲ့လုပ်နေတဲ့သူတွေဟာလောဘစိတ်ကိုသိလာတဲ့အခါ နက္ခိုလ်ကရှိတဲ့လောဘဟာမတရားလောဘဖြစ်နေတဲ့အတွက်ယိုနေသွားတယ်။ပုထုဇဉ်တွေမှာလောဘမရှိရဘူးလို့မဆိုလို့ပါဘူး။တရားတဲ့လောဘနဲ့မတရားတဲ့လောဘနှမျိုးကိုတော့ခွဲခွဲခြားခြားတီးဖို့လိုတယ်။မတရားတဲ့လောဘကိုတော့လျှော့နိုင်သလောက်လျှော့ဖို့လိုတယ်။တရားအားထုတ်တဲ့အခါမှာကိုယ်စိတ်ထဲမှာဖြစ်နေတဲ့လောဘတွေကိုအမျိုးမျိုးအသာသာခွဲခြားပြီးမြင်နိုင်လာတယ်။မြင်တဲ့အခါပထမအဆင့်မှာတော့မတရားလောဘနေသွားတယ်။ကို့ဖို့သူဖို့ ညာပြီးတွေးလာတယ်။ဒါဟာအလုံးအထွတ်အစင်ပြေစီတဲ့သဘောထားဖြစ်တယ်။တကူကောင်းဆန်တဲ့သူတွေများလေလူလောကမှာအခက်အခဲတွေမမြတာမှုတွေများလေဖြစ်လာမယ်။ဒါကြောင့်မျှတာတဲ့သဘောထားရှိတဲ့သူတွေများလာအောင်ကိုယ့်ကိုယ်ကိုယ်ကနေစပြီးတော့ကိုယ်စိတ်ထားကိုညင်တင်ပေးရမယ်။ကိုယ်စိတ်ထဲမှာမတရားလောဘဖြစ်နေတာကိုမြင်ပြီးတော့လျှော့နိုင်ရင်ကိုယ်စိတ်ထားညင်လာမယ်။ကိုယ်စိတ်ထားညင်လာတာဟာလောကကြီးညင်လာတာလို့ဆိုနိုင်တယ် လောက်ကကြီးကိုပို့ကောင်းလာစေခြင်းရင်ကိုကိုကိုပို့ပြီးစိတ်ထားမြင့်တဲ့သူဖြစ်အောင်စ조사ရမယ်ဒီနေရာကနေစမှရမယ်မတရားလောဘနေထားတဲ့သူဟာညံ့ညံ့တတတွေးပြီးအေးအေးဆေးဆေးလောက်တက်လို့စိတ်ချမ်းသာမှုပို့ရတယ်တစ်ဖက်သက်အသာရအောင်မစ조사လို့ဆွေးနွေးရတာအပေးအယူလောက်ရတာပို့ပြီးပြင်လဲတယ်ဒါကြောင့်အများနဲ့ဆက်ဆံရေးမှာအများရဲ့ယုံကြည်မှုကိုရရတဲ့အတွက်စိတ်ချမ်းသာတယ်စိတ်ပင်ပန်းမှုနေတယ် အဲ့ဒီလိုလူဟာတရားအထုတ်တဲ့အခါမှာလဲပုံပြအစဉ်ပြလာတယ်။မတရားတာကိုလှုပ်ဖို့စိတ်ကူးနေတဲ့သူဟာစိတ်ပုံပင်ပန်းနေ။သူလူချင်းသာရရင်တောင်မှလူတွေရဲ့ချစ်ခင်မှု၊လေးစားမှု၊ယုံကြည်မှုတို့တော့မရနိုင်တော့ဘူး။ဒါကြောင့်သူနဲ့လူအများနဲ့ဆက်ဆံရေးဟာစိတ်နှံ့မှုအပြည့်ရတဲ့ဆက်ဆံရေးမျိုးမဖြစ်နိုင်တော့ဘူး။စင်စားစရာကောင်းတဲ့အချက်ကလေးတွေ။ဆရာတော်ဘုရားဖတ်ခဲ့တဲ့စာအုပ်တအုပ်မှာတော်တော်အရေးကြီးတဲ့အချက်တစ်ချက်ကိုတွေ့တယ်။ လူရင်းအထိတ်ပဲကိုပြောရရင်အနောက်နိုင်ငံမှာမိဘတွေဆီယာစီယာမတွေကိုမေးပြီးစစ်တန်းကောက်ကြည့်တဲ့အခါမှာတကဘာလုံးမှာအခုခစ်လူငယ်တွေဟာအရင်ခစ်လူငယ်တွေထက်စိတ်ပိုင်းခံစားမှုပိုင်းမှာပြက်တနာများတာတွေ့ရတယ်။ပုံပြီးတော့လေအထီးကျန်ဖြစ်ကြတယ်။အဖော်ကောင်းမိတ်ဆွေကောင်းတိတ်မရှိဘူးစိတ်တက်ကြကြတာများတယ်။ဒေါသလေကြီးတယ်။ထိမ့်သိမ့်ရဆုံးမသွန်သင်ရတာခက်လာတယ်။စိတ်မတည်မငြိမ်ဖြစ်တာများတယ်။စိုးရိမ်တိတ်စိတ် အနာကက်နဲ့ပတ်သက်ပြီးပူပန်တဲ့စိတ်ဖြစ်ကြတယ်စိတ်ကိုမထိန်းနိုင်ဘူးစိတ်ပောက်ရင်ထလှုပ်တတ်တယ်ရန်လိုတယ်ဒါဟာတော်တော်ဆိုးရိမ်စရာကောင်းတဲ့အချက်ဖြစ်တယ်အချိန်အနည်းဒီထက်မဆိုးခင်မှာထိထိရောက်ရောက်ဖြေရှင်းနိုင်မယ့်နည်းလမ်းကိုရှာမှအပြစ်တံပေးတဲ့နီးနဲ့ဖြေရှင်းလို့မရနိုင်ဘူးဆိုတာတော့ကောင်းကောင်းနားလည်မှဖြစ်မယ်ဘယ်လိုလုပ်ကြမလဲသူတို့ကိုချစ်တယ်သူနားလည်တယ်သူကိုချင်းစာတယ်သူလေးစားတယ်သူတံပိုးထားတယ်သူရှိရမယ် အဲ့ဒီလူလူတွေကတို့ရဲ့ခံစားချက်တွေကိုနားလည်အောင်ကြိုးစားပြီးတော့ခင်ခင်မင်မင်ရင်းရင်းနှီးနှီးဆက်ဆံရင်တို့ဘဝမှာကျေနပ်စရာဖြစ်လာအောင်အခုညိပေးရမယ်။တို့ကိုလိမ့်လိမ့်ဆာဆဆက်ဆံတာဟာတို့ကိုအကောင်းဆုံးအရာတစ်ခုပေးတာပဲ။ပြီးတော့တို့ရဲ့ကောင်းတဲ့အရေးအချင်းတွေထွက်အောင်တို့ရဲ့စိတ်ကောင်းစေတနာကောင်းတွေထွက်အောင်တဝန်ကျင်အတွက်အကျိုးပြုတဲ့အလုပ်တွေကိုလုပ်ပြီးအတိမတ်ပြူတာခံရအောင်လမ်းရှာပေးရမယ်။အရေးကြီးဆုံးကတို့ခံစားချက်ကို သူတို့နားလေအောင်တင်ပေးရမယ်။ခန်းစားမှုကိုနားလေဖို့တိတ်အရေးကြီးတယ်။ခန်းစားမှုရဲ့အတွမ်းအ내ဆုံးဖြတ်ပြီးလောက်ကြတာများတယ်။ဆရာတော်ဖုရားကခန်းစားမှုကိုနားလဲ့ချင်းဆုံးပြီးစာအုပ်တအုပ်ရေးဖို့တောင်စိတ်ကူးနေတယ်။ကိုယ်ကလေးကိုကိုမြတ်တာမပေးတော့ဘဲမြတ်တာကိုပြန်ရုပ်သိမ်းထားလိုက်ရင်ကလေးဟာမြတ်တာမရတော့လို့တေးသွားနိုင်တယ်။အဲ့ဒီလိုလောက်တာဟာကလေးကိုတေးအောင်တတ်နိုင်တယ်။အမှန်ကိုမသိရတာဟာယောဂကဖြစ်စေတယ်။ စက်ယောဂဖြစ်စေတယ်အမှန်ကိုတိရဖို့ဟာစိတ်ရဲဂျမ်းမာရေးအတွက်လိုအပ်ချက်တခုဖြစ်တယ်အမှန်ကိုမတိရရင်စိတ်ထဲမှာရှုပ်ထွေးမှုပင်ပန်းမှုအတိအမြင်လွဲမှားမှုတွေဖြစ်တယ်အဲ့ဒါတွေဟာစိတ်ယောဂဖြစ်ဖို့အကြောင်းတွေပဲလူတယောက်ကိုကြံတဲ့လူတွေကဝိုင်းလိန်နေရင်သူကိုရိုင်းကလဲလိန်နေတာလာအမှန်ကိုပြောတာလာဆိုတာမခွဲနိုင်ယသူယူသွားနိုင်တယ်လူတယောက်ဟာတေကန်ဤမှာကို့ဘွားမှာဖြစ်ခဲ့တာတွေကြုံတွေ့ခံစားခဲ့ရတာတွေကို နတ်နတ်နေနေနားလေပြီးတော့အတိဘယ်ရှိတဲ့ဆိုတာကိုမြင်ပြီးတော့မကြည်မနှက်ဖြစ်တာတွေလက်မခံနိုင်တာတွေမခံစားရတော့ပဲတေရမှာကြောက်တာတေမှာကိုလက်မခံနိုင်တာမတေးချင်မဲနဲ့တေမင်းကရရက်ဆက်ဆက်ဆွဲခေါ်သွားတယ်ဆိုတဲ့ခံစားမှုမျိုးကိုမခံစားရပဲအိန္ဒြေရရတိတ်ခါရှိရှိတေသွားနိုင်တယ်တေတာတောင်အိန္ဒြေရရတိတ်ခါရှိရှိတေရတာကောင်းပါတယ်မြင်ရကြရတာတွေတွေ့ရကြုံရတာတွေလောကကြီးမှာရှိနေတဲ့ သိပညာအတတ်ပညာတွေတဲကကိုနဲ့ထိုက်တန်တယ်လို့ပဲကိုရရတယ်။ကို့မှာခံယူနိုင်တဲ့နားလည်နိုင်တဲ့အရေးအချင်းရှိတယ်လို့ပဲကိုသိရတယ်။အသိဉာဏ်ဆိုတာတယောက်ယောက်ကကိုကိုပေးတဲ့အတိုင်းပေးလို့မရဘူး။ကိုနဲ့မတန်ဘဲနဲ့လဲမတရားတဲ့နည်းနဲ့ရအောင်လုပ်ယူလို့မရဘူး။ကိုလိုချင်တဲ့အသိဉာဏ်ပညာနဲ့ထိုက်တန်တဲ့အရေးအချင်းနဲ့ထိုက်တန်တဲ့မှန်ကန်တဲ့သဘောထားရိုးသားတဲ့စိတ်ထားတန်ဖိုးထားတဲ့စိတ်ထားမျိုးရှိမှအသိဉာဏ်ကိုရနိုင်တယ်။ အစင်မြင့်တဲ့ပညာကိုလိုချင်ရင်အစင်မြင့်တဲ့အရေးချင်းနဲ့အစင်မြင့်တဲ့စိတ်ထားရှိဖို့လိုတယ်။တိမ်မွေးနနေရာကိုသိချင်ရင်တိမ်မွေးနနေရာနဲ့ထိုက်တန်တဲ့စိတ်မျိုးကိုဝိုင်းမြူထားရမယ်။စာအုပ်တအုပ်ကိုလူနှစ်ယောက်ဖတ်ရင်အဲ့ဒီလူနှစ်ယောက်ဒီစာအုပ်ထဲကရတဲ့အသိဉာဏ်ဟာသူမှမဟုတ်ဘူး။မယိုးသားတဲ့သူဟာအမှန်ကိုမမြင်နိုင်ဘူး။ကိုကပညာတင်ပေးနေနေဆိုရင်လေကို့မှာအရေးချင်းရှိသလောက်ပဲတင်ပေးနိုင်နေ။ကိုတိတာတတ်ဖို့ပြီးတင်မပေးနိုင်ဘူး။ မယိုးသားတဲ့သူဟာမြင့်မြတ်တဲ့ပညာကိုတင်မပေးနိုင်ဘူးအမှန်ကိုမဖော်ပြနိုင်ဘူးကိုကိုရိုင်းကလမ်းမတိရင်သူများကိုလမ်းမညွန်နိုင်ဘူးကိုစိတ်ထဲမှာခံစားနေရတာကိုမှမှန်ကန်ကန်သိနိုင်မြင်နိုင်တဲ့သူဟာအသိဉာဏ်ပိုရင်ကျက်လာမယ်သဘောထားလေးပိုပြေဝမယ်အချိန်မရွေးကိုကိုခံစားချက်ကိုစောင့်ကြည့်နိုင်တဲ့သူဟာစိတ်ရဲ့တဘာဝတ်ကိုနက်နက်နဲနဲသိတဲ့သူဖြစ်လာမယ်ကိုကိုကိုပုံပြီးနားလည်လာမယ်ကိုကိုကိုနားလည်နိုင်မှလဲသူတစ်ပါးကိုနားလည်နိုင်မယ် ကိုစိတ်ကိုကိုတည်နိုင်မှကိုခန်းစားမှုတွေကိုကိုတည်နိုင်မှခန်းစားမှုလွန်ကဲမသွားအောင်ထိန်းသိမ်းနိုင်မယ်ခန်းစားမှုတွေကိုမသိနိုင်တဲ့သူနားမလည်နိုင်တဲ့သူတွေဟာပြင်းထန်တဲ့ခန်းစားမှုတွေရဲ့လွှမ်းမိုးမှုကိုခံရလို့ကိုစိတ်နဲ့ကိုအကျိတ်အနယ်ဖြစ်နေတတ်တယ်။ကိုခန်းစားမှုတွေကိုကောင်းကောင်းမြင်နိုင်သိနိုင်တဲ့သူတွေဟာအခြေအနေတစ်ခုခုကြောင့်စိတ်လုံရှားမှုအားကြီးလာရင်ဒါကိုသိနေတဲ့အတွက်စိတ်လုံရှားမှုလွန်ကဲမသွားပဲမကြခင်အထိုက်လျောက်တည်ငြိမ်အောင်ကိုစိတ်ကိုကိုပြန်ထိန်နိုင်ပြီးတော့ တဲ့တော်တာကိုဆက်လုံနေတယ်ဒီလိုအရေးချင်းမျိုးရှိတဲ့သူဟာဘလို့အလုတ်ကိုဖြစ်ဖြစ်အများကြီးပုတ်လုံနေတဲ့သူဖြစ်ဖို့အလားအလာရှိတယ်ပုတ်ပြီးထိထိရောက်ရောက်လုံနေတဲ့သူဖြစ်ဖို့အလားအလာရှိတယ်သူတစ်ပါးရဲ့ခံစားချက်ကိုနီးနီးစပ်စပ်မှန်းနိုင်တဲ့သူတစ်ခါတလေကိုယ်ကခံစားရသလိုခံစားနိုင်တဲ့သူဟာလူတွေကိုပုတ်ပြီးနားလည်နိုင်တဲ့သူဖြစ်မယ်ပုတ်ပြီးအကျိုးပြုနိုင်တဲ့သူဖြစ်မယ်လူတွေရဲ့ခံစားချက်ကိုနားမလည်နိုင်တဲ့သူဟာလူတွေကိုထိထိရောက်ရောက်မကူညီနိုင်ဘူး သားသမီးရဲ့ခံစားချက်တွေကိုနီးနီးဆက်ဆက်မခံမနိုင်တဲ့မိဘဟာသားသမီးကိုချစ်တယ်ဆိုပေမဲ့တကယ်နားလည်မှာမဟုတ်ဘူး။နားမလည်နိုင်ရင်သားသမီးရဲ့စိတ်သက်ဖွင့်ဖြိုးအောင်အသိဉာဏ်ဖွင့်ဖြိုးအောင်တိတိယောက်ယောက်အထောက်အကူပြုနိုင်မှာမဟုတ်ဘူး။အတင်းအကျပ်ခိုင်းတာတွေပြင်းပြင်းထန်ထန်အပြစ်ပေးတာတွေလုပ်တတ်တယ်။ဒီလိုပဲတပည့်ရဲ့ခံစားချက်ကိုမခံမနိုင်တဲ့ဆရာဆရာမတွေ၊ကိုကြီးမစာနိုင်တဲ့ဆရာဆရာမတွေဟာလည်းဒီလိုပါပဲ။အတင်းအကျပ်ခိုင်းမယ်။ ခိုင်းလို့မရရင်ပြင်းပြင်းထန်ထန်အပြစ်ပေးမယ်ရွေးတူချင်းလေတယောက်ရဲ့ခန်းစားချက်ကိုတယောက်နီနီဆက်ဆက်မခံမန်းတည်းရင်ဆက်ဆန့်ရေးအစဉ်ပြေဖို့မလွယ်ဘူးဘာမှမတွေးတက်ခင်ကလေးကခန်းစားတက်ပါရယ်ခန်းစားတက်တဲ့သဘာဝဟာစဉ်စားတက်တာထက်အခြေခံကြတယ်ညံကောင်းတာနဲ့စိတ်တက်ရင်စက်တီညိန်တာနဲ့တတ်တူမဖြစ်ဘူးညံကောင်းပြီးစိတ်တက်ရင်စက်တီးညိန်မှုတီးညိန်မှုမရှိတဲ့သူတွေအများကြီးရှိတယ်ညံကောင်းပေမဲ့စိတ်တက်ရင်စက်တီးညိန်မှုတီးညိန်မှုမရှိလို့ တုန်တိဆက်ဆန်ရေးအိမ်တော်ရေးအစဉ်မပြေဖြစ်ပြီးဘဝမှာဖြစ်နိုင်တဲ့လောက်မဖြစ်ကြတဲ့သူတွေညားပါတယ်။ဉဏ်ကောင်းပေမဲ့စိတ်တက်ယဉ်ကျင်းမှုတည်ကြည်မှုမရှိတဲ့သူဟာလောကဒန်အကောင်ဆိုးတွေကိုခံနိုင်ရေမရှိဘူး။ကိုယ်စိတ်ကိုယ်ခံစားချက်နဲ့သူတစ်ပါးရဲ့စိတ်သူတစ်ပါးရဲ့ခံစားချက်တွေကိုနားလည်ပြီးတော့အလုံးအတွတ်အစဉ်ပြေအောင်ဆက်ဆန်တက်တဲ့သူအစဉ်ပြေအောင်သဘောထားချင်းအတိုက်ချင်းညှိပြီးအလောက်လောက်တက်တဲ့သူကရေရှည်မှာပုံပြည့်အစဉ်ပြေမယ်စိတ်ချမ်းသာမယ်။ အတက်ကြီးသွားတဲ့အထိသူ့ပဝါကိုကြည်ကြည်နက်နက်အထိပယ်ရှိရှိနေနိုင်မယ်။ကိုယ်စိတ်ထဲမှဖြစ်တဲ့ခံစားချက်အမျိုးမျိုးဝမ်းနေဝမ်းတာစိတ်ဆိုးတာစိတ်မကောင်းဖြစ်တာကြောက်တာစိုးရိမ်တာချစ်တာမုန်းတာကြည်နူးတာအေးချမ်းတာကိုမသိရင်တိတိကျကျရှင်းရှင်းလင်းလင်းမမြင်ရင်အဲ့ဒီခံစားချက်တွေလွှမ်းမိုးခြယ်လှယ်တာကိုခံရမယ်။ခံစားမှုကိုသိပြီးထိမ့်သိမ့်နိုင်တဲ့သူကအဖက်ဖက်ကပို့ပြီးအဆင်ပြေတယ်။လူတွေရဲ့ခံစားမှုကို ပိုတင်နေတဲ့သူသူတို့ဘာကိုကြိုက်တယ်ဘာကိုစိတ်ဝင်စားတယ်ဘာကိုမြော်လင့်တယ်ဘာတွေဆိုရင်တယ်သူတို့မှဘာလို့အပ်တယ်ဆိုတာကိုကိုချင်းစာပြီးတည်နေတဲ့သူဟာလူတွေကိုပို့ပြီးထိထိရောက်ရောက်ကူညီနိုင်တယ်ဒီလိုအရင်ချင်းရှိတဲ့သူဟာဆရာစီယာမဆရာဝန်သူနာပြုအလုပ်မျိုးလူတွေကိုအုပ်ချုပ်ရတဲ့အလုပ်မျိုးကိုပို့ပြီးထိထိရောက်ရောက်လုပ်နိုင်တယ်အများနဲ့ဆက်ဆံရေးမှလည်းပိုအဆင်ပြေတယ်ဒါကြောင့်ခေါင်းဆောင်ဖြစ်နိုင်တယ်လူချင်းလူခင်နဲ့များမယ် မိတ်ဆွေ widetilde တွေလဲအမြဲတမ်းတိုးနေမယ်။ကို့တတိကကို့ခန်စားချက်တွေကိုထိမ့်သိမ့်ဖို့အထောက်အကူပေးတယ်။ခန်စားချက်လွန်ကဲတာဟာစိတ်မကျန်းမာတဲ့သဘောဖြစ်တယ်။ကို့စိတ်ကိုကို့သိပြီးခန်စားချက်မလွန်ကဲအောင်ထိန်းနိုင်ရင်စိတ်ကျန်းမာရင်ပိုကောင်းလာတယ်။ကို့စိတ်ကိုကို့တည်တဲ့သူကို့ခန်စားချက်တွေကိုကို့တည်တဲ့သူဟာကြာလာလေကို့စိတ်ချမ်းသာမှုအတွက်သူတစ်ပါးအပေါ်မိခိုရာပြင်ပအရာတွေပေါ်မိခိုရာနှေးလေဖြစ်လာပါရဲ့။ တချို့ရင်ကျဲမှုတချို့ခစ်ကာလာမလူတွေဟာစိတ်အေးချမ်းမှုမရှိဘူးစိတ်ချလက်ချလုံလုံခြုံခြုံနေနိုင်မှုမရှိဘူးကြောက်နေရတယ်စိုးရိမ်နေရတယ်အထူးသဖြင့်လူလူချင်းကြောက်နေရတယ်အဲ့ဒီလိုကြောက်နေရတဲ့ရင်ကျဲမှုမှာလူတွေရဲ့အမွန်အမြတ်ဆုံးစိတ်နေသဘောထားတွေဟာထွက်ပေါ်မလာနိုင်တော့ဘူးအင်ဒြေရရတိုက်ခိုက်ရှိရှိမနေနိုင်ကြဘူးတယောက်ကိုတယောက်မယုံကြည်ရစိတ်မချရလို့ဥရတဲ့သူကအနိုင်ကျင့်တတ်တဲ့စိတ်ထားတွေဖြစ်လာတယ် လူလူချင်းအခွင့်အရေးရေးနေယူတာရိချိန်၆တာရိမျာတယ်အဲ့ဒီလိုရင်ကျေးမှုမျိုးခေအခါကာလာမျိုးမဟုတ်ဘဲလူလူချင်းရုံုံကြီးကြီးဆတ်ဆန်လိုရရတဲ့ရင်ကျေးမှုမျိုးခေအခါကာလာမျိုးတယောက်ကိုတယောက်အနိုင်မကျင့်တဲ့လူလူချင်းအခွင့်အရေးမယူတဲ့ရာတင်တဲ့အခွင့်အရေးကိုရိုးရိုးသားသားမှန်မှန်ကန်ကန်ရနိုင်တဲ့ရင်ကျေးမှုမျိုးတယောက်ကိုတယောက်မုံမြတ်တဲ့စိတ်ထားနဲ့ကုညီတက်တဲ့ရင်ကျေးမှုနဲ့ခေကာလာမှာလူတွေရဲ့အကောင်းဆုံးစိတ်ထားတွေထွက်ပေါ်လာနိုင်တယ် လုံချုံမှုစိတ်ချရမှုရှိတဲ့ယဉ်ကျေးမှုဖြစ်အောင်ပြုစုပြောင်းထောင်တဲ့မလုံချုံတဲ့ခေတ်ကာလမှာလူတွေတကူကောင်းဆန်နေလုံချုံတဲ့ခေတ်ကာလမှာလူတွေတကူကောင်းမဆန်မှုအများအကျိုးကိုပို့ပြီးလှုပ်ချင်တဲ့စံတရှိတယ်။ခွင့်လောပါရ။ဒီနေ့ပြောမယ့်အကြောင်းအရာလေးကိုပြောချင်နေတာလေးကြာပြီ။ထုံးစံအတိုင်းပဲဆရာတော်ဘုရားကအကြောင်းအရာတစ်ခုခုကိုပြောမယ်လို့စိတ်ကူးထားပြီးရင်အဲ့ဒီအကြောင်းအရာကိုမကြကနှစဉ်းစားနေလို့ရှိတယ်။ တခါတလ yeah, ေလာပေါင်းများစွာစင်စားတယ်တခါတလေနှစ်ပေါင်းများစွာစင်စားတယ်ဒီနေ့ပြောမယ့်အကြောင်းအရာလေးကအင်မတန်ရိုးပါတယ်အမှန်တော့ရိုးတဲ့ကိစ္စတွေကဘဝမှာပုံပြီးအရေးကြီးပါတယ်အခြေခံကြပါတယ်အဆောင်းအုံတစ်ခုရဲ့အုံမြင့်လိုပဲအရေးဆုံးကအရေးကြီးဆုံးပဲအရေးဆုံးဆိုပေမဲ့လည်းတကယ်ပြောမယ်လို့စင်စားတဲ့အခါမှာပြောရတော်တော်ခက်တာကိုတွေ့ရပြန်တယ်เนาะဟိုတခါကမြတ်တာနဲ့ပတ်သက်ပြီးတော့ပြောရုံကလိုပါပဲ တိနေပြောမဲ့အကြောင်းအရာကိုပြောမင်းလို့စဉ်းစားပြန်တော့လေအမျိုးမျိုးလှဲ့ပြီးတော့တွေးရတယ်။အတိတ်ပဲပြေဆုံးအောင်အတိတ်ပဲမမောင်းအောင်သဘောပေါက်အောင်တဘာဝကြအောင်အကျိုးအကြောင်းအထောက်အထားဥပမာအထောက်အထားလေးတွေပြနိုင်အောင်စဉ်းစားကြည့်တော့တော်တော်ပြောရခက်တာတွေ့ရတယ်။အဲ့ဒီလိုတော်တော်ပြောရခက်တာကိုပဲတတ်နိုင်သလောက်စူးစမ်းပြီးတော့ပြောအောင်မယ်။ဆရာတော်ဖះရားပြောလိုက်တဲ့အကြောင်းအရာတွေထဲမှာအတိတ်တွေအားလုံးပြေဆုံးသွားပြီလို့တော့မယူဆကြပါနဲ့။ဒါကိုထပ်ပြီးတော့ပြောချင်ပါသေးတယ်။ အရာရာတိုင်းကိုသိတဲ့သူမဟုတ်တဲ့အတွက်ကြောင့်ပြေစုံအောင်တော့ပြောနိုင်မှာမဟုတ်ပါဘူးပြောနိုင်တယ်လို့တည်တယ်လို့မှတ်တယ်လို့အခုပြောနေတော့မှစိတ်ကူးထဲမှာပေါ်လာတယ်လို့ပြောမယ်အခုပြောကြည့်တဲ့အကြောင်းအရာကလေလူတိုင်းနေစဉ်ကြုံတွေ့နေရတဲ့ကိစ္စဖြစ်ပါတယ်ဘ து မှလွဲလို့ရှောင်လို့မရတဲ့ကိစ္စဖြစ်နေတယ်အဲ့ဒီတော့အရှင်းကြီးစကားပလိန်ခံလိုက်တော့ဘာအကြောင်းပြောမလဲလို့စဉ်းစားနေတော့မင်းနော်ခွင့်လွတ်ချင်းကိုဟောမယ်ဆိုတော့ဒီနေ့ပြောကြည့်တဲ့အကြောင်းအရာက ခွင့်လွတ်ချင်းဆိုတာကိုပြောနေတာပါခွင့်လွတ်ချင်းကိုစီရော်ဖျားကဟောမယ်လို့စဉ်းစားတော့ပြန်စဉ်းစားကြရတယ်ငါဘလို့စိတ်ထားနေဟောမှာလေအကြောင်းအရာတစ်ခုကိုဘ ഹു တွတ်တအဖြစ်နဲ့ဖတ်ထားလိလာထားပြီတော့နောက်တယောက်ကိုကိုတွေးမိတမျှကိုပြောလိုက်တလို့ပြောပါလာဒီခွင့်လွတ်ချင်းဆိုတာကိုငါကိုไหร่တကယ်ကျင့်သုံးလို့ဖြစ်ပြီလာအဲ့ဒါကိုပြန်စဉ်းစားရနော်ကိုကိုไหร่မလုပ်နိုင်တဲ့ကိစ္စတစ်ခုကိုသူများကိုလှုပ်ပါလို့ပြောရင်ဘယ်နဲ့နေမလဲ မလင်းနဘူးပဆက်ပြောဖြစ်သွားမှာနော်ကိုကိုရိုင်းကခွန့်လွတ်ချင်းဆိုတာကိုတကယ်မကျင့်တော့နိုင်ပဲနဲ့ခွန့်လွတ်ချင်းကိုဟောနေမယ်ဆိုရင်ပဆက်ပြောတတက်ဖြစ်တော့မှာအပြောတစ်မျိုးအလုပ်တစ်မျိုးဖြစ်နေမယ်အဲ့ဒီတော့ပြောမယ်လို့စိတ်ကူတိုင်းစိတ်ကူတိုင်းကိုဘွားကိုပြန်သုံးတက်ရတယ်ငငယ်ကလေးကဖြစ်ခဲ့တာတွေကြုံခဲ့တာတွေပြန်စင်းစားရတယ်ငငယ်ကလေးကသူမ ्याज ောက်ကိုမှစိစင်းရဲခဲ့ရတာကိုစင်းရဲခဲ့ရတာတွေအများကြီးရှိခဲ့ပါတယ်နော် အဲ့ဓာရီပြန်စင်းစားတယ်မစင်းစားလို့မပေါ်လာတော့ nga တော့စိတ်ထဲမှာဘလို့မှမနေဘူးနော်စင်းစားလို့ပေါ်လာတဲ့အခါမှာစိတ်ထဲမှာခန်စားမှုလေးတွေဟာရှိနေတယ်ဆိုတာတွေ့ရတယ်ဘသူတွေနဲ့ပသက်တာတွေဖြစ်မဲ့တင်လဲကိုနဲ့အမြဲတမ်းအတူတူနေနေရတဲ့သူတွေနဲ့ပသက်ပြီးတော့အများဆုံးခန်စားရပါတယ်အဲ့ဓာလေးတွေကိုဆရာတော်ဖခင်ကပြန်စင်းစားမိတယ်စင်းစားပြီးတော့ကိုစိတ်ကိုယ်ကိုပြန်ပြီးတော့ကြည့်တယ်ဖြစ်ခဲ့တာတွေနဲ့ပသက်ပြီးတော့ ဘလို့သဘောထားတည်သည်လေအခုကြုံလို့ပွန့်ပွန့်လင်းလင်းရိုးရိုးတတ်တောင်းဝန်ခံရရင်ဆီရော်ဖယားကမိဘတွေအပေါ်မှာအကြီးအကျယ်မချစ်မနက်ဖြစ်ခဲတဲ့တူပါဒီအကြောင်းကိုအရင်နှောင်းကလည်းပြောပြခဲ့ပြုပါတယ်မချစ်နှစ်တာတွေကတစ်ခုနှစ်ခုလည်းမကဘူးအင်မတန်များပါတယ်เนาะအဲ့ဒီလိုမချစ်မနက်ဖြစ်ခဲရတဲ့ကိစ္စတွေထဲမှာဆီရော်ဖယားရဲ့အမားတွေချွေရင်းချက်တွေအပြက်တွေလည်းပါပါတယ်เนาะကိုဘကချွေရင်းချက် အမားလုံးဝမရှိပါဘူးလို့မဆိုလို့ပါဘူးရှိပါတယ်။သို့သောကို့အမားကြီးပါပဲလို့ပြောရင်ကောဒီလိုပြောရင်နားထောင်လို့ကောင်းပါပဲနော်။ဒါပေမဲ့တဘာဝကြမလားလို့မေးရင်ကောတဘာဝမကြပါဘူး။ကိစ္စတခုပြဿနာတခုဖြစ်ရတာဟာကို့ဘကမားတာလေပါမယ်။သူ့ဘကမားတာလေပါမှာပါ။အဲ့ဒါကိုမြျံ့မြတ်တက်တပြန်တုံးတတ်ဖို့လိုတယ်။ကို့ကိုယ်ကိုအကာအကွယ်ယူလွန်အာကြည့်သွားရင်ဘလို့ဖြစ်သွားတဲ့လဲဆိုတော့ငါမမားဘူး။ သူမားတယ်လို့တွေးတော်မှာနော်ကိုကိုကိုအပြစ်တင်လို့အကြီးသွားရင်ဘာဖြစ်လဲဆိုတော့သူမမားဘူးငါမားတယ်လို့ဖြစ်သွားပြန်ရောနော်နှစ်ခုစလုံးဟာမကောင်းပါဘူးနှစ်ခုစလုံးတကယ်လေးနက်တဲ့အသိဉာဏ်ကိုမပေးနိုင်ဘူးနှစ်ခုစလုံးဟာပြည့်တနာကိုတကယ်မဖြေရှင်းပေးနိုင်ဘူးပြည့်တနာကိုဖြေရှင်းပေးနိုင်တဲ့တကယ်ခွင့်လွတ်ခြင်းဆိုတာကိုရနိုင်မယ့်အသိဉာဏ်ကိုမပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့ခွင့်လွတ်ခြင်းဆိုတာမှန်ကန်တဲ့အမြင်မှန်ကန်တဲ့အသိမှ ချိကဲမဖြစ်နိုင်နဲ့ပြီးတော့သူတစ်ပါးကိုကြီးခွင့်လွှတ်ရုံနဲ့မရသေးဘူးမပြေစုံသေးဘူးမိမိကိုယ်ကိုပါခွင့်လွှတ်နိုင်မှပြေစုံတယ်အဲ့ဒါအင်မတန်အရေးကြီးပါတယ်အင်မတန်လိမ့်ရပါတယ်နော်ကိုကိုကိုခွင့်မလွှတ်နိုင်လို့ကိုကိုကိုပဲပြန်ပြီးတော့တန်းခတ်နေရတဲ့သူတွေအများကြီးရှိတယ်ကိုကိုကိုငါအတုံးမချဘူးငါလူရမဝင်တော့ဘူးငါမကောင်းတော့ဘူးငါလူရောက်မှာပဲငါလူဆိုးပဲဆိုပြီးတော့ကိုကိုကိုတန်းခတ်ပြီးတော့ အိမ်ထဲမှာအခန်းအောင်ပြီးနေတဲ့သူတွေရှိတယ်နော်။ဒါကြောင့်ကိုကိုကိုခွင်လွတ်နိုင်ဖို့လေလို့ရတယ်။အဲ့ဒီတော့ဆရာတော်ဖရားကြုံခဲ့တဲ့မိဘနဲ့ပသက်တာတခြားလေဒဇိန်းတွေနဲ့ပသက်တာတွေလေအချင်းချုံပြီးတော့နင်းနေတော့ပြောပြကြပါသေး။အခန်းစနေလူမာတံပိုးအရှိဆုံးအရာအလုံးများတဲ့ဂျားတွေကအချင်းယူပြီးတရားအထုတ်နေတဲ့သူတွေထဲမှာဒေါက်တာတစ်ယောက်လေပါလာတယ်။သူအကြောင်းပြောပြခြင်း ਨੇ အဲ့ဒီဒေါက်တာမှာ မလုံးယောဂရှိတယ်သူကပြောတယ်တပည့်တော်တရားကိုကြိုးစားပြီးအာထုတ်ရင်ဖေးတောက်ရတာရောက်သွားတယ်တတိတမာတိတိတ်ကောင်းနေတဲ့အခါဖေးတောက်ဖို့လုံးဝမလိုဘူးတဲ့ဒါကြောင့်သူနေတိုင်းတရားထိုင်နေမနက်စောစောထပြီးတရားထိုင်နေမနက်စောစောတရားထိုင်ဖြစ်ဖို့ညာဦးဘက်မှာမအိတ်ခင်တရားထိုင်ဖို့လိုတယ်ညာဦးဘက်မှာတရားမထိုင်ဘဲအိပ်လိုက်ရင်မနက်မှတော်တော်နဲ့အိပ်ရာကမထနိုင်ဘူးလေးလံထိုင်းပိုင်းတယ်အိပ်ချင်နေသေးတယ်တဲ့ မနက်စောစောတရားမထိုင်ပြင်းရင်တနေ့လုံးမကောင်းတော့ဘူးမနက်မှတရားထိုင်ရင်တော့တနေ့လုံးတည်တည်လေးနည်းနည်းပါနေတယ်မနက်စောစောတရားထိုင်ပြီးရင်စာရေးတောက်ရေးတွေလောက်ပြောစရာဆိုစရာတွေအလုံးတည်ပြီပြောမိသားစုနဲ့အေးအေးဆေးဆေးစကားပြောပြီးမှအလုပ်ကိုသွားတယ်အားလုံးကိုနှုတ်ဆက်ပြီးမှသွားတယ်အဲ့ဒီဒေါက်တာကနေ့လယ်၁၂နာရီမှအလုပ်နားတယ်ထမင်းစားတယ်တနာရီနဲ့၃နာရီကြာမှတရားတစ်ခါထိုင်လိုက်သေးတယ်တရားမထိုင်ပြင်းရင် ညနေဘက်မှာဆက်လုရတာအစင်မပြေဘူးပုတ်ပြီးပြင်မန်းနေနွမ်းနေနေတယ်အသက်ကလည်းရလာပြီဆိုတော့ပြင်မန်းတာပိုတိတာတယ်ဒါကြောင့်တနာရီနဲ့သုံးနာရီကြားမှာတစ်ချိန်တရားထိုင်တယ်တရားထိုင်ပြီးမှအလုဆက်လုတယ်အလုလုနေတုန်းမှလည်းသတိနဲ့လှုပ်လှိရှိတယ်လူနာရီကိုမေးမြန်းတာစမ်းသက်တာပြောတာမှားတာသင်တာရီကိုအေးအေးဆေးဆေးသတိနဲ့ပြောတယ်မှားတယ်သတိလွတ်နေရင်စိတ်မရှိဘူးစကားတိုတယ်ပြတ်တယ် အေဒီတော့လူနာရီကစ ਿਆ ဝွန်စီကမေတ္တာကရုဏာကိုမရတဲ့လို့ခံစားရတတ်တယ်။အလေးအကျင့်ရလာတဲ့အခါစိတ်တည်တည်ငြိမ်ငြိမ်နဲ့လုံနိုင်လာတယ်။သတိမပိုင်ရင်မှားတတ်တယ်။တစ်ခါတလေဘာပြောရမလဲဘာလုပ်ရမလဲဘာဆဲထုတ်ရမလဲဆိုတာကိုတော်တော်စဉ်းစားရတယ်။သတိရှိနေလို့စိတ်တည်ငြိမ်နေတဲ့အခါမှာတော့အလုံးဟာအလိုက်တင့်အစီအစဉ်ကြကြလှုပ်ဖြစ်သွားတယ်။အထူးသဖြင့်စိတ်ကူးတောက်မှုခံတဲ့သူဟာရာဒူးကြည့်တဲ့သူဂုံးကြည့်တဲ့သူဖြစ်နေရင် သူခြေနှက်အောင်လှုပ်ပေးရမယ်ငါလှုပ်ပေးတာသူခြေနှက်ပမလားဆိုပြီးစိုးရိမ်စိတ်ဖြစ်လာတယ်။အဲ့ဒီလိုစိုးရိမ်စိတ်ဖြစ်နေရင်ကိုကိုကိုယုံကြည်မှုနေလာတယ်။အဲ့ဒီတော့သူမှတည်ကြည်မှုမရှိနိုင်တော့ဘူး။သတိမရှိတဲ့အခါသတိလလွတ်ဖြစ်နေတဲ့အခါမှာအဲ့ဒီလိုကြီးတဲ့သူကကိုကိုလွှမ်းမိုးသွားတယ်။သတိရှိနေလို့တည်ငြိမ်နေတဲ့အခါမှာသူများရဲ့အရှိန်အဝါကကိုကိုလွှမ်းမိုးလို့မရဘူး။ဒီအချက်ကိုတေသချာချာသဘောပေါက်စေချင်တယ်။အဲ့ဒီဒေါက်တာကပြောတယ်။ ထรีလို့နေတဲ့အခါမှာသူတို့ရဲ့အချိန်ဝါကတပဲ့တော်စိတ်ကိုလွှမ်းမိုးသွားတယ်။ပတိရှိနေတဲ့အခါမှာတော့လွှမ်းမိုးလို့မရဘူးတဲ့။လူတွေနဲ့တွေ့တဲ့အခါမှာတယောက်ကိုတယောက်လွှမ်းမိုးတဲ့သဘောကရှိနေတယ်။ "तू ကကိုယ့်ကိုလွှမ်းမိုးမယ်။ဒါမှမဟုတ်ကိုကသူ့ကိုလွှမ်းမိုးမယ်။"တတိကောင်းနေရင်ကိုယ့်စိတ်ကိုကိုယ်တည်နေရင်ဘယ်သူမှကိုယ့်ကိုလွှမ်းမိုးလို့မရဘူး။ကိုယ့်စိတ်ကတည်ငြိမ်အေးချမ်းပြီးလေးနက်ခိုင်ခန့်နေတဲ့ဆိုရင်တပတ်လူဟာຢာဒူးအားဖြင့်ကြီးကျိန်ကြီးမယ်။ တနာအားဖြင့်ကြီးကျင့်ကြီးမယ်ဒါပေမဲ့သူကကိုကိုလွှမ်းမိုးလို့မရဘူးဒါကြောင့်သူများလွှမ်းမိုးတာမခံရချင်းရင်တီជីခညာမှုရှိအောင်သတိနဲ့နေရမယ်ဒီလိုသတိနဲ့နေတာကို့အတွက်အလေးအကျင့်ရပြီးတော့ပင်ကိုယ်သဘာဝဖြစ်သွားရမယ်အဲ့ဒီလောက်ဖြစ်အောင်ကိုစူးစမ်းရမယ်ပေါဘောတန်တန်လှုပ်လို့တော့မရနိုင်ဘူးဘယ်နေရာမှာဘသူနဲ့တွေ့တွေ့ကို့စိတ်မှာတီជីမှုရှိနေတဲ့နဲ့ကို့မှာတီជីမှုခညာမှုရှိနေအောင်နေတာဟာသူ့ကိုမလေးစားတာမဟုတ်ဘူး တို့မလေးတီတီမှုခံရမှုရှိရမယ်ကိုတီတီမှု ਨੇ သူ့ကိုလွှမ်းမိုးဖို့ကြိုးစားတာမဟုတ်ဘူးเนาะသူ့ကိုလွှမ်းမိုးဖို့ကြိုးစားတာ ਨੇ ကိုတီတီမှုကျသွားတော့တာပဲတကယ်သတိရှိနေတဲ့သူကိုစိတ်ကိုတိနေတဲ့သူကလည်းဒါမျိုးမလု့ချင်ဘူးသူတပားရဲ့စိတ်တီတီမှုကျသွားအောင်လုပ်ရင်ကိုစိတ်တီတီမှုလည်းကျသွားတာပဲဒါကိုသတိနဲ့နေတဲ့သူကိုစိတ်ကိုကိုယ်ကောင်းကောင်းသိနေတဲ့သူကကိုတွေ့ခံစားပြီးသိနိုင်တယ်ဒါအင်မတန်အရေးကြီးပါတယ်เนาะ သူမကောင်မလေးစားတဲ့စိတ်ဟာတည်ကြည်မှုလေးနက်မှုမရှိနိုင်ဘူးလူမတန်ဘိုးအရှိဆုံးဟာစိတ်ရဲ့အရေးအသွေးပဲကိုကသူ့ကိုကြောက်သွားရင်ကိုစိတ်ရဲ့အရေးအသွေးကြာသွားတယ်ကိုကသူ့ကိုအနိုင်ယူချင်တယ်ကိုကိုကြောက်သွားအောင်လှုပ်ချင်နေဆိုရင်လဲကိုစိတ်အရေးအသွေးကြာသွားတာပါပဲဒါကြောင့်သူ့ကိုလဲလေးလေးစားစားဆက်ဆံပေးကိုကိုကိုလဲလေးစားမိန်ဆိုတဲ့သဘောထားမျိုးထားတဲ့နေလူတွေကိုကြီးတည်ဖြစ်စေငဲတည်ဖြစ်စေတည်ကြည်မှုခံ့ညားမှုရှိအောင် နေတဆီခြင်း ਨੇ တီတီជីជីနေတတဲ့သူလွတ်လပ်ပေါ်ပါတဲ့စိတ်နဲ့နေတတဲ့သူတွေကိုတိတ်တိတ်ချာချာအကဲခတ်ပါလိလာပါအတူယူပါတီជីမှုခံညားမှုဂုဏ်သိက္ခာရှိအောင်နေနိုင်ကြပါစေအခန်း73ချစ်တဲ့သူတွေစီကရတဲ့စိတ်ဓာတ်ရငငယ်တုံးကအဲ့ဒီတုံးကအသက်အရွယ်က16နှစ်လောက်ရှိမယ်ထင်ပါတယ်ဆရာတော်ဘုရားရဲ့မိခင်က စီရော်ဘုရားကိုအလုတ်တစ်ခုခိုင်းနေ။အဲ့ဒီအလုတ်ကိုစီရော်ဘုရားကလုံးဝမလှုပ်ခြင်းဘာဖြစ်လို့လဲဆိုတော့သူခိုင်းတဲ့အလုတ်ကိုလှုပ်ရရင်ကို့မာနာကိုတော်တော်ခြာရတော့မနော်။ဒီစီရော်ဘုရားကငေငေကလေးကတော်တော်မာနာကြီးတယ်။အဲ့ဒီမာနာကိုခြာရတဲ့အလုတ်ကိုစီရော်ဘုရားကတော်တော်မလှုပ်ခြင်းဘု။သမီးမစားရရင်တောင်မှသွားကြတော့ထိုးနေမယ်။သမီးမစားရမယ်ဘယ်သူမှမသိစေရဘူး။သမီးတက်တဲ့ဖေးစာပြီးနေခဲ့ရတဲ့ရက်တွေလည်းမနေဘူး။ ဒါပေမဲ့မဆားရမယ်ဘသူမှမတိစေရဘူးတရားပက္ခနိုင်ကြည်ရင်တော့မာနဆိုတာမကောင်းဘူးလို့ပြောလို့ရတယ်နော်ဒါပေမဲ့လောကီရေပက္ခနိုင်ကြည်ရင်တော့တချို့ကိစ္စတွေမှာဆရာတော်ဘုရားတော်ထင်ပါတယ်ဒါဆရာတော်ဘုရားရဲ့ထင်မြင်ချက်နော်ပုထုရှင်တွေအနေနဲ့ရှစ်တင့်နဲ့မာနတော့ရှင့်မကောင်းတယ်လို့ပြောကြင်ပါတယ်နော်သူများစီကအလကားမလိုချင်ဘူးမတောင်းချင်ဘူးအဲ့ဒါမာနတစ်မျိုးပဲနော်သူများစီကမတရားမလိုချင်ဘူး သူများရတဲ့အခွင့်အရေးကိုကိုရအောင်မလုပ်ချင်ဘူး။ငါဟာအောက်တန်းကျတဲ့သူမဟုတ်ဘူး။ဒါလည်းမာနာတမျိုးလို့ဆိုချင်ပါသေး။အဲ့ဒီတော့မိခင်ကဆီရော်ဖီးယားကိုခိုင်းနေ။အဲ့ဒီအလုပ်ကဆီရော်ဖီးယားရဲ့မာနာကိုတော်တော်ထိခိုက်မဲ့အလုပ်ဖြစ်နေတယ်။ဒါကြောင့်ဆီရော်ဖီးယားကမလုပ်နိုင်ဘူးလို့ညင်းနေ။မိခင်ကအတင်းအကျပ်ခိုင်းနေ။ဆီရော်ဖီးယားကလုံးဝမလုပ်နိုင်ပါဘူးလို့ညင်းနေ။ငိမ့်ဆန်တော့ဆီရော်ဖီးယားရဲ့မိခင်က นี่ไอ้หมอกก็ซิ้นตัวหลุပြောတယ်ไอ้หลุไอ้หมอกก็နှိမ်ឆាတယ် तू စိတ်ဆိုးလို့ပြောတာပါเนาะ तू ခိုင်းတာမလုပ်ရခေါလားဆိုပြီးတော့စိတ်ဆိုးဆိုねပြောတာ तू က तू အခက်အခဲပြည်လေဖို့ပဲစဉ်းစားပြီးခိုင်းတာဆီရော်ဘုရားရဲ့မာနာ ठी ခိုက်တာကို तू မစဉ်းစားဘူးဆီရော်ဘုရားကလည်းမာနာကြီးတော့အဲ့ဒီစကားတစ်ခွန်းနဲ့ပဲမတက်ရပြည်ပြောနေရကနိလေကားပေါ်ကနိစင်းသွားလိုက်တာဘာမှမယူဘူးယူဖို့လည်းအချိန်မရဘူးယူခြင်းစိတ်လည်းမရှိဘူး เส้นตั so you ้วพี่တော့တငယ်ချင်းအိမ်မှာတွားနေတယ်။ဆီယာတော်ဖုရားကလည်းပြန်မလာဘူး။ဆီယာတော်ဖုရားရဲ့မိခင်ကလည်းပြန်မခေါ်ဘူး။မိခင်ပဲအခုဆင်းတော်ပြီးတော့9မိနစ်လောက်ကြာတဲ့အခါပြန်တက်လာရင်ကောမိပြန်ဆင်းတော်လို့ပြောမလား။မပြောပါဘူးနော်။ तू ဘလောက်စိတ်ဆိုးဆိုတကယ်ဆင်းတော်ပြီးပြန်မတက်လာဘူးဆိုရင်တော့ तू စိတ်မကောင်းဖြစ်မှာပါပဲ။ဒါပေမဲ့ဆီယာတော်ဖုရားကလည်းမနာကြီးကြီးနဲ့ပြန်မလာဘူး။အမတွေညီတွေညီမတွေက တော်တော်စိတ်မကောင်းဖြစ်ကြရတယ်သူတို့ကပြန်လာပါလို့ခေါ်တယ်ဒါပေမဲ့မိခင်ကပြန်လာပါလို့မခေါ်ဘူးမခေါ်တော့ဆီရော်ဖီးယားမှာတငယ်ချင်းအိမ်မှာနေရတယ်တငယ်ချင်းမိဘတွေကြွေးတာကိုစားရတယ်တငယ်ချင်းအကူရဲ့အင်ဂျီလုံဂျီတွေကိုငှားဝယ်ရတယ်အဲ့ဒါလဲတတော်တော်မာနာကိုထိပြီနော်တတော်တော်ခံရခတ်နေပြီတတော်တော်စိတ်ဆင်းရဲနေပြီဝင်ဝင်မရှိဘူးအဲ့ဒီတော့ဖြစ်တဲ့နင်းနဲ့ဝင်ဝင်ရအောင်ရှာရတယ်ဒစိမ့်စိမ့်နဲ့တွေးပြီးတော့ တတတော့ကိုခံပြင်းနေတတတော့ကိုနာကြီးတယ်ဘလောက်ကျင်းထန်သွားတည်းဆိုတော့တနေ့ကိုအာကိုကိုးနိုင်တဲ့အချိန်မှာငါပဲတော့မှပြန်မလာတော့ဘူးလို့တွေးမိတယ်။ငွေရရတဲ့သူတွေမှာခံစားချက်တိတ်ပြင်းထန်နေနော်။အဲ့ဒီလိုခံစားချက်ပြင်းပြင်းနဲ့ဆုံးဖြတ်ချက်ချလိုက်တာဟာတိတ်နှဆိုင်နေ။အဲ့ဒီလိုဆုံးဖြတ်ချက်မျိုးကညဲသွားတတ်တယ်။နောက်တော့ဒီဆုံးဖြတ်ချက်ကိုဆရာတော်ဘုရားကမိသွားပါတယ်။တဖြည်းဖြည်းနဲ့အင်ကိုပြန်သွားပါတယ်။တတတော့ကြာပါတယ်။ဒါပေမဲ့ နောက်ပိုင်းကိုဘွားကကိုပြံသုံးသက်ကြီးတော့အဲ့ဒီဆုံဖြတ်ချက်အတိုင်းဖြစ်သွားတယ်လို့ပဲထင်ရတယ်။ကြာလေဝေးလေဖြစ်သွားတယ်။အစ်မတန်စိတ်မကောင်းစရာပါပဲเนาะ။အဲ့ဒီလိုဖြစ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့အရင်တုန်းကတော့တတိယတိုင်းတတိယတိုင်းမကျေနပ်ဘူး။ခန်းစားချက်ကရှိနေသေးတယ်။မိဘနဲ့ပတ်သက်ပြီးတော့နောက်တခုမကျေနပ်တာရှိသေးတယ်။အဲ့ဒါကဗာလေးဆိုတော့ဆရာတော်ဘုရားကိုကြောက်အပ်တော့အဖေလဲမပါဘူး။အမေလဲမပါဘူး။အိမ်နားချင်းဆရာဝန်ကြီးတယောက်ကခေါ်သွားပြီးတော့ ຈ້ອງອັດປີເກີຍສາຕັດແຕແອຍຍောက်တော့ງ້າກູຈ້ອງອັດດາບາພິດຫຼຸງງ້າອພິມາປາດາເລບາພິດຫຼຸງງ້າອເມມາປາດາເລໂຕລົມອ້າຫຼຸຫຼາບໍ່ເຮົາບໍ່ອ້າດາບໍ່ເຮົາໄອມາຊິຫນີເດບາພິດຫຼຸງບໍ່ປາດາເລເອຖາກູຕ່ວຍຕ່ວຍພີດໍບໍ່ຈີນະພູໂຕລົມກະດໍຕີມາບໍ່ເຮົາປາບູນໍອ້າຍນີ້ນາຈິນຕຽກກະຄໍຕ້ວພີດໍຈ້ອງອັດປີໄລເດຈ້ອງຫນີຢາປີດາຊ ခေါ်သွားပြီးကြောင်းအပ်တာလေးကိုလိုချင်ပါတယ်။ဓာရီကိုမိဘတွေကိုသိသိစေခြင်းနဲ့သဘောပေါက်စေခြင်းပါပဲ။ပြီးတော့သူစိမ်းနဲ့ပတ်သက်တာဆိုရင်ဆီယာရောဖီးယားရောနေခဲ့တဲ့ဂျောင်းကကြောင်းအုပ်ကြီးအဲ့ဒီဂျောင်းကအရင်ကောင်ကဆိတ်ပက်ထရစ်အထက်တန်းဂျောင်းလို့ခေါ်တယ်။အခုတော့အမတ်ငါအာထကာလို့ခေါ်တယ်။အဲ့ဒီကြောင်းအုပ်ကြီးနာမည်ကိုတော့မဖော်ချင်တော့ပါဘူး။သူကနိုင်ငံသားလေးဖြစ်တယ်။သူကဆီယာရောဖီးယားမှအပြစ်မရှိပဲနဲ့ပြင်းပြင်းထန်ထန် အပြစ်တစ်ခုပေးခဲ့တယ်။သူကဆရာတော်ဘုရားကိုအထင်လွဲပြီးတော့အပြစ်ပေးတာနော်။နောက်တော့ဒီအပြစ်ကိုတကယ်ကျူးလွန်တဲ့သူဘသူဆိုတာပေါ်လာတယ်။ဖြစ်ခဲ့တဲ့ကိစ္စမှာလရည်နဲ့ရေးထားတဲ့စာတစောင်ကတပ်သိခံဖြစ်စီဖြစ်နေတယ်။လရည်တိုက်ကြည့်တဲ့အခါမှာဘသူလရည်ဆိုတာသိရပါတယ်။တကယ်အပြစ်ရှိတဲ့သူဘသူဆိုတာပေါ်လာတယ်။ပေါ်တဲ့အချိန်မှာအဲ့ဒီចောင်းသားကိုအပြစ်မပေးဘူး။အခင်ွင့်တကယ်လွတ်တဲ့သူအမှန်ပေါ်တဲ့အချိန်မှာအပြစ်ရှိတဲ့သူကို အဖြစ်ပြန်ပေးရင်ဆီယာရောဖရရားကကျေနပ်ပါတယ်။ငົ້າကိုအထင်မှားပြီးတော့အပြစ်ပေးတာတကယ်အပြစ်ရှိတဲ့သူပေါ်တဲ့အခါမှာတကယ်လွတ်တဲ့သူကိုအပြစ်ပေးတယ်။ဒါဆိုရင်နိုင်ငံဆမရှိဘူးနော်။အခုတော့တကယ်အပြစ်ရှိတဲ့သူပေါ်လာတဲ့အခါမှာအပြစ်ရှိတဲ့သူကိုအပြစ်တံမပေးဘူး။အဲ့ဒါကိုဆီယာရောဖရရားကအခဲမကျေဘူး။အင်မတန်နာကြီးပါတယ်။မတရားဘူးမျက်နာလိုက်တယ်။အဲ့ဒါကိုနှစ်ပေါင်းများစွာသတိရတိုင်းခံပြင်းနေအခဲမကျေဘူး။တငေချင်းတွေနဲ့ပတ်သက်ပြီးတော့လေ မကြည့်မနဲ့ဖြစ်ခဲ့တာတွေရှိတယ်လောင်တာပြောင်တာနှိမ်တာအနိုင်ကျင့်တာနာမည်တွေအမျိုးမျိုးတက်ပြီးတော့ခေါ်တာတွေအဲ့တာတွေရှိခဲ့ပါတယ်เนาะအဲ့ဒီတော့အခုတက္ကະတက္ကမတွေကိုလည်းစဉ်းစားစီခြင်းပါတယ်ကိုဘွားမှာကိုတနိနိနဲ့စိတ်ဆင်းရဲအောင်ဖြစ်စေကိုစိတ်ဆင်းရဲအောင်ဖြစ်စေလုတ်ခဲပြီးတဲ့လူတွေဘလောက်များတယ်လဲပြန်စဉ်းစားကြပါအေးအေးစိတ်စိတ်စဉ်းစားပါเนาะအခုချက်ချင်းအကုန်လုံးပေါ်မှာမဟုတ်ဘူးနောက်အချိန်ရတဲ့အခါ ఏఏసేసే စဉ်းစားပါနော်ကိုကိုစိတ်ဆင်းရဲအောင်လုပ်မိတဲ့သူတွေကိုစိတ်ဆင်းရဲအောင်လုပ်မိတဲ့သူတွေဟာဘသူတွေဖြစ်မလဲဆီယာရောဖီးယားဒီမှာနာမည်စည်းရင်တတ်ထားတဲ့အထဲမှာထိတ်ဆုံးမှပါနေတာဘသူလဲတည်လားမိပါတဲ့ဘာဖြစ်လို့မိပါကထိတ်ဆုံးမှပါနေတာလဲသူတို့ကကိုနဲ့အရင်းနှီးဆုံးဖြစ်တယ်။မွေးကလေးကသူတို့ရင်ခွင်ထဲမှာနေခဲ့ရတာနော်ထိတွေ့မှုအများဆုံးဖြစ်တယ်။သူတို့စီကကိုအတွက်အများကြီးမျှော်လင့်နေခဲ့တယ်။ကိုကိုချက်တာကိုလိုချင်နေ ကိုယ်ကိုတံပိုးထားတာကိုလိုချင်တယ်ကို့ကိုအထင်မလွဲတာယုံကြည်စိတ်ချတာကိုလိုချင်တယ်ကို့ကိုမကဲ့ရဲ့မရှုတ်ချတာကိုလိုချင်တယ်ကို့မှာလူအပ်တာတွေကိုပေးစေချင်တယ်စိတ်ချမ်းသာအောင်ကို့ချမ်းသာအောင်လုပ်ပေးတာကိုလိုချင်တယ်မျော်လင့်တယ်နော်ကို့ကိုသူတို့ကတနည်းနည်းနဲ့စိတ်ဆင်းရဲအောင်ကို့စိတ်ဆင်းရဲအောင်လုပ်လိုက်မင်းလို့မမျော်လင့်ခဲ့ဘူးအဲ့ဒီလိုမမျော်လင့်ခဲ့တာဖြေရလို့ပုံပြီးတော့လဲခံစားရရတယ်နော်မိဘဆိုတာမှမွေးစားမိဘလေပါတယ်နော် နောက်ထပ်ဘသူတွေဖြစ်နိုင်သေးလေနောက်ထပ်မိသားစုတွေမှာညီအစ်ကိုမောင်နှမတွေเนาะညီအစ်ကိုမောင်နှမချင်းမိဘဆီကအခွင့်အရေးပူရဖို့ချက်တာပုတ်ခံရဖို့အပြိုင်ဆိုင်လုတာတွေရှိတယ်သူကိုပုတ်ချက်တယ်ပုတ်အခွင့်ရေးပေးတယ်နှာကိုတိတ်မချက်ဘူးအခွင့်အရေးမပေးဘူးဆိုပြီးတော့မောင်နှမချင်းမတဲကြတာရင်ဖြစ်ကြတာတယောက်ကိုတယောက်စိတ်ဆင်းရဲအောင်ပျော်မိကြတာတွေရှိတယ်အထူးသဖြင့်အမွေကိစ္စတွေကြောင့်စိတ်ဆင်းရဲကြရတာတွေတော်တော်ကြားရတယ် အိုမမတို့ပြောရရင်ဆီရော်ဖရာရဲ့မိခင်ကဆီရော်ဖရာရဲ့ညီကိုမုံပေါအများကြီးပေးတယ်ဆီရော်ဖရာကမနာကြီးကြီးနဲ့မတောင်းတော့ပေးဖို့မနေတတ်တယ်ဆီရော်ဖရာရဲ့ညီကတော့ရံဖြက်ပြီးတော့တောင်းတယ်လူပြီးတော့ယူတယ်အိတ်သေးကနိုင်ပြီးတော့ယူတယ်ဆီရော်ဖရာကမရှိရင်လည်းမပြောဘူးမပြောတော့မရဘူးဒါပေမဲ့ကိုကမပြောလို့မတောင်းလို့မရတာကိုပဲမကြင်မနှက်ဖြစ်တယ်လူတွေရဲ့စိတ်က မကျင့်တတ်စရာကိုရှာကြံပြီးတော့တွေးတက်တယ်။သူကတောင်းတယ်၊လူယူတယ်၊သူရတယ်၊ငါကမတောင်းဘူး၊မတောင်းတော့မရဘူး။အဲ့ဒါကိုစိတ်ထဲမှာဘလို့တွေးတယ်လေဆိုတော့တောင်းနေဖို့လိုတလား။မတောင်းမနဲ့ပေးပါလား။ဒီလိုတွေးတာနော်။ဒါသဘာဝကြပါရဲ့။ဒီလိုပဲတွေးကြမှာပဲ။အဲ့ဒီတော့ညီအစ်ကိုမောင်နှမတွေနဲ့ပတ်သက်ပြီးတော့အချောင်းအမျိုးမျိုးကြောင့်မကျင့်တတ်မှုတွေရှိကြတယ်နော်။ပြီးတော့မိဘတွေကပြင်ကျင်းရင်တာသမိကြောင့်စိတ်ဆင်းရဲရတာတွေရှိပါတယ်။ အခုခင်မပုံများတယ်တချို့သာသမိတွေပစ္စည်းအဥ္စာဖြုံတယ်ပညာမကြိုးစားဘူးအလုပ်မကြိုးစားဘူးတိထက်ဆိုတာကအရက်တို့မူရစ်ဇေဝါတို့ဆွဲတယ်တချို့သာသမိအွတ်စိတ်ဆင်းရဲပြီးတော့ယောဂဖြစ်တာတောင်ရှိပါတယ်မိဘမှာဂုံတိတ်ခါထိခိုက်တယ်ပတ်ဝန်းကျင်မှာမျက်နာငဲတယ်သာသမိကြောင့်မိဘမှာစိတ်ဆင်းရဲရတာတွင်အများကြီးရှိပါတယ်ဆရာတော်ဖရာရဲ့မိဘတွေလဲဆရာတော်ဖရာကြောင့်စိတ်ဆင်းရဲခင်ကြရတယ် အဲ့ဒီအတွက်ဆီရော်ဖီးယားစိတ်မကောင်းပါဘူး။တာသမိဆိုတဲ့အထင်းမှာမွေးစားတာသမိလည်းပါပါတယ်။တချို့တာသမိမရနိုင်လို့မွေးစားရတယ်။တချို့တာသမိအရင်ရှိပေမဲ့အချောင်းအမျိုးမျိုးကြောင့်တာသမိမွေးစားသေးတယ်။အဲ့ဒီမွေးစားတာသမိတွေကြောင့်လည်းစိတ်ဆင်းရဲစရာတွေကြုံရတပါတယ်။တာသမိအရင်နဲ့မွေးစားထားတဲ့တာသမိနဲ့မတည့်တာတွေလည်းရှိတယ်နော်။နောက်တော့ချွေးမတို့သမက်တို့ ਨੇ ရောက်ခမတွေအစင်မပြေကြတာရောက်ဖားတို့ရောင်းမတို့ အစမပြေကြတာတွေကြောင့်စိတ်ဆင်းရဲရတာတယောက်ကိုတယောက်နာအောင်ပြောတာထိခိုက်အောင်လုပ်တာတွေရှိတယ်။နောက်တော့ဘသူတွေရှိသေးတလဲဆွေမျိုးသားချင်းတွေရင်းတဲ့သူတွေကပိုပြီးကိုစိတ်ထဲမှာပြင်းပြင်းထန်ထန်ခံစားမှုကိုဖြစ်စေတယ်။ဦးလေးတွေဦးကြီးတွေဘကြီးတွေအတော်တွေတဝံခွဲနှစ်ဝံခွဲတွေပြီးတော့ကိုခင်မုန်းတဲ့ဇနီးနှောင်းအိမ်ထောင်ဘက်တွေတယောက်ကိုတယောက်အမတန်ချစ်ပါရဆိုတဲ့သူတွေကပဲတယောက်ကိုတယောက် အမြတမ်းကြီးမားတဲ့စိတ်ဆင်းရဲမှုတွေကိုပေးမိရတာဖြစ်ဖြစ်နေတယ်လုံမိရတာဖြစ်ဖြစ်သွားတယ်နော်အိမ်တော့မကြသေးခင်မှာတယောက်နဲ့တယောက်ချစ်ခင်ရင်းနှီးကြတဲ့အချစ်တွေလည်းတယောက်ကိုတယောက်စိတ်ဆင်းရဲအောင်လုံမိတာတွေပြောမိတာတွေအများကြီးရှိပါတယ်တစ်ခါတလေမကြီးရွယ်ပဲနဲ့လည်းဖြစ်တတ်ပါတယ်သူမျောလင့်တာကတမျိုးကိုမျောလင့်တာကတမျိုးမျောလင့်တယ်လို့ဖြစ်မလာဘူးမျောလင့်တယ်လို့ဖြစ်မလာတော့တယောက်ကိုတယောက်အပြစ်တင်ကြတယ်စိတ်ဆိုးကြတယ် ကိုယ်နဲ့အရင်နေဆုံးတဲမှာဘာတွေရှိသေးတလဲအဖိုးအဖွားတွေရှိသေးတယ်တချို့ကအဖိုးအဖွားတွေ ਨੇ အတူတူနေတယ်တချို့တပည့်လေးတွေကသူတို့အဖိုးအဖွားတွေနဲ့ပတ်သက်ပြီးတော့ခံစားခေရတာတွေကိုပြောပြတယ်အဖိုးအဖွားတွေကသူတို့ငယ်ငယ်တုန်းကသိပ်ချစ်ပါတယ်အလိုလဲတိတ်လိုက်ခေကြတယ်အမှန်တော့မိဘနဲ့မချားပါဘူးသူတို့ရဲ့ရင်ခွင်ထဲမှာကြီးခေရတာပါပဲသူတို့ရဲ့စုံမွတ်တွန်တေမှုတွေလဲရှားတယ်သူတို့ရဲ့ပြုစုဆောင်ရှောက်မှုတွေလဲရှားတယ် တချို့ကိစ္စတွေမှာသူတို့ရဲ့ပြုစုဆောင်ရွက်မှုတွေလည်းရှိရတယ်။ဒါပေမဲ့တချို့ကိစ္စတွေမှာသူတို့ကကိုယ့်ကိုအလွန်အကျွံပြောခဲ့တာ၊စုခဲ့တာကြီးကြောင့်လဲတတော်တော်ကိုစိတ်ထိခိုက်ခဲ့ရတာတွေ၊ဝန်းနေခဲ့ရတာတွေ၊နှာကြီးခဲ့ရတာတွေလည်းရှိမှာပဲနော်။အထူးသဖြင့်သူတို့ကကိုယ့်ကိုအငြင်းတန်းကလေးလို့သဘောထားခဲ့တော့ကိုကကိုစိတ်နဲ့ကိုယ့်ကိုဆုံးဖြတ်ခြင်း၊လှုပ်ခြင်း၊ဂိုင်ခြင်းတဲ့အခါမှာနင့်ကိုနင်ဘာထင်နေလို့ရောနင်ပဝင်မြင့်နေတာစသဖြင့်ဝေဖန်တဲ့အခါမှာ ဝန်းနေရတဲ့ပြောရလိုက်တာဆိုပြီးခံရခတ်တယ်။အချစ်ဆုံးလူကအဲ့ဒီလိုပြောရင်ပုံပြီးဝန်းနေတယ်။ကိုနဲ့ရင်းနေတဲ့သူတွေဘသူရှိသေးတလဲ။ငွေချင်းတွေရှိသေးတယ်။ကြောင်းနေဘက်တွေ၊ကစားဖို့ကစားဖက်တွေရှိသေးတယ်။ကစားတက်တဲ့အွဲကလေးကအတူတူကစားခဲ့ကြတယ်။အတူတူချောင်းတော့အတူတူစကြက်နဲ့တတွဲတွဲနေခဲ့ကြတဲ့သူတွေရှိတယ်။သူတို့နဲ့လေပြိုင်ဘက်တွေလိုဖြစ်နေတော့တစ်ခါတလေတယောက်ကိုတယောက်မခံချင်အောင်ပြောတာတွေရှိခဲ့မှာပဲ။ ကိုယ်နဲ့ဖော်ဖြစ်နေတဲ့သူတွေ၊ချစ်ရခင်ရတဲ့သူတွေ၊မကြာခဏတွေ့နေရတဲ့သူတွေနဲ့တစ်ခါတလေအချီးအကျိန်စိတ်ဆိုးရတာ၊ရန်ဖြစ်ရတာမျိုးဟာကြောင့်ရတတ်ပါရဲ့။မခေါ်နိုင်မပြောနိုင်ရန်ညိုးမပြေနိုင်အောင်ဖြစ်ခဲ့ရတာတွေရှိနိုင်တယ်။ကိုနဲ့ရင်းနေတဲ့သူ၊ခင်မင်တဲ့သူကပဲကိုယ့်ကိုအများဆုံးဒုက္ခပေးနိုင်တာနော်။ကိုယ့်ကိုတစ်ခါမှမမြင်ဘူးတဲ့သူ၊တစ်ခါမှမချဘူးတဲ့သူကကိုယ့်ကိုစိတ်ဆင်းရဲအောင်လုပ်ပါလိမ့်ဆိုတာမျိုးဟာပ anakk ါဂျုံဘူးတလေအမှတန်ရှားပါရဲ့။မဂျုံဘူးတော့ပဲ။ ਉਹ ਨੇ 내생튀쫓နေရတဲ့ து တွေကပဲကိုယ့်ကိုအများဆုံးဒုက္ခပေးနေတာနောက်တစ်ဆင့်ဆိုရင်ဘသူတွေဖြစ်မဲ့ထင်တယ်လဲလောက်ဖော်ไကန်ဖတ်တွေနော်လူကြီးဖြစ်လာပြီအလုတ်လုတ်ပြီဆက်ယုံအလုတ်ယုံယုံကြောင့်ဈေးတို့မှအလုတ်လုတ်ကြပြီအလုတ်လုတ်တဲ့နေရာမှာနေ생쫓နေရတဲ့ து တွေဟာတယောက်နဲ့တယောက်အဖော်ရရတယ်တယောက်စီကတယောက်ပညာလဲရတယ်တို့ကြောင့်ကိုယ်မှစီးပွားဖြစ်တာလေးရှိတယ်လို့တို့ကြောင့်ပဲ ကိုမှအကျိုးစီးပွားထိခိုက်တာလည်းရှိပါတယ်။အလောက်မှအထက်လူကြီးတွေဟာကိုယ်စရာတွေပဲ။သူတို့ရဲ့တုံတေမှုအာပေးမှုကြောင့်ကို့မှအဆင်ပြေသွားတာရင်းရှိတယ်။သူတို့နှိမ့်ဆက်လို့ဒုက္ခရောက်တာလည်းရှိတယ်။နောက်တဦးကတော့ကို့နဲ့ရင်းနေတဲ့သူတော့မဟုတ်ဘူး။လမ်းမှာတွေ့ရတဲ့သူတွေ၊သွားရင်းလာရင်းကားပေါ်မှာတွေ့ကြတဲ့သူတွေ၊ရထားပေါ်မှာတွေ့ကြတဲ့သူတွေတခြားနေရာတွေမှာလည်းနှိမ့်စင်လူအမျိုးမျိုးနဲ့တွေ့နေကြရတယ်။သူတို့ကြောင့်သူတို့ပြောတာဆိုတာတွေကြောင့်ဖြစ်စေ တခုခုလှုပ်လှုပ်ဖြစ်စေကို့မှာစိတ်ဆင်းရဲသွားရတာကိုစိတ်ဆင်းရဲသွားရတာတွေရှိပါတယ်။နောက်တစ်စိမ့်ဆိုရင်တော့ဘသူရဲ့လို့ပုံကိုယ်ကိုလညိုးထိုးပြီးပြလို့တော့မရဘူး။အဖွဲအစည်းတခုခုကြောင့်ကို့မှာထိခိုက်တာနစ်နာတာတွေလည်းရှိတယ်နော်။နောက်ဆုံးတစ်ယောက်တော့ခြံထားတယ်။အဲ့ဒါဘသူဖြစ်မလဲ။ကိုကိုတိုင်းဘဲနော်။ကိုကိုတိုင်းကိုဟာကိုမလှုပ်တင့်တာတွေလုံပြီလို့ကို့အမားကြောင့်ကိုဟာကိုဒုက္ခရောက်သွားတာတွေအများကြီးရှိပါတယ်။ အဲ့တော့ကြောင့်ပဲကိုကိုကိုပဲယူကျုံမရဖြစ်ပြီးတော့အပြစ်တင်လို့မဆုံးနိုင်ဘူးငါအသုံးမကျဘူးငါအလကားပဲငါလို့ရင်အကောင်းကိုဖြစ်မလာဘူးငါညံ့မှရှိဘူးငါမအားရဆိုပြီးတော့ကိုဟါကိုရှက်ရတယ်အဲ့ဒီတော့အဲ့ဒီလူတွေအားလုံးကိုနားလဲပြီးတော့ခွလုတ်ဖို့လိုပါတယ်အခန်း14မိဘချီမွန်တာလေးကိုရဖို့မိဘတွေကြောင့်စိတ်ဆင်းရဲရတယ်ဆိုတာဘာကြောင့်လဲဆိုတော့သူတို့ရဲ့ချစ်ခင်မှုအသိမပြမှုလက္ခဏာမှုကို ကိုကသိတံပိုးထားတယ်။အင်မတန်လိုချင်နေ။အင်မတန်ညှော်လင့်နေ။မိဘရဲ့ချစ်ခင်မှုမိဘရဲ့အသိအမှတ်ပြုမှုတံပိုးထားမှုကိုလိုချင်နေ။အဲ့ဒါကိုမရရင်စိတ်ဆင်းရဲရတော့မှာပဲနော်။ကိုရဲ့ကိုရီးကိုဒါတွေအတွင်းချစုံအကြောင်းအရာတွေကိုသူတို့ကိုပြောပြခဲ့တယ်။ကိုဘွားကိုမျှပေးခဲ့တဲ့တွေလေးဖြစ်တယ်။ကိုဘွားမှာတွေ့ခဲ့ရတာတွေ၊ကြုံခဲ့ရတာတွေ၊ကိုစဉ်းစားတာတွေ၊တွေ့ရတာတွေ၊ခံစားရတာတွေကိုရဲ့ညှော်လင့်ချက်တွေပြီးတော့ ကိုစိုးရင်တော့ကဖြစ်တာရီကြောက်တာရီအားငယ်တာရီကို့အကြောင်းအကောင်းဆုံးအားလုံးကိုသူတို့သိတယ်ဒါကြောင့်သူတို့ကကိုကိုပြင်းပြင်းထန်ထန်အပြစ်တင်ရင်နာအောင်ပြောရင်ပို့ပြီးတော့ခန်းစားရပါတယ်စိတ်ထိခိုက်ရပါတယ်ချစ်တဲ့သူကနာအောင်ပြောရင်ပို့နာတယ်ဒီထက်ပိုတာကဗာလေးဆိုတော့သူတို့ကကိုကိုနာအောင်ပြောလိမ့်မယ်လှုပ်လိမ့်မယ်လို့လုံးဝမမျော်လင့်ထားဘူးအဲ့ဒီလိုမမျော်လင့်တာဖြစ်လာတော့ပို့ပြီးတော့ယူကျုံမရဖြစ်ရတယ် အဲ့ဒီလိုကိုမမျောလင့်တာကိုသူတို့လုပ်တဲ့အခါမှာမယုံနိုင်လောက်အောင်အံ့ဩပြီးတုံ့လုသွားတယ်။ဥပမာဆရာတော်ဘုရားကိုဆရာတော်ဘုရားရဲ့မိခင်ကအိမ်ပေါ်ကဆင်းသွားလို့ပြောလိုက်တာကိုကို့နာတော့ကိုမယုံနိုင်လောက်အောင်အံ့ဩသွားတယ်။တုံ့လုသွားတယ်။ဒီလိုပြောလိုက်ပြီလို့တစ်သက်လုံးတစ်ခါမှမမျောလင့်ခဲ့ဘူး။မိဘကသားသမီးကိုကောင်းစီခြင်းလို့တော်စီခြင်းလို့ပြောတဲ့အခါလေးရှိတယ်နော်။တို့ရဲ့စေတနာကတော့မှန်ပါတယ်။ဒါပေမဲ့တစ်ခါတလေ သူတို့ရဲ့တွေးခေါ်ပုံအတိအကျဟာမပြည့်စုံတာလေးရှိမင်းနော်ကိုကိုသူတို့ရဲ့အမြင်မှာအကောင်းဆုံးသားဒါမှမဟုတ်အကောင်းဆုံးသမီးဖြစ်အောင်ပုံသွင်းဖို့ကြိုးစားတဲ့အခါမှာသူတို့ဟာကိုကိုကိုအပြစ်တင်တာရည်နဲ့အမြင်မပြတ်ထီအောင်ပြောတော့တယ်သူတို့ညွန်လိတလုံးမဖြစ်လာရင်မင်းခွေးဖြစ်မဲ့ကောင်မင်းဘာအသုံးကျတဲ့လဲမင်းဘယ်တော့မှလူတလုံးသူတလုံးမဖြစ်ဘူးသူများသားသမီးကြည့်ပါလားဘလောက်တော်တယ်လဲမင်းအလကားကောင်ပဲအဲ့ဒီလူအပြောမျိုးရည်နဲ့ โกตะเน่เลยมะหุ้มะเน่เลยมะหุ้ฤๅษีหลูๆคณะคณะပြောနေလို့ရှိရင်ကြာတော့ငါမိဘကငါ့ကိုတံပိုးမထားဘူးငါ့ကိုအထင်မကြီးဘူးငါ့ကိုမချစ်ဘူးငါ့ကြောက်သူတို့အရှက်ရနေပြီငါ့ကြောက်သူတို့ဂုံငဲနေပြီဂုံတိတ်ခါကြာနေပြီအဲ့ဒီလို့တွေးပြီးတော့တာသမီမာအင်မတန်ခံစားရပါတယ်နော်မိန်းကလေးတယောက်သူ့အမိခေါ်လာလို့ဆီအရောဖျားစီရောက်လာတယ်သူ့အမိကသူ့တမီကို၁၀တန်းမှာဂုံဒူး နာဘာသားလောက်၆ဘာသားလောက်ရာစီချင်းနေရအောင်ဆိုပြီးတော့လေကျူရှင်တွေအများကြီးပြခဲ့တယ်။အတင်းတွန်းနေဒီကလေးကစာမေးပွဲဖြေတော့ဂုံတူနှစ်ဘာသာပဲရရတယ်။သူတက်နိုင်တဲ့လောက်တော့သူကြိုးစားပါတယ်ဒါပေမဲ့နှစ်ဘာသာပဲရတော့သူမိဘတွေကအကြီးအကျယ်မကြည်မနက်ဖြစ်တယ်စိတ်ပျက်တယ်အဲ့ဒါနဲ့ဒီကလေးဟာစိတ်ဆင်းရဲပြီးရှက်ပြီးတော့နောက်ဆုံးစိတ်မမ àn တော့ဘူးစိတ်နောက်သွားတယ်ဆရာတော်ဖះစီခေါ်လာတော့ဒီကလေးက ပထမတော့စကားမပြောဘူးနောက်တော့တပြေးပြေးနဲ့ပြောလာပြီးပြောရင်ပြောရင်နဲ့မပြောတည်းလေဆိုတော့တပည့်တော်ကမိဘရိကိုစိတ်ချမ်းသာအောင်လုပ်မပေးနိုင်ဘူးတဲ့အဲ့ဒီစကားကိုထက်ခါထက်ခါပြောနေတာနော်အဲ့ဒီတော့တာသည်မဒီလောက်ငွေရတဲ့အရွေလေးမှာမိဘကိုစိတ်ချမ်းသာအောင်လုပ်ပေးရမယ်တာဝန်ကြီးကိုယူထားရတယ်ဆိုတာဟာကလေးနဲ့မတန်တဲ့တာဝန်ကြီးဖြစ်သွားပါပြီကလေးဟာသူ့ဟာသူစိတ်ချမ်းသာအောင်နေတတ်ဖို့ တို့အရေးချင်းတွေထွက်နေဖို့ပိုအရေးကြီးပါတယ်နော်။ဒါကြောင့်မိဘစိတ်ချမ်းသာဖို့ဟာသာသမီတော်ဝင်လို့မထင်ပါနဲ့နော်။အသက်ကြီးသွားလို့တိတက်တဲ့အွယ်ရောက်သွားရင်လူကြီးအွယ်ရောက်သွားရင်တော့တမျိုးစဉ်းစားရမှာနော်။ငယ်ရွယ်တဲ့အချိန်မှာဒီတော်ဝင်ဟာသာသမီတော်ဝင်မဟုတ်ဘူး။ဒီလိုလဲပဲစေတနာနဲ့လုပ်ပေမဲ့ဒုက္ခရအောင်လုပ်တယ်လို့ဖြစ်သွားတတ်တယ်နော်။သာသမီတွေမှာမိဘကကိုကိုချစ်အောင်ဆိုပြီးတော့မိဘချိနဲ့အောင် တတ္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 တ မိဘစီကချီမွန်းတဲ့ဇကားလေးတခွလောက်ကိုအင်မတန်လိုချင်ပါတယ်။သို့တော့ဘာလှုပ်လှဘလောက်ကောင်းအောင်ပဲလှုပ်လှတချို့မိဘတွေကမကျေနပ်နိုင်ဘူး။ဒီထက်ပိုကောင်းအောင်လှုပ်နိုင်ရမယ်လို့ပြောကြတယ်။ဒီလောက်ကလေးနဲ့ကျေနပ်စရာမဟုတ်သေးဘူး။ဒီထက်ပိုစူးစမ်းရမယ်လို့ပြောတတ်တယ်။မိဘတွေဘက်ကတွေးရင်တော့ဒါကသူတို့ကိုပိုပြီးတော့တော်စီခြင်းလို့ပြောတာလို့ဆိုပါပဲ။ကို့တာသမီးကိုအ�ဲခတ်ဖို့လုပ်နေ။သူဘလောက်တတ်နိုင်ကလေးဆိုတာနော်။ တူတတ်နိုင်ရဲ့နဲ့ပြင်းနေတယ်ဆိုရင်တော့တူကိုအားပေးပါတိုက်တွန်းပါတခါတလေအမကြီးဖိအားပေးတေးရင်ပေးရမယ်တူစိတ်ဝင်စားတာလုပ်နေရရင်တော့တိတ်ပြောနေဖို့မလိုပါဘူးဒါပေမဲ့တူမတတ်နိုင်တာကိုအတင်းလုပ်ခိုင်းရင်တော့စိတ်ပင်ပန်းလွန်သွားမယ်ခုနကပြောခဲ့တဲ့ကိလေလိုပဲတူအင်မတန်ကြိုးစားပေမဲ့တူမန်းတဲ့၅ဘာသာ၆ဘာသာဂုံတူးမရဘူးနှစ်ဘာသာပဲရပြီးတော့စိတ်ပင်မန်းသွားတယ်စိတ်နက်သွားတယ်အခုတော့ ဘာမကိုမလုံနိုင်တော့တဲ့အခြေအနေကိုရောက်သွားတယ်။အခန်း၅ဒါရီကြောင့်စိတ်နာမိတယ်။ကို့ကိုတနည်းနည်းနဲ့စိတ်ဆင်းရဲအောင်လုပ်မိတာတွေထဲမှာဘယ်နဲ့နည်းနဲ့စိတ်ဆင်းရဲအောင်လုပ်လို့ရတလဲလုပ်မိတတ်တလဲအဲ့ဒါလေးနင်းနေစဉ်းစားဖို့ကောင်းနေ။ဒီမှာမှတ်ထားတာကိုမျိုးတွေ့တယ်။ကိုဟောင်ကိုလဲနောက်ထပ်ဖြည့်ပြီးတော့စဉ်းစားကြည့်ပါနော်။ပထမတစ်ခုကဗာလေးဆိုတော့ disappointment ကိုမျောလင့်တယ်လို့ဖြစ်မလာလို့စိတ်ဆင်းရဲရတာ။ ကိုယ်မျောလင်းချက်တခုဂတိတခုပေးပြီးတော့ဂတိအတိုင်းမတည်လို့စိတ်ဆင်းရဲရတာမိဘစီကတခုခုလူချင်းနေငယ်ရွယ်တော့မှဆိုရင်ခြီထားတာပွေထားတာယူရတာကစားတာမုံကျွေးတာချောတိတ်တာကစားစရာပေးတာစသဖြင့်ပေါ့နည်းနည်းကြီးလာရင်အဝဲအစားပေးတာမူပူပေးတာကောင်းတာလုပ်ရင်ခြီမုန်းတာကောင်းကောင်းမွန်မွန်ပြောတာဆိုတာပုံပြောပြတာဒီထက်ကြီးလာရင်ချက်တာအပြင်းလေးစားတာတိုင်မင်းလား อาโกรายงจีดาลลักข์ขึ่นไปดายาตึนเดตฉาอขืนเยยฤไปดามีบ้าเนคွဲปี้ณียาเรตึซอยิงมีบ้ากะโกสีอเลลาราเอรี่โลโกกะญอนเลนทาราฤยาตึนเทลุยูสะทาราฤมะยายิงเซกแปดเตดาฤโกญีโกมอนนะมะซวยญูตาจินฤสีกะเลผินไหนเนตงเญจินฤสีกะเลฉิกเขนเลซารายงจีอาโกราต่ายเมนาอติอ่มัดปิゅราณียาไปดากะดิตีดา တဆရှိတာတွေလိုခြင်းလေအလောက်လောက်တဲ့အခါလုတ်ဖော်ไก่တ်တွေစီကလည်းအခုအညီအပြန့်လန်ပေးတာယူးယူးတတာမလိမ်မညာပဲဆက်စံနာရတဲ့အချိုးခန်စားခွင်တွေကိုညံ့ညတာတာခွဲဝေယူတာစသဖြင့်မျောလင်းတာတွေရှိတယ်။အလုတ်ထဲမှာအထက်လူကြီးကိုယ်စရာစီကလည်းအတိမတ်ပြူတာကောင်းကောင်းမွန်မွန်ပြောတာဆိုတာရာတဲ့တဲ့လုတ်ခလကအချိုးခန်စားခွင်တွေရတာအဲ့ဒီလိုကိုကရာတဲ့တဲ့ဆိုပြီးမျောလင့်ထားတယ် အဲ့ဒါကိုမပေးဘူးတောင်းတော့လည်းမပေးဘူးဆိုပါတော့နော်အဲ့ဒီလိုမပေးလို့ရှင့်ရင်စိတ်ပျက်သွားတယ်စိတ်ဆင်းရဲရတယ်ဒါကြောင့်လူတယောက်ကိုသူရာတဲ့တာကိုမပေးဘဲထားတာလေသူ့ကိုနှိုက်ဆက်တာပဲစိတ်ဆင်းရဲမှုကိုဖြစ်စေတယ်စာဝတ်နေရေးအခက်အခဲကိုစိတ်ညည်းမှုတွေဖြစ်စေတယ်ပြီးတော့ rejection ကိုနေရမပေးတာအသိမက်မပြူတာကိုပယ်တာမဆက်ဆံပေးနေတာလူရမတွေ့တာ ကိုယ်စကားကိုလီလီစာစာနာမထောင်နာမမြင်ဟန်ဆောင်နေတာ။တာရေးနာရီမှာမဖိဖိတ်မိတ်ထားတာ။ဒါလေးစိတ်ဆင်းရဲမှုကိုဖြစ်စေတဲ့အကြောင်းတစ်ခုပဲ။မိဘလဲအဲ့ဒီလိုလုံမီတတ်တယ်။ဇနီးခင်မွန်းချင်းလဲလုံမီတတ်တယ်။ညီအကိုမောင်နှမချင်းလဲလုံမီတတ်တယ်။တငယ်ချင်းတွေလှုပ်ဖော်ကန်ဘက်တွေချင်းလဲလုံမီတတ်တယ်။နောက်တစ်မျိုးက abandonment စွန့်ပစ်တာပြစ်ထားခဲ့တာ။တချို့မွေးကစားကလေးတွေကိုစာလေးတစ်ဆောင်ရေးပြီးသူများအိမ်ရှေ့မှာ စွန်ပြစ်ထားကြတယ်။ကောက်ယူငွေစားမဲ့ဌာနတခုခုမှာစွန်ပြစ်ထားကြတယ်။တချို့စေးရုံမှာမွေပြီးထားကြတယ်။ဒါမဟုတ်မွေစားဖို့ပြလိုက်တယ်။အကြောင်းအမျိုးမျိုးရှိမှာပေါ့နော်။ဒါပေမဲ့ခံရသူမှာတော့မချစ်လို့စွန်ပြစ်တာလို့တွေးပြီးတသက်လုံးစိတ်မကောင်းဖြစ်ရတယ်။အချစ်မခံရတဲ့သူဟာကိုယ့်ကိုယ်ကိုယ်စိတ်เสียမကောင်းဘူး။တံပိုးမရှိဘူး။မထိုက်တန်ဘူးလို့ခံစားရပြီးတော့တိမ်ငယ်စိတ်အားငယ်စိတ်ဖြစ်တတ်တယ်။ဒီစိတ်ကြောင့် တလုံစိတ်သက်ကိုအသိဉာဏ်ကိုတိတ်မဖွင့်ပြိုးတော့ဘူးမကြည်ပွားတော့ဘူးတိတ်ပြီးနင်နာတယ်ရီတီကူဆိုတာကလောင်တာပြောင်းတာတယောတာဒါလည်းပဲတော်တော်ခံစားရရည်နော်ဥပမာတချို့ဝါတဲ့ကလေးတွေကိုအဲ့ဒီဝါတာကိုပဲလောင်တယ်ပြောင်းတယ်ကလေးတစ်ယောက်ဟာဝါတာကိုပဲကြောင်းမှာလောင်တာပြောင်းတာခံရလို့ကြောင်းမတော်တော့ဘူးအသားမေးလို့လောင်တာအရက်ပုလို့လောင်တာပိန်လို့လောင်တာ တခြားလေအကြောင်းအမျိုးမျိုးကြောင့်လောင်တာပြောင်းတာရှိအောင်မယ်နော်ဖြည့်ပြီးတော့စဉ်းစားပါမိဘကိုယ်တိုင်ကတခါတလေချစ်စနိုးလေးခေါ်ပြီးတော့လောင်တယ်ပြောင်းတယ်ဒါပေမဲ့သားသမီးမှခံရတယ်ရှက်တယ်တငယ်ချင်းအချင်းချင်းလောင်တယ်ပြောင်းတယ်နော်အဲ့ဒီလိုလောင်တာပြောင်းတာခံရတဲ့အခါမှာတော်တော်ခံစားရတယ်တချို့ရှက်ပြီးတော့လူတော်တယ်မတူတော့ဘူးအလောင်ခံရမှကြောက်တာနဲ့လူကြားထဲမသွားချင်တော့ဘူးကိုယ့်ရဲ့ကိုယ့်ကိုယ်ကိုယ်ပြင်မြင်ပုံဟာထိခိုက်သွားတယ် အဲ့တာအကြောင်းပဲအပေါင်းသင်တိတ်နေသွားတယ်တူတက်မှုကြီးွားမှုထိခိုက်သွားတယ်နောက်တစ်မျိုးကတော့ humiliation ဂုဏ်သိက္ခာကျသွားအောင်ပြောတာအထင်သေးသွားအောင်ပြောတာရှက်သွားအောင်ပြောတာလူတယောက်ကိုထိခိုက်အောင်လုပ်တယ်ဆိုတဲ့ကိစ္စမှာဂုဏ်သိက္ခာကျသွားအောင်ပြောတာဆိုတာလေပါတာပဲနော်သူ့အကြောင်းဘေးမှာမကောင်းပြောတယ်အတင်းပြောတယ်တချို့ပါစက်နဲ့မပြောဘူးစာနဲ့ရေးပြီးစာဆောင်တွေမဂ္ဂဇင်းတွေထဲမှာထည့်တယ် ဒီလိုလို့တော့ခံရတဲ့သူမှာတော်တော်စိတ်ဆင်းရဲရတယ်။ပြောရတဲ့သူရေးတဲ့သူလဲဂုံတိတ်ခါတတ်မလာပါဘူး။သူ့ဂုံကုနှိမ့်ကိုယ့်ဂုံနှိမ့်ဤတဲ့။သူများကိုတံပိုးချအောင်လှုပ်လိုက်တဲ့အတွက်ကိုပါတံပိုးချသွားတယ်။ကြီးတော့ဘက်ထရဲရဲဆိုတာတစ္ဆာဖောက်တာ။ယုံလို့ပြောပြထားတဲ့လျှို့ဝှက်ချက်တွေကိုသူများကိုပြောလိုက်တာ။တယောက်အပေါ်တယောက်ဆောင်းစည်းရမှာကိုမဆောင်စည်းဘူးဖောက်ပြတာ။ဒါကတော့ဇနီးခင်မွန်းချင်းမှာဖြစ်တာတော်တော်များတယ်နော်။ တိလို့သာဖောက်တဲ့အတော့ဒုက္ခအကြီးအကျယ်ရောက်ရတာတွေဟာလူတိုင်းအ ਨੇ နဲ့အများကြုံဘူးမှာပဲ။ဂတိတွေလွယ်လွယ်နဲ့ပေးပြီးတော့ဂတိမတည်ကြတာလူတိုင်းကြုံဘူးပါတယ်။သူနဲ့အတိတ်ဘယ်ချင်းတိတ်မကွာတဲ့နောက်တစ်ခုကတဆတ်ရှင်လိမ့်စားတာ။အခုခေတ်မှာအဲ့ဒါတော်တော်များတယ်။နေ့တိုင်းပတ်တယ်၊နေ့တိုင်းညားတယ်၊ပြိရယ်အမျိုးမျိုးတုံးနေ။တယောက်ကိုတယောက်မယုံရတော့ဘူး။ယုံကြည်စိတ်ချရခြင်းမရှိတော့ဘူး။လုပ်ငန်းတွေမအောင်မြင်တာပျက်စီးတာအမှန်တော့ young ji saik cha thai de ache ane ma shi do lo be young ya de lu totor sha lo be lai da patta khan ya de tu wa ma ti de ke ma ro kai sa ma shi bu ti dwa yin totor a khan ya khat de young ya ye la lo tan ti ya phit nei ya yin daw saik totor be man ma de abuse so da yai da nat da lat ti ne tho da pa yai da dou nei yai da mi ne sho da a ne tho da a da myo re ko physical abuse lo kho de emotional abuse so da စိတ်စင်းရဲအောင်လှုပ်တာပြစ်ပိတ်ထားတာအဖက်မလှုပ်တာတုံးတယ်အတယ်ဖြင်းတယ်ကြောင်တယ်ပေါ်တယ်ယူနေတယ်ယုံပါတယ်အတော့မကြဘူးအဖြစ်မရှိဘူးစသဖြင့်ထတ်ခါထတ်ခါပြောတာစိတ်စင်းရဲအောင်အမျိုးမျိုးချိန်ချောက်တာကိုခေါ်တယ်လူတစ်ယောက်ကသူ့မိန်းမကိုဆေးလိပ်မီးနဲ့တို့တာကြားရဘူးတယ်လမောင်းကိုဆေးလိပ်မီးနဲ့တို့တာနောက်တစ်ယောက်ကကလေးကိုပခုံးနှဖက်ကင်ပြီးခက်ကျန်းကျန်းလှုပ်လိုက်တာကလေးလေဝင်ကအစ်စ်ပြုတ်သွားလို့တဲ့ နောက်တခါကြီးတယောက်ကတော့သူ့မြီးကလေးငုံနေတာတိုက်ခိုင်းလို့မရလို့ကလေးကိုကင်ပြီးလွန့်ပြလိုက်တာအခန်းကျယ်ကြီးရဲ့ဟိုဘက်တောင်ထိအောင်ရောက်သွားတယ်။ကလေးဟာအကြောက်လွန်ပြီးတော့တော်တော်ကြာအောင်စကားမပြောတော့ဘူး။နောက်တော့သူ့အဖိုးကိုတွေ့ရင်ကြောက်ပြီးတော့စကားမပြောတော့ဘူး။အဲ့ဒီလိုတနည်းနည်းနဲ့ကို့မှာခံရပြီဆိုရင်ခံရတဲ့သူဟာငားဟာတံပိုးရှိတဲ့သူငားဟာလေးစားထိုက်တဲ့သူဆိုတဲ့ကိုကိုကိုယုံကြည်မှုကျဆင်းသွားတယ်။ထိခိုက်သွားတယ် ကိုကိုကိုအထင်သေးသွားတယ်။ကိုကိုကိုအထင်သေးသွားရင်ကောင်းတာတွေအချိုးရှိတာတွေလုဖို့ရတတိမရှိတော့ဘူး။ကောင်းတာတွေညှို့လင်းဖို့ရတော့ညှို့လင်းချက်မထားကျင်တော့ဘူး။ကိုကိုကိုယုံကြည်မှုလူအများပေါ်မှာယုံကြည်မှုမရှိတော့ဘူး။ဒါကြောင့်အများအချိုးကိုဖြည်းဖြည်းရောက်ရောက်ဆောင်ရွက်နိုင်တဲ့သူမဖြစ်နိုင်တော့ဘူး။တနည်းနည်းနဲ့ကိုကအခွင့်အရေးရလာရင်သူ့များကိုအနိုင်ကျင့်တတ်တယ်။အဲ့ဒီလိုနှီးအမျိုးမျိုးနဲ့စိတ်ဆင်းရဲမှုတွေကိုစိတ်ဆင်းရဲမှုတွေကြောင့်ရတတ်တယ်။ ခန်း၁6ခွန့်လွတ်တယ်ဆိုတာအခုပြောနေတာကခွန့်လွတ်ချင်းဆိုတာကိုပြောနေတာခွန့်လွတ်ချင်းဆိုတာဗာလေးဆိုတာကိုသိစေနေတာအဲ့ဒီတော့ခွန့်လွတ်ချင်းဆိုတာဘာမဟုတ်ဘူးလိတ်ဆိုတာအရင်ပြောမယ်ခွန့်လွတ်တယ်ဆိုတာမေးလိုက်တာမဟုတ်ဘူးပြစ်ခဲတဲ့ကိစ္စတွေခံခဲရတာတွေစိတ်ဆင်းရဲကိုစင်းရဲပြစ်ခဲရတာတွေကိုမေးလိုက်တာမဟုတ်ဘူးမေးဖို့လည်းမလိုဘူးမေးလို့မရပါဘူးမေးဖို့လည်းမတင့်ဘူးဒီတွိတ်ဂျုံခဲတဲ့အတွိတ်ဂျုံတွေဟာ ဒီအတွက်ကြောင့်လည်းပသက်တဲ့စိတ်ဆင်းရဲမှုကိုဆင်းရဲမှုတွေအလုံးဟာကိုအတွက်အင်မတန်ကြီးမားတဲ့သင်္ကန်းစာယူစီရားတွေဖြစ်သွားပါရဲ့ဒီအထဲကပြညာယူရမင်းမလိုက်ရင်ပြညာမရတော့ဘူးเนาะဒါကြောင့်မေးဖို့မသိဘူးဒါကိုနားလေဖို့စုံစမ်းရမယ်ဒီလိုသင်္ကန်းစာယူရမှာနောက်အခါမှဒီလိုမျိုးထပ်ပြီးတော့မခံရအောင်ဘယ်လိုလုပ်ရမလဲဆိုတာစဉ်းစားရမယ်နှီးလန်းရှာရမယ်ဒီထက်ပိုပြီးတော့စဉ်းစားတင်တာတကူကဒါလေဆိုတော့ ကိုကိုရိုင်ကသူများကိုတမင်တကာစိတ်ဆင်းရဲအောင်ကိုစိတ်แยအောင်မလုပ်မိဘူးမပြောမိဘူးတတိအမတန်ထားရမယ်ကို့သူများကအဲ့ဒီလိုလှည့်ခဲ့တော့ကကိုဘလောက်ခံစားရရည်ဆိုတာသိပြီးတော့ကိုချင်းစာပြီးတော့ငါသူများကိုအဲ့ဒီလိုမလုပ်ဘူးဆိုတဲ့စိတ်ထားကိုမွေးရမယ်ဒါတိတ်အရေးကြီးပါတယ်နော်မိဘတွေမောင်နှမတွေဆွေမျိုးသားချင်းတွေဇနီးခင်မွန်းတွေဟိုဘက်ဒီဘက်နှစ်ဖက်ဆွေမျိုးတွေတငယ်ချင်းတွေလောက်ဖို့ဂိုင်သက်တွေချာမနေရတာ လူဆိုတာတယောက်တည်းနေလို့ဘလို့မှမဖြစ်နိုင်ဘူးအဲ့ဒီတော့တယောက်ကိုတယောက်ပြောမစုံမလုံမဓာတွေလဲရှိမှာပဲနော်မတိဘဲနဲ့မရီရွယ်ဘဲနဲ့လုံမိဓာတွေလဲရှိမယ်တီလီယန်နဲ့ဒေါ်တာကြီးကြီးနဲ့စိတ်ဆိုးလို့လုံမိဓာတွေလဲရှိမယ်နော်ဘလို့ကြောင့်ပဲဖြစ်ဖြစ်အဲ့ဒီမှာခဲ့တဲ့အမားတွေတဲကသင်ကန်းစာယူချပြီးတော့နောက်ထပ်ကိုလေပဲအဲ့ဒီလိုထပ်မခံရအောင်သူများကိုလဲပဲအဲ့ဒီလိုမလုံမိအောင်တော်တော်လေးလေးနဲ့နဲ့စဉ်းစားတဲ့နေကိုခံရတို့ သူများကိုပြန်လုံမိတတ်တာတွေတော်တော်များပါတယ်။ကို့ကိုသူများကအနိုင်ကျင့်တာဗိုလ်ကျတာခံရတဲ့သူဟာကိုကအသာစီးရတဲ့အခါသူများကိုအနိုင်ကျင့်ချင်နေဗိုလ်ကျချင်နေ။အင်မတန်သဘောထားကြီးမှမအင်မတန်ယဉ်ကျေးမှကို့စိတ်ကိုကို့သိနိုင်မှညင်မြတ်တဲ့အေးချမ်းတဲ့စိတ်နဲ့နေနိုင်မှသူများကိုနိုင်ချင်စိတ်မရှိတော့တာ။ဉာဏ်ပညာနည်းတဲ့သူသဘောထားသေးတဲ့သူဟာသူများအကြောင်းမကောင်းပြောရတာသူများကိုတနည်းနည်းနဲ့နိုင်ရတာကိုအယတာတွေ့တဲ့ မြန်ပြညာကြီးတဲ့သူ၊သဘောထားကြီးတဲ့သူဟာအနိုင်ရှုံးမရှိတာကိုပဲနှစ်သက်တယ်။ခွင်လွတ်တေဆိုတာဟာသူလုတ်ခဲ့တဲ့ကိစ္စကိုရှော်ရှော်ပော့ပော့တွတ်လိုက်တာမဟုတ်ဘူးနော်။မမပါဘူးကောင်းပါလေလို့ပြောတာမဟုတ်ဘူး။ကိုလုတ်ခဲ့တဲ့ကိစ္စကိုလည်းရှော်ရှော်ပော့ပော့တွတ်တာမဟုတ်ဘူး။ဒီစကားကို तू အတွက်ကိုကိုအတွက်ပါနှစ်ဖက်စလုံးအတွက်စဉ်းစားပါနော်။ကိုက तू တပားကိုစိတ်ဆင်းရဲအောင်ကိုစိတ်ဆင်းရဲအောင်လုပ်မိတဲ့အခါမှာငါအလကားစားတာပါကွာ။ နာတကယ်ရည်ရွယ်တာမဟုတ်ပါဘူးဆိုပြီးတော့တချို့ကဒီလိုရှင်းချတတယ်နော်ပလောင်တယ်ပြောင်တယ်တရတယ်ပြီးမှနာအကြည်စားတာပါကွာကစားတာပါကွာလို့ပြောတယ်ကိုဘကဘလောက်ခေကြည်စားတယ်ပြောပြောကစားတယ်လို့ပဲပြောပြောခံရတဲ့သူကတော့တကယ်ခံရတာပါအဲ့ဒါကဘုံအရေးကြီးပါတယ်ခံရတဲ့သူကတကယ်ခံနေရပြီဆိုရင်တော့ဒါမျိုးဆက်ပြီးတော့မလောင်ပါနဲ့မပြောင်ပါနဲ့ရှင်းမတော့ပါနဲ့သူတပားကကိုယ့်ကိုတခုခုလုပ်လို့ကို့မှာခံရရင်လေ သူလှုပ်ခဲ့တဲ့ကိစ္စကိုရှော့ရှော့ပေါ့ပေါ့မတွက်ပါနဲ့။ဘာကြောင့်လဲဆိုတော့အဲ့ဒီလိုရှော့ထွက်တဲ့သူဟာတကယ်ခွင်လွတ်နိုင်တဲ့စိတ်ကိုမယားဘူး။အမှန်တရားကိုအမှန်တရားအတိုင်းရိုးရိုးသားသားတိတိကျကျလက်ခံနိုင်မှသာသူ့ကိုနားလည်ပြီးတော့ကြော်လွန်သွားနိုင်တယ်၊လုံမြောက်သွားနိုင်တယ်။မယမကစိတ်ဖြည့်နေလူဟာဘလောက်စိတ်ဖြည့်ဖြည်းတဝဲလည်လေပဲနေပါလေ။ခွင်လွတ်လိုက်တဲ့အခါမှာအတိတ်ကဖြစ်ခဲ့တဲ့ကိစ္စတွေကြောင့်ကိုယ်စိတ်ထဲမှာခံစားနေရတဲ့ခံစားချက်တွေရဲ့ ပြစ်စုံပံနဲ့အနာကက်အပေါ်အကျိုးသက်ရောက်မှုကိုလျှော့လိုက်တာပဲဒါပေမဲ့ဒီလိုလျှော့လိုက်တာဟာဖြစ်ခဲ့တဲ့ကိစ္စတွေဟာအဲ့ဒီတုန်းကကြီးမားတဲ့ဇီယဲမှုကိုဖျစ်စေခဲ့တယ်။ဖြစ်ခဲ့တာတွေဟာမမြတ်တပါဘူးဆိုတော့ပြောင်းမဖြစ်ပါဘူး။ခွင်လွတ်လိုက်တဲ့အခါမှာအတိတ်ကဖြစ်ခဲ့တဲ့ခရက်တွေကြောင့်ကိုယ်မှနာကြီးနေတာသူ့ကိုပြန်ပြီးတော့ကြလေစားချင်မေဆိုတဲ့အတွေးမျိုးတွေတွေးနေရတာကိုကိုကလွတ်လိုက်တာလျှော့လိုက်တာနော်။ဒီအတွေးတွေကကိုရဲ့ပြစ်စုံပံနဲ့အနာကက်ကို จุตะยังမှုဖြစ်เสเร่สိတ်ช้านตอมမှုตะเกะไม่ย่านัยบุだใบเม้คว่นลุไล่ตาฮาฆมาดาโก่ม่านบาเรลุลุ่ลุ่ไล่ตามะห่อบูนอตู่โคว่นลุไล่เดโซราฮาตู่ลุ่เค่เดไกซาฮาละคันนายบาเรอะเยมจี้บาบุต่ายมะโซบาบุลุเล่มะโซโลบุตู่ลุ่เค่เดไกซาจ่องโก่มาทีกไคตวาดาฮาอะเยมจี้บาบุลุเปียวดาเล่มะห่อบุนตะชู่ไกซาเรมาตะซงเตยอกเยลุ่ย่จ่องโก่มาทีกไคตวาดาฮา ကိုယ်ဟာတခုလုံးလမ်းပြောင်းသွားတယ်ကိုကုကူကသွားနေတဲ့လမ်းကြောင်းဟာလုံးဝပြောင်းသွားတယ်တသက်လုံးငကိုလမ်းကြောင်းပုံပြန်တက်လို့မရတော့ဘူးဒါကြောင့်အေးမကြီးပါဘူးလို့ပြောလို့မရဘူးเนาะဥပမာတွေကိုတော့ဆရာတော်ဘုရားအတိအကျမပြောကျင်တော့ဘူးကိုဟာကိုစဉ်းစားပါကိုကိုတိုင်ကြုံရတာတွေလည်းရှိမယ်ကိုမိသားစုတွေမှာကြုံရတာတွေလည်းရှိမယ်ထိခိုက်အောင်လုတ်တိန်ဆိုတာမှာကိုကိုထိခိုက်အောင်လုတ်တာတခုတည်းဒီမဟုတ်ဘူး ကိုသားသမီးကိုထိခိုက်အောင်လုပ်တာကိုညီအကိုမောင်နှမကိုထိခိုက်အောင်လုပ်တာကိုမိဘကိုထိခိုက်အောင်လုပ်တာကိုမိတ်ဆွေတငယ်ချင်းကိုထိခိုက်အောင်လုပ်တာအဲ့ဒါတွေလဲအကုန်လုံးပါတာပဲเนาะကိုမိသားစုထဲမှာအေးပါတဲ့သူတ ड़िया တခုခုထိခိုက်သွားရင်ကြံတဲ့မိသားစုအလုံးပါထိခိုက်သွားတယ်ဥပမာအဖေထိခိုက်သွားရင်မိသားစုအလုံးထိခိုက်သွားတယ်မိသားစုဝင်အလုံးဘဝလမ်းကြောင်းပြောင်းသွားတယ်เนาะဒါကြောင့်ခွန့်လွတ်တိတ်ဆိုတာ short တက်တာမဟုတ်ဘူးဆိုတာ နာလေဘူးလို့လေစိုးပါတယ်ခန်းစားရပါတယ်ဘဝလိုင်းချောင်းပြောင်းသွားပါတယ်ခွင့်လွတ်တိတ်ဆိုတာဟာအ mittent မြင့်မြတ်တဲ့ကိစ္စဖြစ်ပါတယ်အပြောလွေတလို့လက်တွေမှမလွယ်လာပါဘူးခွင့်မလွတ်နိုင်တဲ့စိတ်ကိုအကျိတ်အနယ်ရင်ဆိုင်ရတယ်ခွင့်မလွတ်နိုင်တော့အောင်ခွင့်လွတ်ရခက်တော့အောင်အကြီးအကျယ်ခန်းစားနေရတဲ့သူဟာဘလို့တွေးတလေဆိုတော့ငါဒီလောက်ခံခဲ့ရတာငါတူ့ဘာလို့ခွင့်လွတ်ရမလဲဒီလိုတွေးတယ်နော်ဘာဖြစ်လို့ခွင့်လွတ်ရမှာလဲဆိုတာ နမအေးအေးစီစီပြောမယ်နော်အခုတူတူနဲ့လူရင်းပြောရရင်ခွင့်မလွတ်နိုင်ရင်အဲ့ဒီခံစားချက်ကလွမ်းမိုးနေလို့ကိုဘွားဟာပုံပြတ်ပန်းပြတ်ဖြစ်သွားတယ်။ကိုဘွားဟာရှေ့သွားရမယ်လမ်းမပြောင်ပြူတော့ဘူး။လောကီရေးမှာလည်းတိုးတက်မှုကြီးပွားမှုဖြစ်ဖို့ခဲယဉ်းသွားတယ်။ပုံပြီးတော့အရေးကြီးတာကတရားဘက်မှာလည်းတိုးတက်မှုကြီးပွားမှုဖြစ်ဖို့အင်မတန်ခဲယဉ်းသွားတယ်။ဒါကြောင့်ဒီခွင့်လွတ်ချင်းဆိုတဲ့ကိစ္စဟာ ဘဝမှာအင်မတန်အခြေခံကျတဲ့ကိစ္စဖြစ်သွားတယ်เนาะခွန့်လွတ်နိုင်ရင်တန်ရာဟောင်းကျက်လွယ်တယ်စိတ်နေသဘောထားမြင်မာလာတယ်ကိုယ့်ကိုထိခိုက်နစ်နာအောင်လုပ်ခဲ့တဲ့သူကိုချေနေရမယ်လို့လဲမဆိုလိုဘူးခွန့်လွတ်လို့ရတယ်ချစ်လို့မရတာတွေရှိပါတယ်အဲ့ဒါကိုစဉ်းစားပါအခန်းဆက်ခုခွန့်လွတ်တိတ်ဆိုတာအယုံပိတ်ခြင်းမဟုတ်တကယ်ဖြစ်ခဲ့တဲ့ဖြစ်ရပ်တခုကိုပြောပြမယ်ဒါကအမေရိကမှာဖြစ်ခဲ့တာ တကယ်မကြီးတယောက်ရဲ့တူရီတော်သမီးကိုလူတယောက်ကတက်လိုက်တယ်။သူ့မှာဒီသမီးတယောက်ထဲရင်းရင်းနင်းနင်းချစ်စရာရှိတာနော်။အဲ့ဒီသမီးအသက်ခံလိုက်ရတော့ဒီတကယ်မကြီးမှာအကြီးအကျယ်စိတ်ဆင်းရဲရတယ်။သူ့ရဲ့ဆုံးရှုံးမှုကဘလို့မှအစားထိုးလို့မရနိုင်ဘူး။ပစ္စည်းဆုံးရှုံးတာကပြန်ရှာနိုင်ရင်ရနိုင်သေးတယ်။သမီးအသက်ခံရတာဘလို့မှပြန်အစားထိုးလို့မရနိုင်ဘူး။အဲ့ဒီတကယ်မကြီးကပညာလေတက်ပစ္စည်းဥစ္စာလေချမ်းသာတဲ့သူဖြစ်တယ်။ သူကရှင့်နေကောင်းကောင်း ng ပြီးတော့သူ့တမီးကိုတတ်တဲ့သူကိုတေဒံအပြစ်ပေးအောင်ကြားယုံးမဆွဲချက်တင်နေအဲ့ဒီဂျီနေမှာတေဒံအပြစ်ဆိုတာမရှိဘူးအလွန်ဆုံးထောင်းတန်တတ်တဲ့ပဲရှိတယ်တတ်တဲ့သူဟာထောင်းတန်တတ်တဲ့ကြာသွားတယ်ဒါပေမဲ့ဒီတကမာကြီးဟာဘလို့မှမကျေနပ်နိုင်ဘူးသူ့တမီးကိုတတ်တဲ့သူတိမ်မပဲသူကျေနပ်နိုင်မယ်ဆိုပြီးတော့ဆက်ပြီးတော့ကြိုးစားသေးတယ်ဒီလိုမကျေနပ်တဲ့စိတ်နဲ့နေလာလိုက်တာဆက်ရှိနေကြာသွားတယ် တခြားကိစ္စတွေကိုသူကောင်းကောင်းမလုံးနိုင်ခဲ့ဘူးဒါပေမဲ့တဖြည်းဖြည်းနဲ့ခွင်လွတ်ချင်းဆိုတာကိုသူနားလေလာတယ်အသက်လေးကြီးလာပြီเนาะ၁၈မိနစ်တောင်ကြာသွားပြီကိုဘဝအတွေ့အကြုံလေးများလာပြီတရားသဘောတွေလည်းသဘောပေါက်လာတယ်စိတ်แท้မှာအဲ့ဒီလူကိုခွင်လွတ်လိုက်တယ်ခွင်လွတ်လိုက်ပြီးတော့ထောင်တဲကိုတွားပြီးတော့အဲ့ဒီတက်တဲ့သူเนี่ยတွားတွေ့တယ်တွေ့ပြီးတော့နင့်အောင်ကခွင်လွတ်ပါလေလို့တကယ်စိတ်ပါလက်ပါပြောလိုက်တယ်တကယ်ကြည်ကြည်နက်နက်ပြောလိုက်တာ ပြောလိုက်တော့အဲ့ဒီအချိန်တောင်မှတတတဲ့သူကလည်းဝန်းနေပြီးတော့ငိုတော့တာပဲ။"သူစိတ်မကောင်းပါဘူးလို့ပြောတယ်။"သူလဲလှုပ်တုံ့ကလှုပ်ခဲပြီနော်။အခုဆက်ရှိနေလောက်ကြတော့သူလဲပဲဒုက္ခတတော်ရောက်ပါပြီ။"သူဘဝတစ်သလုံးခေါင်းထဲမှာနေရတော့မှတဖက်ကခွင့်လွတ်ပါတယ်လို့ပြောတော့မှလှုပ်ခဲတဲ့သူကလည်း"သူမားပါတယ်။သူစိတ်မကောင်းပါဘူးလို့ပြောတယ်။အဲ့ဒီတကမာကြီးကနောက်တော့ဘလို့ပြောတယ်လေဆိုတော့အဲ့ဒီအချိန်ထိသူတည့်ရက်မှစိတ်မငြိမ်းချမ်းခဲ့ဘူးတဲ့။ ခွလွတ်နိုင်တဲ့အချိန်တ í တနည်းမှသူ့စိတ်ငြိမ်းချမ်းမှုကိုမရခဲ့ပါဘူးခွလွတ်နိုင်တဲ့အချိန်ကနေစပြီးတော့သူ့စိတ်ဟာငြိမ်းချမ်းသွားပြီးလွတ်လပ်သွားပြီးတဲ့ကြံရှိနေတဲ့ဘဝကိုကောင်းအောင်ဘယ်လိုနေရမလဲဆိုတာသူစဉ်းစားနေပြီးတဲ့ဒါကြောင့်ခွလွတ်တိန်ဆိုတာအဲ့ဒီလောက်အရေးကြီးတယ်။ခွလွတ်တိန်ဆိုတာဘာလဲဆိုတော့ကိုယ့်စိတ်ထဲမှာခံစားနေရတဲ့ဒုက္ခကိုနှလုံးကိုယ်ရင်ထဲမှာခံစားနေရတဲ့နာကျင်မှုပူဆွေးမှုတောကဒေါမနတမခံချင်စိတ် လဆားခြေချင်းစိတ်တွေအဲ့အရာကိုတတ်တာမှုရအောင်လှုပ်လိုက်တာဘသူတတ်တာမှုရအောင်လှုပ်တာလေးဆိုတော့ကိုယ်စိတ်တတ်တာမှုရအောင်ကိုလှုပ်လိုက်တာပါခွတ်လွတ်တိတ်ဆိုတာကိုယ်စိတ်ကိုတတ်တာမှုရအောင်ကိုလှုပ်လိုက်တာပါနော်ကိုယ်စိတ်ကိုဒီမုန်တီမှုနာကြီးမှုဂလေးစားခြေချင်းတိတ်ဆိုတဲ့အတွေးတွေကနှောင်ဖွဲ့ထားတာကိုလွတ်လိုက်တာပဲဘသူကိုအနှောင်ဖွဲ့ကလွတ်လိုက်တာလေးဆိုတော့ကိုယ်စိတ်ကိုအနှောင်ဖွဲ့ကလွတ်လိုက်တာပါအဲ့ဒါကိုနက်နက်နဲနဲစဉ်းစားပါ သူမရဲ့အပေါ်မှာနာကြီးနေရတာသူတစ်ပါးကိုလက်စားချေမယ်လို့တွေးနေရတာတွေဟာအမှန်တော့ကို့ဘဝကိုပုံပြက်ပန်းပြက်ဖြစ်သွားစေတယ်။ကို့တကယ်လှုပ်သိမ့်တဲ့ကို့အတွက်အချိုးရှိမဲ့ကိစ္စတွေကိုလုခွင့်မရတော့ဘူး။ဒါကြောင့်ခွင်လွတ်လိုက်တာဟာကို့စိတ်ကိုလှလတ်မှုပေးလိုက်တာပဲ။ငြိမ်းချမ်းခွင့်ပေးလိုက်တာပါပဲ။တကယ်တော့ကို့အချိုးကိုကိုလှုပ်လိုက်တာပါ။သူမအချိုးပါခြင်းလဲပါမယ်ပေါ့။ကို့ကိုယ်ကိုချက်လွတ်အားလုံးကိုခွင့်လွတ်ပါတယ်။သူတို့ကိုခွင့်မလွတ်နိုင်ရင် ကိုဝဲခံနေရတာပဲနော်ပြီးတော့ခွန့်လွတ်တယ်ဆိုတာကိုကအထက်စီးနေရတာကနေပြီးတော့မင်းကငါခွန့်လွတ်တယ်ဆိုပြီးတစ်ဖက်သားကိုအနိုင်ယူလိုက်တာလေမဟုတ်ပါဘူးခွန့်လွတ်လိုက်တယ်ဆိုတာကိုအနိုင်ယူလိုက်တဲ့သဘောထားမျိုးနဲ့လုံးလုံးမရဘူး။ तू ကလူဆိုး तू ကမတရားတာကိုလုပ်တာ तू ကတူတော်ခေါင်းစိတ်မရှိဘူး။ဒါပေမဲ့ငါကသဘောထားကြီးကြီးနဲ့သူ့ကိုခွန့်လွတ်ပါတယ်ဆိုပြီးတော့မာနစိတ်နဲ့ခွန့်လွတ်လို့မရပါဘူး။အဲ့ဒီလိုစိတ်ညိုးဟာလွတ်လပ်တဲ့စိတ်မဟုတ်ဘူး။ မနာကြည့်တဲ့သူဟာခွင့်မလွတ်နိုင်ဘူးအပြစ်မရှိတဲ့သူကိုအပြစ်တင်ပြီးမှခွင့်လွတ်တိတ်ဆိုတာလဲတကယ်တော့ခွင့်လွတ်တာမဟုတ်ပါဘူးအနိုင်ယူတာပါပဲစေတနာဆိုးနဲ့သူတစ်ပါးကိုဒုက္ခရောက်အောင်လုပ်တဲ့သူဟာသူ့မှာအကုသိုလ်စိတ်ဖြစ်တယ်။သူ့အကုသိုလ်ကိုတခြားတစ်ယောက်ကပြောက်အောင်လုပ်ပီးလို့မရဘူးကိုကံကိုကိုလွတ်အောင်ဖြေးလို့မရဘူးဒါကြောင့်ကိုကသူ့ကိုခွင့်လွတ်လိုက်တယ်ဆိုတာသူ့အကုသိုလ်ကိုပြောက်အောင်လုပ်လိုက်တာမဟုတ်ဘူး postcss ထဲမှာ나ကြည့်နေတာကိုပဲပျောက်အောင်လုပ်တာခွလွတ်တိန်ဆိုတာအနိုင်ယူလိုက်တာလည်းမဟုတ်ဘူးအရှုံးပေးလိုက်တာလည်းမဟုတ်ဘူးအထက်စီးကနေတာလည်းမဟုတ်ဘူးအောက်ကျတာလည်းမဟုတ်ပါဘူးအခန်း၃၈ခွလွတ်တိန်ဆိုတာအနစ်နာခံခြင်းမဟုတ်ခွလွတ်ခြင်းဆိုတာအနစ်နာခံခြင်းတမျိုးမဟုတ်ဘူးဒီအချက်ကိုစဉ်းစားပါအောင်တော့တချို့ကခွလွတ်တိန်ဆိုတာငါကအနစ်နာခံလိုက်တာလို့အထိပယ်ောက်ချင်ောက်မင်းခွလွတ်တိန်ဆိုတာမှာလေ ခွင်လွတ်တဲ့ဆိုရင်လေရှင်းရှင်းခွင်လွတ်တယ်။ခွင်မလွတ်ဘူးဆိုရင်လေခွင်မလွတ်ဘူး။ဒီကြားထဲမှာမရှိဘူး။တဝက်ခွင်လွတ်တဲ့ဆိုတာခွင်မလွတ်ဘူးဆိုတာနဲ့အတူတူပဲ။ယူသားမှုလိုပဲ။တဝက်ယူသားတဲ့ဆိုတာမယူသားတာပဲ။ခွင်မလွတ်နိုင်သေးရင်လေအခုချိန်မှာခွင်လွတ်ဖို့ငါစိတ်ကအစင်အစ်မဖြစ်သေးဘူးဆိုတာကိုရိုးရိုးသားသားဝန်ခံတာကခွင်လွတ်ဟန်ဆောင်နေတာထက်ရေရှီမှာကိုယ့်အတွက်ပိုကောင်းပါမယ်။ဒါကြောင့်ကိုယ့်စိတ်ကိုတည်တည်ချာချာကြည့်ပါ။ ခွင့်လွန်လာပြီလားခွင့်မလွတ်သေးဘူးလားခွင့်မလွတ်နိုင်သေးရင်ခွင့်မလွတ်နိုင်သေးဘူးလို့ကုကူကအမှန်တိုင်းဝင်ခံပါအဲ့ဒီလိုယူယူတတဝန်မခံဘဲနဲ့ခွင့်လွန်ဟန်ဆောင်ပြီးကုကူကလိမ့်နေဆိုရင်ခွင့်လွန်ရမရောက်တဲ့အတွက်ကြောင့်ကို့စိတ်မှာငိမ့်ချမှုလွတ်လပ်မှုမရနိုင်ဘူးဘေးလူမြင်ကောင်းအောင်ကြားကောင်းအောင်ပြောမိတ်ဆိုရင်လေခဏတော့နာမည်ကောင်းရမယ်ဒါပေမဲ့မချခင်မှာကို့ရဲ့အပြုအမူအပြောစုံတွေကဖုံးထားလို့မရနိုင်တော့ဘဲနဲ့ ခွင့်မလွတ်နိုင်တဲ့အပြိုးဆူအပြုတ်မှုတွေကပေါ်ပေါက်လာလိမ့်မယ်။ဒါတွေကိုဆက်ပြီးတော့ဖုံးရဖီရလိမ်ရညာရအောင်မယ်ဆိုရင်စိတ်ရလွတ်လပ်မှုငိမ့်ချမှုကိုဘယ်လို့မှမရနိုင်တော့ဘူး။ခွင့်လွတ်တိတ်ဆိုတာဘေးလူမြင်ကောင်းအောင်ကြားကောင်းအောင်လုပ်တဲ့အလို့မဟုတ်ဘူး။ကိုယ်စိတ်ထဲမှာတကယ်လွတ်လပ်မှုရသွားအောင်တကယ်ငိမ့်ချန်သွားအောင်လုပ်တဲ့အလို့ဖြစ်တယ်။ခွင့်လွတ်တိတ်ဆိုတာကိုယ်စိတ်ထဲမှာဖြစ်တဲ့ကိစ္စပါ။သူများမြင်နိုင်တဲ့ကိစ္စမဟုတ်ဘူး။ဘယ်သူမှမသိဘူး။ ကိုယ်ဘေးတည်တယ်ခွလွတ်တိဆိုတာအတင်းအကျပ်ခွလွတ်ခိုင်းလို့မရဘူးကိုကိုကိုလည်းအတင်းအကျပ်ခွလွတ်ခိုင်းလို့မရဘူးသူများကိုလည်းအတင်းအကျပ်ခွလွတ်ခိုင်းလို့မရဘူးတောင်းဆိုလို့မရဘူးကိုစိတ်ကိုတိတိချာချာကြည့်ပြီးတော့ခွမလွတ်နိုင်သေးရေခွမလွတ်နိုင်သေးဘူးခွမလွတ်သေးဘူးခွမလွတ်နိုင်သေးလို့တွေးနေတယ်ခံစားနေရတယ်ပင်ပန်းနေရတယ်စင်းရဲနေတယ်ဆိုတာကိုသိနေပါတရားအာထုပ်တဲ့သူစိတ်ဓာတ်နှုပတ္တနာအာထုပ်နေတဲ့သူဆိုရင် ကြည့်ရတာမခတ်ဘူးအလေးအကျဉ်းလောက်ရင်ဘာသူမစိုးကိုယ်စိတ်ကိုယ်ကိုကြည်လို့ရပါတယ်တရားအထုတ်နေလို့စိတ်ကလေးတည်နေနေတယ်ကြည်နေနေတယ်အေးချမ်းနေတယ်တိမ်မွေနေတယ်ဆိုပါတော့အဲ့ဒီအချိန်မှာမမျောလင်းဘဲနဲ့တယောက်ယောက်ကကိုကိုစော်ကားတဲ့စကားတင်းစီတဲ့စကားပြောခဲ့တာဒါမှမဟုတ်ကိုအပေါ်မှာအခွေရေးယူနေတဲ့အပြုတ်အမူလုပ်ခဲ့တာ၊ क्वे ရာမှာကိုအကြောင်းမဟုတ်တာတွေအတင်းပြောခဲ့တာတခုခုသတိရလိုက်တယ်ဆိုရင်ဘာဖြစ်သွားတလဲ ချက်ချင်းမူလောင်သွားတယ်ဝုန်းကနဲတခုခုပေါက်သွားတယ်လို့ပဲခေါဏကရှိနေတဲ့တိញိန်မှုအေးချမ်းမှုငြိမ်သက်မှုစ ोरा တွေဟာချက်ချင်းပြောက်သွားတယ်စက္ကန့်မဆိုင်ဘူးနော်ကို့ရဲ့ငြိမ်ချမ်းမှုတိញိန်မှုကိုဖျက်ဆီးလိုက်တာပဲအဲ့ဒီလိုအခါမှာကို့စိတ်ကိုတည်တည်ချာချာကြည့်ပါခွင့်မလွတ်နိုင်တဲ့အတွက်ကို့မှာဘလောက်ထိခိုက်မှုညံ့နာမှုစုံရှုံမှုတွေဖြစ်နေပါတလေအခန်း၁ကိုလွတ်လပ်အောင်လှုပ်တာရံညိုဖွင့်နေရတာမုံတီးနေရတာ ကျက်သေးတဲ့ဒံယားဟောင်းတွေကိုပြုစုနေရတာနဲ့ကုန်နေရတဲ့အင်အားတွေကိုပို့ပြီးတော့ကောင်းတဲ့နေရာမှာအသုံးပြနိုင်အောင်လွတ်လပ်အောင်လုပ်တာဟာခွင့်လွတ်တာပဲခွင့်လွတ်တဲ့ဆိုတာလွတ်လပ်အောင်လုပ်လိုက်တာပါပဲရန်ညိုးထားနေရတာစိတ်မလွတ်လပ်ဘူးစိတ်တက်အင်အားတွေကိုတခြားကောင်းတဲ့အလုပ်တွေမှာလွတ်လွတ်လပ်လပ်သုံးခွင့်မရဘူးနာကြီးနေရတာစိတ်ဆိုးနေရတာအနာဟောင်းလေးကိုပြန်ပြီးတော့အနာသစ်ဖြစ်လာအောင်အနာဖေးခွာနေရတာဟာကိုယ့်ရဲ့စိတ်တက်အင်အားနဲ့အချိန်တွေကို လကားဖြစ်သွားစေတယ်အဲ့ဒီလို나ကြီးနေရတဲ့အတော့စိတ်ကအင်အားတွေခန္ဓာကိုယ်အင်အားတွေအချိန်တွေကုံမဲ့အစားအဲ့ဒီအချိန်တွေအင်အားတွေကိုပြစ်စုပ်ပံမလဲအကျိုးများအောင်အနာကတ်မှာလဲအကျိုးများအောင်ကောင်းတဲ့ကိစ္စတွေကိုလုပ်ရင်နေအတုံးချခြင်းနေဒါကြောင့်သူ့ကိုခွင်လွတ်တာခွင်လွတ်တဲ့ဆိုတာအတွင်းမှာဖြစ်တဲ့စိတ်ဖြစ်စဉ်ဖြစ်တဲ့ကိုယ်စိတ်ထဲမှာပဲဖြစ်တဲ့လူတစ်ယောက်ကိုခွင်မလွတ်နိုင်ဘူးစိတ်ဆိုးနေတယ်ဆိုပါတော့အဲ့ဒီစိတ်ကိုတည်တည်ချာချာကြည်နေပါ စိတ် theme သူ့ကိုဘလို့ပြောလိုက်မယ်ဘလို့လှုပ်လိုက်မယ်သူဒုက္ခရောက်သွားရင်ကောင်းမယ်စားတဲ့အတွေ့တွေခဏခဏပေါ်နေမယ်တော်ကြာရင်ပြန်ပေါ်လာပြီးခဏလောက်မေ့နေပြီးတော့ဒီအကြောင်းသတိပြန်ရပြီးတွေးနေမိပြန်ပြီအဲ့ဒီလိုတွေးနေတာကိုတိတ်တိတ်ချာချာကြည့်ပါစိတ် theme ဘလို့ကန်စားနေရတလေတင်းကျပ်နေတယ်ပင်ပန်းနေတယ်စင်းရဲနေတယ်ခေါင်းတွေပူနေတယ်ရင်တွေပူနေတယ်သူ့ကိုမေးမေးပြောက်ပြောက်နေနိုင်တဲ့အခါတတ်သားတယ်တော်ကြာသတိရပြန်ရင် တွေ့ပြန်နေအဲ့ဒီအတွေ့ကိုပြန်ကြည့်ပါဘလို့ခံစားရသလဲရင်ပူတယ်ပင်ပန်းနေနွမ်းနေတယ်နော်အဲ့ဒီလိုကြီးပံများလာတဲ့အခါတစ်ချိန်မှာသတိအားကောင်းလာလို့တဲ့တဲ့မြင်ရင်သူ့သဘောသူဆောင်တဲ့စိတ်ဖိဆိုတာသိလာတယ်ဖြစ်တတ်တဲ့တဘာဝပဲဆိုတာသိလာတယ်ကိုယ့်ဟာကိုယ်ပင်ပန်းခံနေတယ်ဆိုတာမြင်လာတယ်ဒီလိုနဲ့တစ်ချိန်မှာခွင့်လွန်နိုင်တဲ့စိတ်ကိုရာသွားတယ်ဆိုပါတော့အဲ့ဒီသူအပေါ်မှာနှာကြီးနေတဲ့စိတ်မကြည်မ nett တဲ့စိတ်လဆားချေခြင်းတဲ့စိတ် မရှိတော့ဘူးဆိုပါတော့အဲ့ဒီလိုစိတ်မရှိတော့ဘူးဆိုတဲ့အခါမှာစိတ်ထဲမှာဘလိုနေတလဲနေတာထိုင်တာရှိသွားတယ်เนาะနေရတာတော်တော်တတ်တာသွားတယ်เนาะခွလွတ်နိုင်တဲ့စိတ်ဟာနေလို့ကောင်းတဲ့ခံစားမှုကိုဖြစ်စေတယ်ခွလွတ်နိုင်ရင်နေလို့ကောင်းတယ်လွတ်လပ်သွားတယ်လက်ခံနိုင်သွားတယ်เนาะဖြစ်ခဲ့တဲ့ကိစ္စကိုလက်ခံနိုင်သွားတယ်ဒါကြောင့်အကယ်၍စိတ်ထဲမှာလွတ်လပ်မသွားဘူးစိတ်ထဲမှာငြင်းချက်မသွားဘူးဒီကိစ္စကိုထပ်ခါတလဲလဲတွေးနေနေသေးတဲ့ဆိုရင် ခွင်မလွတ်နိုင်သေးလို့ပဲခွင်လွတ်လိုက်တဲ့ဆိုတဲ့အတိတ်ဘက်ကသူ့ကိုနာကြီးနေရတာကိုငါလုတ်နေဖို့မလိုတော့ဘူးအဲ့ဒါငါအတော့မလို့အတော်ဘူးအဲ့ဒါငါအတော့အတုံးကြတော့ဘူးအချိုးမရှိဘူးလို့ទីသွားတာပါအခန်း၂၀ခွင်လွတ်ချင်းဟာဇွမ်းအားခွင်မလွတ်နိုင်တဲ့အခါမှာဘာဖြစ်လို့ခွင်မလွတ်နိုင်တာလဲဆိုတာတည်တည်ချာချာကြည့်ပါခွင်မလွတ်ဖေးနေတဲ့အတော့ငါဘာရနေတယ်လဲသူအစ်မတန်ချစ်တဲ့သူတယောက်ကြောင့်သူ့ဘဝမှာအဆင်မပြေမှုတွေဖြစ်ခဲ့ရတဲ့ တပည့်လေးတယောက်အကြောင်းနနေပြောပြမယ်သူကဘလူပြောတယ်လေဆိုတော့သူ့ကိုစိတ်ဆိုးနေရတာသူ့ကိုအပြစ်တင်နေရတာငါစိတ်ထဲမှာပါဝါတစ်မျိုးလိုခံစားရတယ်။သူ့ကိုနိုင်လို့ရတဲ့စွမ်းအားတစ်မျိုးလိုခံစားရတယ်။သူလှုပ်ခဲလို့ငါခံခဲ့ရတယ်။ငါဘဝအခြေအနေဆိုတော့တယ်အခုအချိန်မှာနင့်ကြောင့်ငါဒီလိုဖြစ်တာဆိုတာကိုထပ်ခါတလဲလဲထောက်ပြတယ်။အဲ့ဒါကိုပြောလို့မပြေနိုင်တော့ဘူးအမှုအရာနဲ့လေပြရတယ်။စကားနဲ့လေပြောတယ်။ အဲ့ဒီနီးနဲ့အနိုင်ပြန်ယူနေတာအဲ့ဒီလိုအနိုင်ယူလို့ရနေတာကိုပဲပါဝါတမျိုးလို့ယူဆရတယ်လက်နက်တမျိုးလို့ယူဆရခွင်မလွတ်ချင်းကိုပဲစွမ်းအားတမျိုးလို့ယူဆနေတယ် negative power လို့ပြောရင်တော့အားမင်အချိုးမပြည့်တဲ့စွမ်းအားပဲဖြစ်မယ်အချိုးပြည့်တဲ့စွမ်းအားတော့မဟုတ်ပါဘူးအမှန်တော့ခွင်လွတ်ချင်းဟာစွမ်းအားဖြစ်ပါတယ်ခွင်လွတ်နိုင်ချင်းဒီအလွန်ကြီးမားသောစွမ်းအားတမျိုးဖြစ်ပါတယ်ကြီးမားတဲ့စွမ်းအင်ဖြစ်တဲ့ခွင်လွတ်တည်းဆိုတာ စိတ်တက်ရောအတိဉဏ်ပါကြီးမားတဲ့သူရဲ့လောက်ရဖြစ်တယ်ခွင့်မလွတ်နိုင်တာဟာစိတ်တက်အင်အားအတိဉဏ်အင်အားနေတဲ့သူရဲ့လောက်ရဖြစ်တယ်ကိုဘွားကမှတခုခုအစီမကျတာဖြစ်လာတဲ့အခါမှာသူ့ကြောင့်ငါ့မှာဒီလိုဖြစ်ရပါလေဆိုပြီးတော့တစုံတယောက်ကိုအပြစ်ပုံချတယ်အကျောင်းပြတယ်နော်ခွင့်လွတ်တိတ်ဆိုတာကတော့ကိုဘွားကမှကိုဖြစ်ချင်တာတွေမဖြစ်ခဲ့တာလူချင်တာတွေရတတ်တာတွေမရခဲ့တာတွေကိုအကျောင်းပြချက်အနေနဲ့ သူအပ kind of hmm? okay. ြစ်တင်နေဖို့မလိုတော့ဘူးလို့သိလိုက်တာပဲနားလေလိုက်တာပဲတစုံတစ်ယောက်ကအပြစ်တင်ခြင်းနေသိရင်ဘာဖြစ်တလဲအပြစ်တင်ခြင်းနေသိရင်အဆင်မပြေတဲ့ဘဝမှာပဲဆက်ပြီးနေမရမင်းကို့မှာအဆင်ပြေနေရင်အပြစ်တင်နေဖို့မလိုတော့ဘူးဒါကြောင့်အဆင်ပြေချင်းရင်လုံတဲ့ဓာရီကိုအချိန်ပြည့်စူးစမ်းပြီးအာတုံကြီးလုံနေတာအပြစ်တင်နေသေးသရွေ့ရှေ့လျှောက်ကိုသွားရမယ့်ခရီးကိုဖြောင်းဖြောင်းသွားလို့မရဘူးငါအဆင်မပြေတာ မကြည့်ပွားတာသူ့ကြောင့်လို့ပြောပြောပြီးတော့ကိုကဒီနေရာမှာပဲစက်ပြီးရနေတော့မယ်အစင်ပြေတဲ့ဘဝကြီးပွားတဲ့ဘဝကိုမရောက်နိုင်တော့ဘူးအခန်း27ကိုထောင်တကားကိုဖွင့်ပါခွင်လွတ်တဲဆိုတာစည်ရင်ဟောင်းတွေကိုရှင်းပြစ်လိုက်တာပဲစည်ရင်ဟောင်းတွေကိုရှင်းလိုက်ပြီးတော့ရှေ့လျှောက်ငါလမ်းကိုငါဖြစ်အောင်သွားတော့မယ်ငါဘဝမှာဖြစ်နိုင်တာကောင်းတာတွေကိုအတတ်နိုင်ဆုံးစူးစမ်းပြီးလောက်တော့မယ်ငါဒီခွင်မလွတ်နိုင်ခြင်းဆိုတဲ့ခံစားမှုတွေမှာ ထောင်ကြခင်ပြီးတော့မနေတော့ဘူးဆိုပြီးကိုထောင်တကားကိုကိုခုန်လိုက်တာပဲကိုကိုကိုထောင်ချထားတာပဲဆိုတော့ကိုမြင်ဖို့လိုတယ်အဲ့ဒီလိုမြင်ပြီးတော့ကိုထောင်တကားကိုကိုဖွင့်ပြစ်လိုက်တာပဲလွတ်လွတ်လပ်လပ်ကိုလမ်းကိုရှေ့ဆက်ပြီသွားတော့မယ်မလို့အဲ့တဲ့ဝန်းထုပ်ကြီးဖြစ်တဲ့အပြစ်တင်းနေတာနာကြီးနေတာတွေကိုပြချထားခဲ့တော့မယ်ဆက်ပြီတော့မတေတော့ဘူးပေါ်သွားပြီရှင်းသွားပြီခွန့်လွတ်လိုက်ရင်စိတ်ထဲမှာပေါ်သွားတယ်ရှင်းသွားတယ်ကြည်သွားတယ်အေးချမ်းသွားတယ် စိတ်ထားနူးညံ့သွားတယ်။အဲ့ဒီလိုစိတ်ချမ်းသာသွားတာဟာမျက်နှာမှာပါပေါ်လာတယ်။မျက်နှာကြည့်နေအေချမ်းတဲ့နူးညံ့တဲ့ငြိမ်းချမ်းတဲ့မျက်နှာလေးဖြစ်လာတယ်။မျက်နှာကကြွတားတွေပါယောလာတယ်။ခွလွတ်နိုင်တဲ့သူဟာပြုံးတာရီတာလိုက်လဲတယ်။တဘာဝကြားတယ်။ဟန်လုတ်ထားတဲ့အပြုံးမဟုတ်ဘူး။ငကူအပြုံးလေးငကူရီတာလေးဖြစ်လာတယ်။အသက်ပါတယ်။ခွလွတ်နိုင်တဲ့သူဟာစားလို့ကောင်းတဲ့အဲ့လို့ကောင်းတဲ့စားတဲ့အစားကပိုပြီးတော့အာဟာရဖြစ်တယ်။ နေနေချိုက်ချိုက်အိပ်ပျော်လို့အိပ်ရေးဝတယ်ကျမ်းမာရေးပူကောင်းလာတယ်ယောဂပိုးမွားကြောင့်ဖြစ်တဲ့ကုဆက်ယောဂဖြစ်ဖို့အလားအလာနေတယ်တခြားသွေးတို့ယောဂတို့နှလုံးယောဂတို့အစာအိမ်ယောဂတို့ဖြစ်တာလေနေတယ်ကိုက်ခမ်းအားကောင်းလာတယ်ဒါရီကစိတ်ကူးနဲ့မှန်းပြီးပြောနေတာတွေမဟုတ်ဘူးနော်စံတတ်မှုတွေအများကြီးလုတ်ပြီးမှပြောတာဒေါသဖြစ်နေတဲ့သူနာကျင်နေတဲ့သူစိတ်တက်ကြနေတဲ့သူဟာကိုက်ခမ်းအားကြတယ်ယောဂကိုခံနိုင်ရည်မရှိဘူးခွံ့လွတ်နိုင်တဲ့အခါ စင်း nhanh ချမ်းမှုရသွားတဲ့အတော့ယောဂခန်းနိုင်ရေးတော့ကောင်းလာတယ်။ကျဲမာချင်းရင်စိတ်ကောင်းမွေးပါစိတ်အေးချမ်းအောင်သတိနဲ့နေတဲ့အကျင့်လုပ်ပါခွန့်လွတ်နိုင်တဲ့အခါလောကကြီးကိုကြည့်လိုက်ရင်လောကကြီးကကြီးလို့ကောင်းနေတယ်၊လှနေတယ်၊တာယာနေတယ်။ငှက်ကလေးတစ်ကောင်အော်တိုင်ကြားရင်အော်ငှက်ကလေးတေးဆိုတဲ့လေးကနားထောင်လို့ကောင်းလိုက်တာ၊တာယာလိုက်တာ၊အေးချမ်းလိုက်တာတစ်ပင်လေးတွေစိမ့်နေတာမြင်ရင်တစ်ပင်လေးတွေတိရွက်လေးတွေက နုလို့ဆိုလို့စိမ့်လို့ပါလားမနှက်ခင်းနေထွက်တာလဲတာယာတဲ့နှတာတဲ့အ되ပဲရှိတယ်ညနေခင်းနေဝင်တာလဲတာယာတဲ့အ되ပဲရှိတယ်အရာရာတိုင်းဟာလှနေတယ်အ되ပဲရှိနေတယ်ဒါရီကိုကြည်နိုင်ဖို့မြင်နိုင်ဖို့အာယုံပြုတ်နိုင်ဖို့သိနိုင်ခန်စားနိုင်ဖို့သူ့စိတ်ကိုသိနိုင်တယ်ခွင့်မလွတ်နိုင်တဲ့သူဟာဒါရီအတွက်သူ့စိတ်မှာနေရာမပေးနိုင်ဘူးအချိန်မပေးနိုင်ဘူးသူ့မျက်စိကဖွင့်ထားပေမဲ့သူမမြင်နိုင်ဘူး သူနားရဲ့ကိုအတန်တွေဝင်ရောက်လာပြီမြဲ့သူအာယုံမပြုတ်နိုင်ဘူးမချားနိုင်ဘူးသူတံပိုးမထားနိုင်ဘူးဒီလောကကြီးမှာရှိရှိသမားအရာတိုင်းမှာဖုံးကွယ်နေတဲ့အတိတ်ပဲရှိတယ်အဲ့ဒီအတိတ်ပဲကိုမြင်နိုင်ဖို့လိုတယ်စိတ်အေးချမ်းတဲ့သူသတိနဲ့နေတဲ့သူအာယုံပြုတ်တတ်တဲ့သူကအဲ့ဒီအတိတ်ပဲကိုမြင်နိုင်တယ်ခွင့်လွတ်နိုင်တဲ့သူစိတ်အေးချမ်းနေတဲ့သူဟာလူတွေနဲ့တွေ့တဲ့အခါမှာအဲ့ဒီလူကိုအာယုံစိုက်နိုင်တယ်သူစိတ်ကိုပေးနိုင်တယ်သူစိတ်ထဲမှာနေရပေးတယ် သားသမီးတွေနဲ့တွေ့တဲ့အခါမှာသားသမီးတွေပြောတာကိုတိတ်တိတ်ချာချာနားထောင်နိုင်တယ်။သူတို့စိတ်ထဲမှာခံစားနေရတာကိုနားလေနိုင်တယ်။နားလေခြင်းစိတ်ရှိတယ်။နားလေပေးတယ်။တယောက်ယောက်ကိုစိတ်ဆိုးနေတဲ့အခါအထူးသဖြင့်ကိုယ်နဲ့နေစဉ်ထိတွေ့နေရတဲ့ကို့အိမ်သူအိမ်သားတွေဒါမှမဟုတ်ကို့ယုံသူယုံသားတွေအလုတ်အတူတူလှုပ်နေတဲ့လှုပ်ဖော်ကန်ဖက်တွေတဲကတယောက်ယောက်ကိုစိတ်ဆိုးနေတဲ့အခါကို့စိတ်ကိုကိုပြန်ကြည့်ပါ။လှုပ်နေတဲ့အလုတ်ကိုတိတ်တိတ်ချာချာအာရုံစိုက်လို့မရတာတွေ့ရမြင်။ စိတ်ကမတိမတာမချစ်နှက်တဲ့လူကိုမျက်စောင်းထိုးကြည့်နေတယ်လို့ခင်နေတယ်။မချစ်နှက်တဲ့ကိစ္စကိုမကြမှာကြတွေးနေတယ်။စိတ်မလွတ်လပ်ဘူးခွလွတ်နိုင်သွားရင်စိတ်လွတ်လပ်သွားတယ်။ကိုတကယ်လွတ်ရမယ့်အလုကိုကိုတကယ်လွတ်ချင်တဲ့အလုကိုအယုံအပြည့်စိုက်လို့ရတော့တယ်နော်။တမာဒီကောင်းလာတယ်လို့ဆိုရမယ်။ခွလွတ်နိုင်သွားရင် depression တိတိတသာတက်တာသွားတယ်။တယောက်ယောက်ကကို့ကိုတစ်ခုခုထိခိုက်အောင်နှဏအောင်လှုပ်ခဲတာကိုဒေါသဖြစ်နေတာဂျာရင် နာကျင်းနေတာကြာရင်ဒီပရက်ရှင်ဖြစ်တယ်နော်စိတ်တက်ကြရနေအထူးသဖြင့်ကိုကပြန်ပြီးတော့ဘာမှမတုံ့ပြန်နိုင်ရင်ပိုပြီးတော့စိတ်တက်ကြရတယ်။ခွလွန့်နိုင်တဲ့စိတ်ဟာမြင့်မြတ်တဲ့စိတ်ဖြစ်တယ်။ရင့်ကျက်တဲ့စိတ်ခိုင်မာတဲ့စိတ်ဖြစ်တယ်။သဘောထားကြီးတဲ့စိတ်ဖြစ်တယ်။အိမ်အားကြီးတဲ့စိတ်ဖြစ်တယ်။ဒါကြောင့်ခွလွန့်နိုင်တဲ့သူဟာစိတ်တက်ကြမနေတော့ဘူး။အခမ်း၂0ငာမဟုတ်တဲ့စိတ်ကိုကစိတ်ငြင်းချမ်းမှုရှိနေတဲ့အခါမှာ ကိုကိုကိုယ်သူများအတွက်ပို့ပေးနိုင်တယ်သူများကိုပို့ပြီးအယုံပြူနိုင်တယ်သူတို့ပြောတာကိုတေးသေးချာချာနားလေနိုင်အောင်နားထောင်နိုင်တယ်စဉ်းစားနိုင်တယ်ကိုပြည့်တနာတွေမှာကိုမြုပ်နေတဲ့အတွက်သူများအခက်ခဲကိုပို့ပြီးစိတ်ဝင်စားနိုင်တယ်ပို့ပြီးအကူညီပေးနိုင်တယ်ကိုချင်းစာနိုင်တယ်ကိုအချင်းနဲ့ကိုအရေးချင်းတွေကိုအများအတွက်အကျိုးများမဲ့ကိစ္စတွေမှာပေးနိုင်တယ်မချေနှက်မှုတွေမှာနစ်မြုပ်နေတဲ့သူဟာမြစ်တာပြူစုမှုယူရမှုတွေမပေးနိုင်ဘူး သားသမီးတွေကိုအာရုံမပြနိုင်ဘူးသူတို့ ਨੇ စိတ်ရှိလက်ရှိစကားမပြောနိုင်ဘူးသူတို့ကိုစိတ်မဝင်စားဘူးသူတို့ရဲ့အခက်အခဲတွေကိုအကူအညီထိထိရောက်ရောက်မပေးနိုင်ဘူးသားသမီးတွေကလည်းဒါကိုခံစားရတယ်ငါတို့အဖေမေမေမှာစိတ်စင်းရဲစရာတွေများနေလို့ငါတို့ကိစ္စကိုစိတ်မဝင်စားဘူးဘာမှတော်မပြောနဲ့ပြောရင်အဆူခံရမြေရိုက်ခံရဆိုပြီးမိဘကိုမပြောဘဲကိုယ့်ဟာကိုယ်ကြိတ်ပြီးခံစားရတယ်ညီအစ်ကိုမောင်နှမဆွေမျိုးသားချင်းမိတ်ဆွေတွေနဲ့လည်း သို့အတူပဲစိတ်အေးချမ်းတဲ့လူဟာကို့ဘဝမှာတကယ်အေးအကြည်ဆုံးတလီအနှတ်ဆုံးတံပိုးအရှိဆုံးဖြစ်တဲ့အသိဉာဏ်တွေရဖို့လဲလုံနိုင်တယ်ကို့ကိစ္စအတွက်ကို့ကိုယ်ကိုယ်အချိန်ပူပေးနိုင်တယ်ဖြစ်ခဲ့ရတဲ့ကိစ္စမှာကို့ဘက်ကလုံလုံအပြည့်မရှိဘူးလို့စိုးအောင်တော့တစ်ဖက်သားကပဲလုံလုံအပြည့်ရှိတယ်ပဲထားအဲ့ဒီလိုပင် <th> ထားတော်လဲလေးလေးနက်နက်တွေးကြည့်ရင်လူဆိုတာမှားတတ်တဲ့သတ္တဝါဖြစ်ပါတယ်တချို့ကိစ္စတွေမှာသူ့နေရမှာနေရရင် ကိုယ်လေအဲ့ဒီလိုလုပ်မိနိုင်နေနောက်တစ်ခုကဘဝတန်တရားတစ်ခုလုံးကိုခြုံပြီးတွေးကြည့်လိုက်ပါနော်အဲ့ဒီလိုဆိုရင်ပိုပြီးသဘောပေါက်မယ်ဒီဘဝမှာငါဟာလူကောင်းသူကောင်းဆိုပြီးတော့မာနာကြီးလို့မဖြစ်ဘူးနော်အတိတ်ဘဝတွေကမကောင်းခဲ့တာတွေဟာရှိမှာပဲဘသူမှမကင်းနိုင်ဘူးနောက်နောက်ဘဝတွေမှာကိုအမြဲတမ်းကောင်းနေမှာမင်လို့ပြောနိုင်တလားဖုရားအလောင်းတော်တွေတောင်မှအကြီးအကျယ်မခေတာတွေရှိတယ်ဖုရားအလောင်းတော်တွေတောင်မှ သူများကိုအကြီးအကျယ်ဒုက္ခရောက်အောင်လုပ်ခဲ့တာတွေရှိတယ်။ကြားဘူးမဲ့တင်နေ။ဘုရားအလောင်းတော်တောင်ရသိမ့်မပရပိုက်မလေးတယောက်ကိုဖျားယောင်းသိအောင်ပြီတော့ဖြက်စီးခဲ့တာရှိတယ်။တကယ်တော့သူများကိုဒုက္ခရောက်အောင်မလုပ်ဘူးတဲ့သူဟာမရှိပါဘူး။ဒါကြောင့်မနာကြီးလို့မရဘူးနော်။ငါမှန်နေ၊သူမှားတယ်။ဒီလိုအငြင်းတပောထလုပ်မရဘူး။သူလဲမှားတတ်တယ်။ငါလဲမှားတတ်တယ်။အခုသူမှားတယ်လို့ငါလဲမှားနိုင်တယ်။ငါလဲမှားခဲ့ဖူးတယ်။ นั่งเลไม่มาဘူးလို့မပြောနိုင်ဘူးသူ့အမားမျိုးမမားတောင်မှတခြားတနည်းနည်းနဲ့မာနိုင်တယ်အဲ့ဒီလိုမန်ဂိုချပြီးတော့ခွင်လွတ်နိုင်ရင်ကိုယ်စိတ်ထဲမှာဖြစ်ခဲတဲ့ဒဏ်ရာဟာကျက်လွယ်တယ်ဒါကြောင့်ခွင်လွတ်တဲ့ဆိုတာအင်မတန်နည်းပါတယ်လူဆိုတာမှားတတ်ပါတယ်ဒါပေမဲ့ခွင်လွတ်ခြင်းဟာမြင်မြတ်ပါတယ်ကိုယ်လဲလူပဲသူလဲလူပဲမှားတတ်တဲ့လူတွေကြီးပဲအဲ့ဒီလိုမန်ဂိုချလိုက်ရင်ခွင်လွတ်နိုင်တဲ့စိတ်ကိုရရတယ် မနာကြီးကြီးနဲ့အထက်စီးကနေပြီးခွန့်လွတ်တာမဟုတ်ဘူးနော်။လူတိုင်းမှာမြင့်မြတ်တိတ်စိတ်ရှိပါတယ်။လူတိုင်းမှာခွန့်လွတ်နိုင်တဲ့စိတ်ရှိပါတယ်။မျိုးစစ်အနေနဲ့ရှိနေပါတယ်။ဒါချို့လဲခွန့်လွတ်နိုင်ဖို့စူးစမ်းနေပါတယ်။အခုပြောမယ့်အကြောင်းအရာကနည်းနည်းပိုပြီးတော့အရေးကြီးတယ်နော်။ရှေ့ကပြောခဲ့တဲ့အကြောင်းအရာတွေကအလုံးအထွတ်ခြုံငုံပြီးတော့ပြောခဲ့တာ။အခုဆက်ပြီးပြောချင်တာကအထူးသဖြင့်တရားနဲ့ပတ်သက်ပြီးတော့တိုးတက်မှုကိုရဖို့ ພະອະຕິຍານດູໂກຍ່າຈင်ເດືໄດ້ໂຕໄດ້ອະໂບອະເອຈີບາໄດ້ຄືມະລົນໄນໄດ້ສိတ်ຜິດຕາຍຜິດຕາຍອັນນີ້ສိတ်ໂກເຕເຕຊາຊາປ່ຽນຈີບາພະຍາຮໍມະຫະຕິປທານາຕົົກສိတ်ຖານຸປະຕນາໃບມາປາບາໄດ້ດໍຕານີ້ດະກວຜິດໂຕສိတ်ໂກດໍຕານີ້ດະກວຜິດໂຕສိတ်ຫູຫືຍຕີອີເດດີອະຈະໂກລີລີນະນະຊິ້ນຊາຍາມານໍດໍຕານີ້ດະກວຜິດໂຕສိတ်ໂກລຸບິ້ວດານ တော်သားစိတ်ကလေးကိုငါမပါဘဲနဲ့မြည်အောင်ကြည်နိုင်ရင်အ mittent နည်းနည်းသွားလိုက်မယ်အ mittent အကျိုးများသွားလိုက်မယ်တရားအထုတ်တဲ့သူတွေစိတ်ကိုတိတ်တိတ်ချာချာကြည်တက်တဲ့သူတွေဆိုရင်အလေးအကျင့်လုံရင်တိမ်မခဲရင်ဘူးအစမှတာခတ်တာရေရှိလေးကျင့်ထားရင်တော့ဘာအတွေးမှမရှိတော့ပဲတည်နေတဲ့စိတ်မျိုးရလာနိုင်တယ်အတွေးမရှိပဲတည်နေတဲ့စိတ်ဟာအမြင်သိသိရနေအမှန်ကိုမြင်နိုင်တယ်ရှိနေတဲ့အတိုင်းမြင်နိုင်တယ်ကိုလိုဒလူဆွဲမယူဘူး အဲ့ဒီလိုသိနေတဲ့စိတ်ဟာစူးရှတယ်အာကြီးတယ်အစ်မတန်အာကောင်းတဲ့အ누ကြီးမှန်ကြောင်းလို့ပဲသူ့တဘာဝအလျောက်ဖြစ်နေတဲ့စိတ်ကလေးပုပ်ကူမဟုတ်တရားဝမဟုတ်ယောက်ျားမိတ်မမဟုတ်တဲ့စိတ်ကိုစိတ်လို့မြင်တတ်ဖို့လိုတယ်။တတိကအစင်သိသိနေရင်မကျင့်နဲ့တဲ့စိတ်ကလေးဖြစ်လာတဲ့အခါမှာဖြစ်ဖြစ်ချင်းချက်ချင်းမြင်နိုင်တယ်။ဒီစိတ်ကလေးဟာမကျင့်နဲ့တဲ့အတွေ့လေးပဲဒေါသစိတ်ကလေးပါငါမဟုတ်ဘူးသူ့တဘာဝနဲ့သူပဲအဲ့ဒီလိုဒေါသစိတ်ကို ငါမဟုတ်တဲ့စိတ်အနေနဲ့ဒေါတာစိတ်အနေနဲ့ညင်တက်သွားပြီဆိုရင်ခွင့်လွတ်ရတာပိုလွယ်သွားတယ်။အဲ့ဒီဒေါတာစိတ်ကိုငါစိတ်လို့မြင်နေရင်ငါမကြေနှက်တွူဆိုတဲ့အတွေ့အကြုံငါကြေနှက်အောင်မလုပ်ရမလဲဆိုတဲ့နောက်ဆက်တွဲတွေအများကြီးဆက်တွဲရတော့တယ်။ငါမဟုတ်ဘူးလို့မြင်လို့ရှိရင်ရှေ့ဆက်စီရာမရှိတော့ဘူး။အဲ့ဒီနေရာမှာတင်ရလို့ရတယ်။ဇလန်းမရှိတော့ဘူး။ဘလို့ကိလေသာပဲဖြစ်ဖြစ်ငါဆိုတဲ့တက္ကာရဒိတ်တိနဲ့ပေါင်းပြီးသွားရင်ခွာရတိုက်ခတ်သွားတယ်။ ဒါကြောင့်ဖြစ်နေတဲ့ကိလေသာကိုခွာဖို့ထက်အဲ့ဒီကိလေသာကိုပဲပုပ်ကိုတတဝါမဟုတ်ငါမဟုတ်တဲ့တဘာဝတစ်ခုတဘာဝဆွမ်းအားတစ်ခုအနေနဲ့ပွဲကြီးပြရိတ်တစ်ယောက်လို့အေးအေးဆေးဆေးជីတက်အောင်လေ့ကျင့်ပါ။ဘာမှဝင်မဆွတ်ဖက်ပဲတိတ်တိတ်ချာချာမြင်အောင်ကြည့်နေပါ။အလီမလိုပါနဲ့စိတ်ရှည်ဖို့တိတ်အရေးကြီးပါတယ်။ပယ်ခြင်းနေရင်ဝင်ဆွတ်ခြင်းနေရင်အေးအေးဆေးဆေးမကြည့်နိုင်တော့ဘူး။ကြည့်နေတဲ့စိတ်ကမငြိမ့်တော့ဘူး။မငြိမ့်တော့ရင်အမြင်မရှင်းတော့ဘူး။ ကိလေသာကိုပယ်နိုင်တာမှအစွမ်းအထက်ဆုံးကအနတ္တဉဏ်ပဲအနတ္တကိုမမြင်ဘဲနဲ့ပယ်ခြင်းစိတ်ကပဲအာကြီးနေရင်ဉာဏ်မဖြစ်နိုင်တော့တဲ့အတွက်ပယ်လို့မရနိုင်ဘူးကြိုးစားလေပုတ်ခတ်လေပဲကြာရင်စိတ်ပင်ပန်းပြီးလက်လျှော့သွားရလိမ့်မယ်ကိလေသာအကျောက်ဆုံးအရာကအနတ္တဉဏ်နဲ့အေးအေးဆေးဆေးကြည့်တာပဲအေးအေးဆေးဆေးကြည့်နိုင်ရင်ကိလေသာဟာစိတ်ဝင်စားเสียရာအင်မတန်ကောင်းတာကိုတွေ့ရတယ်ကိလေသာဟာမဟုတ်တာကိုအဟုတ်ထင်အောင် အမျိုးမျိုးဖန်တီးပြနိုင်နေတဲ့။ဒါကြောင့်ပယ်ဖို့ထက်တိဖို့ပိုအရေးကြီးတယ်လို့မှာချင်ပါရဲ့။ဒေါသကိုပယ်နိုင်ဖို့ထက်ခွင့်မလွတ်နိုင်တဲ့စိတ်ကိုပယ်နိုင်ဖို့ထက်ဒီဒေါသစိတ်ခွင့်မလွတ်နိုင်တဲ့စိတ်ဟာပုပ်ကိုတတ္တဝါမဟုတ်ဘူး။ယောက်ျားလည်းမဟုတ်မိန်းမလည်းမဟုတ်ဘူး။ဖြစ်ခဲတဲ့အခြေအနေတစ်ခုနဲ့ပတ်သက်ပြီးတော့ဖြစ်ပေါ်လာတဲ့ဒေါမနတ္တခံစားချက်လေးတစ်ခုပဲ။ဒေါမနတ္တဝေဒနာလေးပဲဆိုပြီးတော့လေဝေဒနာအနတ္တအနေနဲ့ကြည့်တတ်ဖို့လိုတယ်။ဒါကြောင့် တကယ်တရားပကအစင်မြင့်မြင့်တိုးတက်မှုကြီးပွားမှုကိုလိုချင်တဲ့ဆိုရင်ကိုယ်ပွားမှာကြုံတွေ့နေရတဲ့ဒေါသတွေဒေါမနတာတွေမကျေနပ်မှုနာကြည်းမှုတွေအရင်တုန်းကကြုံခဲ့တာဖြစ်ဖြစ်အခုမှကြုံရတာပဲဖြစ်ဖြစ်အဲ့ဒါတွေကိုတည်တည်ချာချာမြင်ဖို့လိုတယ်။ပြစ်စုံပံတဲ့အောင်ကြည့်နိုင်ရင်တာရှည်မခံဘူးမိနစ်ပိုင်းအတွင်းပျောက်သွားနိုင်တယ်။မပျောက်မချင်းစက်ကြီးဖို့လိုပါတယ်။ပျောက်သွားတဲ့အခါမှာစိတ်ကပြန်လွတ်လပ်လာတယ် အဲ့ဒီလိုလွတ်လပ်သွားတာကိုလည်းသိဖို့ခန်းစားတက်ဖို့လိုပါတယ်ပြီးတော့ငိမ့်ချတဲ့စိတ်နဲ့ဆက်ပြီးတော့တရားအားထုတ်သွားရမယ်တတိနေ့နေသွားရမယ်ဒီလိုမှမလုပ်နိုင်သေးရင်တော့တရားအသိဉာဏ်အလင်းရဖို့သိပ်မလွယ်ဘူးရိတ်တာမှတရားအားထုတ်နေတော့မှဒါကပူပြီးတော့အရေးကြီးပါတယ်တရားစခန်းတစ်ခုမှာတပည့်တွေကိုတရားအားထုတ်ဖို့နေလန်ပေးရင်နဲ့ဆရာတော်ဘုရားကိုယ်တိုင်လေသူတို့နဲ့အတူတူတရားထိုင်ပါတယ်တနေ့ကို၄နာရီလောက်အတူတူတရားထိုင်တယ်ထိုင်တော့ တချို့တရားထိုင်နေကြတဲ့ဒကာဒကာမတွေကခဏခဏချောင်းဆိုးကြတယ်ခဏခဏလည်ချောင်းရှင်းတယ်ခဏခဏနှာချေတယ်တချို့ထိုင်နေတာကိုခဏခဏနေရပြင်တယ်တချို့ကလည်းအသက်ရှူတာကိုပဲအတန်မြည်အောင်ရှူတယ်အကျင့်ပါနေလို့ဖြစ်နေခြင်း ਨੇ အဲဒါကိုပြီးနားမအတူတူတရားထိုင်နေကြတဲ့သူတချို့ကအချိန်ပြည့်ဒေါသဖြစ်တယ်ဒါနဲ့သူတို့ကိုဘလို့ပြောပြရတလဲဆိုတော့ဒီလိုအတန်မြည်တာ9မိနစ်တစ်ခါလောက်10မိနစ်တစ်ခါလောက်မြည်တာပါ หนีได้အခါမှာလည်းတစ်စက္ကန့်နှစ်စက္ကန့်လောက်ကြာတက်တယ်ဒီလိုအတံမြည်ပြီးတော့ပြီးသွားတာကနှစ်စက္ကန့်လောက်ကြာတယ်သူဒေါသဖြစ်နေတာကဘယ်လောက်ကြာတလဲတောက်လျှောက်ပဲမဆုံးတော့ဘူးဟိုလူကိုစိတ်แท้ကနေအပြစ်တင်နေတာရှုတ်ချနေတာတော်တော်နေမပြေတော့ဒီအတံကိုရှုမှတ်ပြီးတော့ဒီအတံဆုံးသွားတဲ့အချိန်မှာစိတ်แท้မာဒီအတံเนี่ยပသက်တာဘာမှမကြင်ခင်ရင်ကိုရှုမှတ်နေကြအာယုံကိုအလိုက်တင့်ရှုမှတ်သွားလို့ရတယ်အဆင်ပြေတယ် တခုလဲအဲ့ဒီလိုပြီးပြျောက်ပြောက်ရှုမှတ်နိုင်တဲ့သူတွေရှိပါတယ်အခန်းကြီးတခုထဲမှာအတူတူတရားထိုင်ကြတာဒီလူကိုထွက်သွားပါလို့ပြောလို့မဖြစ်ဘူးသဘောမချတဲ့ကိုစိတ်ခွင်လွတ်နိုင်တဲ့ကိုစိတ်ကိုပဲသိပြီးတော့ခွင်လွတ်နိုင်ရင်တရားအာထုပ်ရတာပို့ပြီးတော့အစဉ်ပြေမယ်ဥပိ္ပခအစဉ်ကိုရောက်နေတဲ့သူဆိုရင်တော့မကျင့်တဲ့စိတ်တောင်မဖြစ်တော့ဘူးဒါကြောင့်ခွင်လွတ်နေဖို့လဲမလိုတော့ဘူးဘာကူမှတောင်းတစိုးတယ်လို့မဝေဖန်တော့ဘူး ဖြစ်ချင်တယ်မဖြစ်ချင်ဘူးဆိုတဲ့စန္ဒာလေးမရှိဘူး။ကြားရမှာကြားခါမြဖြစ်ပြီးတော့ငိမ့်ချန်တိတ်စိမ့်မတုံ့လောက်တဲ့စိတ်နဲ့ဆက်ပြီးတော့အာထုံနေတယ်။အခန်း၂၃ခွင်လွတ်နေဖို့မလိုတော့တဲ့စိတ်လူတော်တော်များများရဲ့စိတ်ဆင်းရဲမှုဟာတကယ်ခွင့်မလွတ်နိုင်လို့ဖြစ်ရတာပါ။ကိုကခွင့်လွတ်နိုင်ရင်ကို့မှာစိတ်အေးချမ်းသွားပါရဲ့။ခွင့်မလွတ်ချင်တဲ့စိတ်ကြောင့်မကျေနပ်မှုဆိုတဲ့မိတော့ပူကြီးအောင်လောင်စာထဲ့ပြီးလေမှုတ်ပေးနေတယ်လို့ဖြစ်နေတယ်။တယောက်ကိုတယောက်လေ မကျဉ်တ်တဲ့စိတ်ပုတ်ကြီးအောင်အားပေးနေကြသလိုဖြစ်နေတယ်။တချိ य य ု့ကလည်းဒေါသဖြစ်နေရတာကိုပဲအင်မတန်အရေးကြီးတဲ့အလုပ်ကြီးတစ်ခုလုပ်နေရသလိုသဘောထားတယ်။ဒေါသမဖြစ်ဘဲနေရင်အရာကျကြတယ်ညံ့ဖျင်းရကြတယ်ငုံရကြတယ်တတိမရှိရကြတယ်လို့ထင်ကြတယ်။ဘလို့ကြောင့်ပဲဖြစ်ဖြစ်ခွင့်မလွတ်နိုင်ရင်တော့စိတ်မငြိမ်းချမ်းတာကတော့အမှန်ပဲ။ Mystery is an option လို့လူတယောက်ကပြောတာကြားဘူးတယ်။ Option ဆိုတာလူချင်းရင်းလေးရတယ် လူချင်းရင်လဲရတယ်ဆိုတဲ့အတိတ်ပဲ။ခွင်မလွတ်နိုင်လို့စိတ်ဆင်းရဲနေတဲ့ဒုက္ခကိုလူချင်းရင်လဲရတယ်။မလူချင်းရင်လဲရတယ်။ကို့အပေါ်မှာမူတည်ပါရယ်။စိတ်တတ်နဲ့အတိညာဉ်ရင်းချက်တဲ့သူအဖို့တော့မလူချင်းရင်လလွတ်လိုက်ုံပဲ။မိခဲကြိုင်ပြီလို့ပုံမှန်သိရင်မပူချင်ရင်လွှတ်ချလိုက်ပါ။ဒါကြောင့်ခွင်မလွတ်နိုင်တာလေးဆိုတာတိတ်တိတ်ချာချာကြည့်ပါ။ကို့အတွေးတွေကြောင့်ကို့မှာစိတ်ဆင်းရဲနေတာနော်။ကိုကဒီစိတ်ဆင်းရဲမှုကိုမခံချင်တော့ရင်ဒီစိတ်ဆင်းရဲမှုကိုပဲ จิตซุบแปนเตออองจีบาโกมาตาโกอตรีเนโกไสซินเยนနေราโฮตะพัดตากะตี้จินมะดองติเมตะชั่วซูยิงโฮตะพัดตากะตีดวาบีจ่ายยิกแค่เรตูกะตะอုံนุ่ยๆเนตุยรုံเมนาจีรုံเมเอรี่ดองาอตรีเนงาไสกุงาနှိပ်ဆက်နေราดากุงาမလုတ်တော့ဘူးလို့ဆုံးဖြတ်လိုင်းယငင်းချမ်းတော့ပါတယ်ခွေမလွတ်နိုင်လို့ရှင့်ယတခြားကိစ္စတွေမှာကောင်းတာတွေလွတ်နိုင်ပြီးမယ်လู่မဲတီလားစောက်မယ် အဲ့ဓာရိလုံနိုင်ပေမဲ့အကျဉ်းသားတွေပဲဖြစ်နေအောင်မယ်ခွင်မလွတ်နိုင်တဲ့စိတ်ဟာထောင်ကျနေတဲ့စိတ်ဖြစ်ပါတယ်ကိုဘဝကိုအတိညာဉ်အလင်းနဲ့နေသွားခြင်းတဲ့သူနေသွားနိုင်တဲ့သူဟုတ်သလားမဟုတ်ဘူးလားဆိုတာသိအောင်ခွင်လွတ်နိုင်တဲ့သူလားခွင်မလွတ်နိုင်တဲ့သူလားဆိုတဲ့စာမေးပွဲအစ်ခန့်ရတယ်လို့ဖြစ်တယ်နော်တရားအထုတ်လို့အတိညာဉ်တကယ်နိုး जा လာတဲ့အခါမှာခွင်လွတ်နိုင်တဲ့စိတ်ကိုအလိုအလျောက်ယာလိုက်မယ်ဝိပဿနာဉာဏ်တွေတစင်းပြစ်တစစ်ညင်သွားတိုင်း ပိုပြီးတော့ခွင့်လွတ်နိုင်လာတယ်။ဘ누구ကမှအပြစ်မတင်ကြတော့ဘူး။အပြစ်တင်ရတဲ့ဒုက္ခကိုမခံနိုင်ဘူး။ငိမ့်ချတဲ့သူဟာခွင့်လွတ်တတ်တဲ့သူဖြစ်တယ်။ငိမ့်ချတဲ့စိတ်နဲ့ခွင့်မလွတ်နိုင်တဲ့စိတ်ဒီနှစ်ခုဟာအတူတူမဖြစ်နိုင်ဘူး။တဘာဝချင်းမှမတူတာနော်။ကိုယ်စိတ်မှာငိမ့်ချထားတဲ့အခါအဲ့ဒီငိမ့်ချမှုကိုလေတည်ပြီးတော့ခံစားပြီးတော့နေလို့ရတဲ့အခါမှာခွင့်လွတ်လွတ်ကောင်းကောင်းရတယ်။ဝိပဿနာဉာဏ်ရင့်ကျက်ပြီးတော့ပုပ်ကိုတ္တဝါမဟုတ်ပါလား။ ရုတ်တရက်နှံတရားတွေပဲအကြောင်းအကျိုးတရားတွေပဲကံကံဤအကျိုးတွေပဲသာသဖြင့်တရားသဘောတွေကိုနက်နက်နဲနဲသိသွားပြီဆိုရင်လေဘ누구ကမှအပြစ်မယူခြင်းတော့ဘူးပြီးခဲ့တာတွေကိုစင်ရင်ရှင်းပြလိုက်ပြီနော်နောက်ထပ်မခံရအောင်တော့စ조사ရအောင်မယ်အဲ့ဒါကိုတော့လွှတ်ထားလို့မရဘူးပြီးခဲ့တာတွေကိုတော့စင်ရင်ရှင်းပြလိုက်လို့ရတယ်ဆရာတော်ဘုရားအဲ့ဒါကိုခဏခဏတွေးတယ်ဘ누구ကမှဘယ်တော့မှအပြစ်မတင်တော့တဲ့သူဖြစ်ခြင်း ਨੇ အပြစ်မတင်တော့ရာနော်ခွင်လွတ်တိဆိုတာဘာဖြစ်လွတ်လိမ့်ဆိုတော့အပြစ်ယူခဲလို့အပြစ်တင်ခဲလို့ခွင်လွတ်နေရတာနော်အပြစ်မတင်တော့ဘူးဆိုရင်ခွင်လွတ်နေပို့လိမလို့တော့ဘူးနော်ဆီရော့ဖီးယားကတော့အဲ့ဒီလို့စိတ်မျိုးလိုခြင်းနေခွင်လွတ်နေစီရာမလို့တော့ရိစိတ်မျိုးလိုခြင်းနေခွင်လွတ်စီရာမလို့တော့ဘူးဆိုရင်ဘလောက်လွတ်လက်ပြီးတော့ဘလောက်အေးချမ်းသွားလိုက်မလဲနော်ကျူးစားပြီးတော့ခွင်လွတ်နေရတာကိုကတိတ်တော့မလွယ်လှဘူးခွင်လွတ်တိဆိုတာ ကိုကိုကိုလေအတင်းအကျပ်လောက်ခိုင်းလို့မရဘူးခွင့်မလွတ်နိုင်သေးရင်လေကိုကိုကိုအပြစ်မတင်ပါနဲ့လွယ်တဲ့ကိစ္စမဟုတ်ပါဘူးခွင့်မလွတ်နိုင်သေးဘူးဆိုတာကိုပဲတိတ်တိတ်ချာချာကြည့်ပါအခန်း24ကိုကိုကိုခွင့်လွတ်ဖို့မိမိကိုကိုခွင့်မလွတ်နိုင်တာလေပါတယ်နော်ဒါကိုလေထက်ခါထက်ခါတဒိပေးနေတာကိုကိုကိုတို့တော့ခွင့်လွတ်လို့မရတဲ့ကိစ္စတွေအများကြီးရှိတယ်နော်ငါမှားသွားလေချင်းဆိုပြီးတော့နောင်တရနေတာတွေရှိတယ် အဲ့တော့ကုတ်ကုတ်ဆလို့ခေါ်တယ်။နောင်တရမှုကုတ်ကုတ်ဆဆိုတဲ့ပူလောင်တဲ့စိတ်ဖြစ်နေတဲ့အခါမှာတမာတိမရနိုင်ဘူး။သို့တော့ဖြစ်ခဲ့တဲ့ကိစ္စကနေတင်ကန်းစာယူရမယ်။ပြီးရင်ဒီနောင်တရနေတဲ့စိတ်ဒုမဟုတ်ရှက်နေတဲ့စိတ်ကိုပဲတတိချာချကြည့်ရမယ်။ရှုမှတ်ရမယ်။ပူလောင်တဲ့စိတ်ငိမ့်သွားတဲ့အခါတမာတိရလာပြီးတော့တရားအသိဉာဏ်နှိုး जा လာမယ်။နောင်တရတဲ့စိတ်အာချိလွင်ရင်သူကပဲပြိတ်ပင်ထားလို့ ပြာအတိငယ်အစင်မြင့်မြင့်ကိုမရနိုင်ဘူးကိုဘွားမှာအဆိုးတွေဘလောက်ပဲဖြစ်ခဲ့ဖြစ်ခဲ့ကောင်းတာကိုပဲစလုရမယ်ကိုဘွားမှာအဆိုးနဲ့ကြုံတိုင်းအမေးတိုင်းကောင်းတာကိုလှုပ်ဖို့စ조사ပါဆရာတော်ဘုရားကိုတိုင်းလည်းဒီလိုပဲလှုပ်ခဲ့ပါတယ်တော်တော်တော့조사ရရနော်မလွယ်ပါဘူးကလေးစားပြင်ချင်နေမို့ဆိုရင်ကိုဘွားအဲ့ဒီအထဲမှာပဲမြုပ်သွားနိုင်တယ်နောက်ထပ်အမားရိလုံးမိပြီးတော့ပိုဆိုးသွားတယ်ဒါကြောင့်အဆိုးနဲ့ကြုံတိုင်းကြုံတိုင်းပိုကောင်းဖို့ပဲ조사ခဲ့တော့ နောက်တော့အကောင်တွေအများကြီးကျုံရပါတယ်။ကိုလှုပ်ခဲတမျှကိုပြန်ကြည့်ပြီးတော့မှားတာကိုတော့မှားပါတယ်လို့ရူရူတားတတိတိကြကြဝန်ခံဖို့လုပ်ရတယ်။တင်ကန်းစာလေးယူဖို့လုပ်ရတယ်။ပြီးရင်ငါကိုကိုလည်းငါခွင်လွတ်လိုက်မယ်။ရှေ့လျှောက်ငါကောင်းတာတွေလှုပ်တော့မယ်။နောင်တရပြီးတော့တဏိတဏိအချိန်မကုန်စီချင်တော့ဘူး။ကိုကိုကိုလည်းခွင်လွတ်တတ်ဖို့လုပ်ပါတယ်။ဘလို့အကြောင်းအချောက်မေးဖြစ်ဖြစ်ကို့မှာထိခိုက်ခဲ့တယ်၊နစ်နာခဲ့တယ်၊စိတ်ဆင်းရဲခဲ့တယ် ကိုယ်ဆင်းရဲခဲ့တယ်ရှက်ခဲ့တယ်ဂုံတိတ်ခါကြာခဲ့တယ်စူစီအောင်တော့အဲ့ဓာတွေကိုနားလဲပြီတော့အနာကိုကုစားပြီတော့ပုတ်ပြီးကောင်းတဲ့ဘဝတစ်ခုကိုဖန်တီးနိုင်တဲ့ဉာဏ်ပညာနဲ့စိတ်ဓာတ်အရေးချင်းတွေလူတိုင်းမှာရှိကြပါတယ်ဥပမာမင်းကလေးတယောက်အကြောင်းဆီရော်ဘီးယာကြာခဲ့မှုတယ်သူကြုံတွေ့ခံစားခဲ့ရတဲ့ကိစ္စကြောင့်သူမှာဂုံတိတ်ခါတော်တော်ထိခိုက်ခဲ့တယ်သူတော်တော်ရှက်ရတယ်ဒါပေမဲ့သူအပြစ်မဟုတ်ဘူးသူအပြစ်တခုမှမမှာဘူးဒါပေမဲ့ ဝုန်းကျင်အတိုင်းဝိုင်းကတော်တော်ညံနေတယ်လို့ပြောရမင်းနော်လုံးဝအပြစ်မရှိတဲ့မင်းကလေးတယောက်သူ့မှာစိတ်ဆင်းရဲနေရဒုက္ခရောက်နေရတာကိုတတတာအောင်အပေးဆောက်ရှောက်ပေးရမှာကိုအဲဒီလိုမလုပ်ခဲနဲ့ဒီမင်းကလေးကိုဝိုင်းပြီးတော့အပြစ်တင်ကြတယ်မင်းကလေးမှာသူ့အယက်သူ့အတိုင်းဝိုင်းကြားမှာမျက်နှာမပြနိုင်ခေါင်းမဖို့နိုင်တဲ့ဘဝကိုရောက်တာပဲဒါပေမဲ့ဒီမင်းကလေးဟာတနာစရာကောင်းတယ်လို့တက်တိလဲတော်တော်ကောင်းနေသူ့ကိုယ်သူအာတင်းပြီးတော့ သူဘဝတူကောင်းဖို့ကြိုးစားတယ်သူပညာဆက်တည်နေသူခြေတော့ပေါ်သူယက်တည်နိုင်ဖို့ကြိုးစားတယ်အခုသူပညာလေးတက်ပြီးသူခြေတော့ပေါ်သူယက်တည်နိုင်ပြီသူလုပ်ငန်းတွေတူဖြစ်နေပြီအဲ့ဒီကိစ္စဖြစ်ခဲ့တဲ့နေရာကိုတော့သူစွန့်သွားလိုက်ရတယ်အခုတခြားဝေးတဲ့နေရာမှာသူဘဝတူအစ်စ်ပြန်ထူထောင်သွားပြီဘာပဲဖြစ်ခဲ့ဖြစ်ခဲ့ဘယ်သူကြောက်မယ်ဖြစ်ခဲ့ဖြစ်ခဲ့အတိတ်ကဖြစ်ခဲ့တာတွေထဲမှာထောင်ကြမနေဖို့လိုပါတယ်ကိုဘဝကိုကိုပြန်ထူထောင်ဖို့လိုတယ် ပြန်တိစောက်ဖို့လိုတယ်ပြန်ပြီးတော့ပုံဖော်ဖို့လိုတယ်ဖြစ်ခဲတဲ့ကိစ္စကြောင့်ကိုဘဝဟာပုံပြတ်သွားတယ်နော်တချို့ဆိုရင်အစိမ့်စိတ်အမောမောဖြစ်သွားတယ်လို့ပဲဒါပေမဲ့ပြန်တိစောက်ပါအားလုံးမှာအဲ့ဒီလို့ပြန်တိစောက်နိုင်တဲ့အရေးအချင်းရှိတယ်အဲ့ဒါကိုမမေ့ဖို့ ਨੇ အဲ့ဒါကိုတန်ဖိုးထားဖို့လိုတယ်နော်ခုနကပြောခဲ့တဲ့မိန်းကလေးဟာအဲ့ဒီသူကိုဒုက္ခပေးခဲ့တဲ့သူကိုမချစ်နိုင်ဘူးဘယ်လိုမှချစ်လို့ရမှာမဟုတ်ဘူးအဲ့ဒီလူကတော်တော်စိုးနေတူ မချနိုင်ပေမဲ့ခွန့်လွတ်နိုင်တယ်ဒေါတာဖြစ်မနေတော့ဘူးဆိုရင်တော်ပါပြီဒီလူဟာလူမိုက်ပဲသူ့ကိုဒုက္ခအကြီးအကျယ်ရောက်အောင်လုပ်ခဲ့တယ်။အဲဒီတော့လူမိုက်နဲ့ပတ်သက်ပြီးတော့ခင်ဗျားကဘလို့ဟောခဲ့တဲ့လဲအတေဝနာစပါလာနေနဲ့လူမိုက်နဲ့မပေါင်းနဲ့လို့ပြောတာနော်လူမိုက်ကိုလက်စားချေပါလို့ပြောတာမဟုတ်ဘူးဒါကြောင့်မပေါင်းနဲ့ကိုယ့်ကိုနောက်ထပ်အန္တရာယ်ပေးနိုင်တဲ့သူကိုမပေါင်းပါနဲ့သို့တော့ခွန့်လွတ်လိုက်ပါအခန်း25 ခွင့်လော့ပါဒီစကားကတော်တော်ကြွားဆန်ကြီးလေးနဲ့တဲသူတို့လုတ်တလို့ပြန်လှုပ်ကြိုးစားနေသေးသ၍သူထက်တာရဲသူမဖြစ်နိုင်တော့ဘူးသူများကိုသူမိုက်ကိုမိုက်တဘုံမျိုးနဲ့သူလုတ်တလို့ပြန်လှုပ်ချင်းအပြင်သူထက်တာရဲသူမဖြစ်နိုင်ဘူးသူမကောင်းတာသူ့ကိုအချိုးပိနေမယ်ကိုကကောင်းဖို့ဟာကိုတတော်ဝင်ဖြစ်တယ်ခွင့်မလွတ်ခြင်းတဲသူဒါမှမဟုတ်ခွင့်မလွတ်နိုင်တဲ့သူကိုသူ့ဒေါ်တာကသူ့ကိုပဲအများဆုံးဒုက္ခပေးပါတယ် တော <laughs> ်သားစိတ်၊နာကြီးစိတ်တွေဟာ냐တော့အပြင်ခွင့်မလွတ်နိုင်တဲ့သူခွင့်မလွတ်ချင်တဲ့သူကိုပဲအများဆုံးနှိပ်စက်ပါတယ်။ကိုကခွင့်မလွတ်နိုင်ရင်အဲ့ဒီစိတ်ကကို့ကိုပဲအများဆုံးနှိပ်စက်ထားပါတယ်နော်။ကိုပဲခံနေရတာပါခွင့်လွတ်ချင်ဟာပျော်ညံ့တဲ့လက္ခဏာမဟုတ်ဘူး။အမှန်တော့အင်မတန်စိတ်တက်အင်အားအသိဉာဏ်အင်အားကြီးတဲ့လက္ခဏာဖြစ်တဲ့စိတ်တက်အင်အားအသိဉာဏ်အင်အားကြီးလို့ခွင့်လွတ်နိုင်တာအင်မတန်တတိရှိလို့ခွင့်လွတ်နိုင်တာပါ ဘွားသားကြီးလို့ခွင်လွတ်နိုင်တာပါเนาะအစ်မတန်လေးနှစ်တဲ့အင်အားဖြစ်တယ်နီကုံချော့အနေနဲ့ပြောနေတာလိမ့်ရှိတယ်စောစောတုန်းကပြောခဲ့တယ်မှတ်တက်တာလူတဘာဝဖြစ်ပါတယ်လူပိတာပါတယ်အဲ့ဒီလူသားပီပီမှတ်တက်တဲ့သူတွေတည်းမှာဒီစီရာတော်ဖရာလဲအပါအဝင်ပါပဲเนาะငါတော့ဒီသေးမှာမပါဘူးလို့တွေးရင်တော့တော်တော်မာနာကြီးရောက်သွားလိမ့်မယ်ဒီစီရာတော်ဖရာလဲမှားခဲ့တာတွေတော်တော်များပါဘီအမှန်ကိုဝန်ခံရရင် PCR တို့ခရကတော်တော်ခေါင်းမာနေသူပါအင်မတန်လေးမာနာကြီးတဲ့သူဖြစ်ပါတယ်ပြောရရင်ဒေါသလေးတော်တော်ကြီးပါတယ်အဲ့ဒီလိုခေါင်းမာခဲလို့မာနာကြီးလို့ဒေါသကြီးလို့မာခဲတာတွေအင်မတန်များခဲ့ပါပြီအဲ့ဒီအမာတွေရဲ့ဒဏ်ချက်တွေကိုလည်းခံခဲ့ရပါတယ်ခံနေရတဲ့ပိတ်ဆက်ခဲ့ရတာလည်းမနည်းတော့ပါဘူးတချို့အမာတွေရဲ့အကျွေးကိုအခုထိပိတ်ဆက်နေရတုန်းပါပဲအခုနောက်ပိုင်းမှာသူများကြောင့်မိမိမှာစိတ်ဆင်းရဲမှု ကိုစင်းရမျက်မှုဖြစ်ခဲ့ရတာတွေကိုဘွားမှာနစ်နာမှုဆုံးရှုံးမှုဖြစ်ခဲ့တာတွေကိုပြန်ပြီးတော့တုံးတက်ပြီးတော့ခွင့်လွတ်လိုက်တဲ့အခါမှာခွင့်လွတ်နိုင်တာကိုတွေ့ရပါတယ်အဲ့ဒီလိုခွင့်လွတ်နိုင်လို့ကို့မှာတော်တော်လေးစိတ်အေးချမ်းမှုရတယ်ကျေနပ်မှုလည်းရတယ်ငါခွင့်လွတ်နိုင်တဲ့ဆိုပြီးတော့ကို့ကိုယ်ကိုကျေနပ်တယ်ကို့ကိုယ်ကိုလေးစားမှုလည်းပိုရှိလာတယ်ကို့ကိုယ်ကိုအကောင်းပုံမြင်လာတယ်ကို့ကိုယ်ကိုမြင်တဲ့အမြင်ပိုကောင်းလာတယ်ဆိုပါတော့ ကိုကိုကိုပို့ပြီးတော့ချစ်လို့ရတယ်တံပိုးထားလို့ရတယ်လీစားလို့ရတယ်ဆိုပါတော့ဒါပေမဲ့သူများကြောင့်ကို့မှာဒုက္ခရောက်ခေရတာနဲ့ပတ်သက်ပြီးတော့သူများကိုခွင့်လို့ရတာကလွယ်သေးတယ်သူ့ထက်ခတ်တာရှိသေးတယ်ကို့ကြောင့်သူများဒုက္ခရောက်ခေရတာကိုမရှိဘူးလားရှိတယ်နော်ဒီစီရော်ဖုရားလုတ်ခေလို့ဒုက္ခရောက်ခေရတာတွေလဲရှိတယ်ကိုတိလက်ရောက်လုတ်ခေတာရှိတယ်တမင်တကာရည်ရွယ်ပြီးတော့ဒုက္ခရောက်အောင်လုတ်ခေတာရှိသလိုတခါတလေရည်ရွယ်တာတော့မဟုတ်ဘူး ကိုဘွားအခက်အခဲအကြက်တီးတခုကိုကိုဟာကိုဖြည့်ရှင်းဖို့စုံစမ်းရရတယ်။ကိုအတွက်အင်မတန်ခက်ခဲကြက်တီးနေတဲ့ကိစ္စတခုပါ။ဒီနည်းနဲ့မှမဖြေရှင်းရင်တခြားဖြေရှင်းစရာနည်းလမ်းမရှိတော့ဘူးလို့ပဲထင်ပါတယ်။သူတပားကိုထိခိုက်အောင်နစ်နာအောင်ဆိုတဲ့ရည်ရွယ်ချက်လုံးဝမပါဘူး။အဲ့ဒီလိုမရည်ရွယ်ပေမဲ့ကိုအခက်အခဲကိုကိုဖြေရှင်းလိုက်တဲ့အခါတစ်ဖက်သားမှာဒုက္ခရောက်သွားတယ်၊နစ်နာသွားတယ်၊စိတ်ဆင်းရဲရတယ်။သူတို့ကိုပေးရမယ်၊ပြုစုမှုစောင့်ရှောက်မှုမြေတား သာသဖြင့်မပေးနိုင်တော့ဘူးပေးခွင့်မရတော့ဘူးအဲ့ဒီလိုကိုเจ้าသူများဒုက္ခရောက်သွားတဲ့ကိစ္စမျိုးနဲ့ပတ်သက်ပြီးတော့ဆရာတော်ဘုရားကကိုကိုခွင့်လွတ်ပါလို့ပြောရမှာတော်တော်ခတ်ပါတယ်เนาะသူတပားကိုခွင့်လွတ်ပါတယ်လို့ပြောရတာလွယ်သေးတယ်ကိုကိုခွင့်လွတ်ပါလို့ပြောရမှာကြတော့တိတ်ခတ်နေတယ်ဘာကြောင့်လဲမာနာမာနာเนาะအဲ့ဒါကိုသဘောပေါက်စီခြင်းလားသူ့ကိုပယ်ဖို့တော်တော်ခတ်တယ်เนาะခွင့်လွတ်ပါလို့ပြောရရင်ကိုကိုမာနာကိုတော်တော်ခြာရတော့မှာ စူးစမ်းပြီးတော့ပြောခဲ့ပါရယ်ခွင့်လွတ်ပါလို့ကိုကခွင့်လွတ်ပါလို့ပြောပြီးပေမဲ့တဖက်ကခွင့်မလွတ်နိုင်သေးဘူးဆိုရင်လဲအကျစားမရှိဘူးနားလေပါတယ်နိတော့ခွင့်လွတ်နိုင်လိမ့်မယ်လို့မျော်လင့်ပါရယ်ကြီးရွယ်ပြီးလောက်ခဲမိလို့ဖြစ်စေမကြီးရွယ်ပဲလောက်ခဲလို့ပဲဖြစ်စေကိုကြောင့်တနည်းနည်းနဲ့တဖက်သားမှာဒုက္ခရောက်ခိုင်းရတာကိုခွင့်လွတ်ပါလို့ပြောခဲ့ပါရယ်ကိုယ်တိုင်းပြောလို့ဖြစ်တာကိုကိုယ်တိုင်းပြောတယ်ကိုယ်တိုင်းပြောလို့မဖြစ်တာကိုတဆင့်ပြောခိုင်းတယ်ဒါမှမဟုတ်စာနဲ့ရေးပြီးပြောတယ် သူလဲပြောတော့မှာပဲခွင်လွပါဆို라고ပြောတဲ့အခါကိုစိတ်ကိုတတီချာချာကြည့်ရမယ်ဒီစကားကိုငါတကယ်ရိုးရိုးသားသားပြောတာလားကြားကောင်းအောင်ပြောတာလားဆိုတာပြောဖို့တော်တော်စ조사ရတယ်။အစ်မတန်ခတ်ပါတယ်။အဲ့ဒီလိုပြောလိုက်တဲ့အခါမှာတစ်ဖက်ကလည်းကြည်ကြည်နက်နက်ပိန်ခွင်လွလိုက်တဲ့အခါမှာစိတ်ထဲမှာတတော်ငြင်းချမ်းသွားတယ်။စိတ်ထဲမှာဖြစ်နေခဲ့တဲ့နောင်ဒပူလောင်မှုပြေပျောက်သွားတယ်။အဲ့ဒီလိုကုကုကုအပြည့်ရှိတဲ့လူတစ်ယောက်လို့ ခန်စားနေရတဲ့စိတ်ကလေးပြေပြောက်သွားတဲ့အခါမှာသူ့ကိုယ်လည်းပူပြီးတော့ခင်မင်တဲ့စိတ်၊လေးစားတဲ့စိတ်ဖြစ်လာပါတယ်။ကိုကိုလည်းသူကခွင့်လွတ်တဲ့သူ့ကိုယ်လည်းကိုကခွင့်လွတ်လိုက်တဲ့အခါမှာတအုပ်နဲ့တအုပ်ဆက်စပ်ရေးဟာပူပြီးပြေပြေလေးလေးဖြစ်လာတယ်။တော်တော်ကိုလိုက်လံမှုရှိလာတယ်။အဲ့ဒါတိတ်ကျဉ်တ်စရာကောင်းနေ။ဒါကြောင့်ကိုမိသားစုဖြစ်စေ၊မိဆွေအပေါင်းအသင်းဖြစ်စေ၊လုပ်ဖော်ကိုင်ဖက်ဖြစ်စေပြောလို့ဖြစ်နိုင်တဲ့သူဆိုရင်တအုပ်ကိုယ်တအုပ် ပြန်အလန့်ခွင့်လွတ်နိုင်အောင်ပြပြလေးလေးပြောပါယိုယိုတာတာပြောပါစိတ်ရှည်ဖို့တော့လိုတယ်တခါဆွေးနွေးလို့မပြေလေတာ ਨੇ စိတ်မပြတ်ပါနဲ့အဲ့ဒါနဲ့တဆက်သေးပြောရရင်အခုဆီယာတော်ဘုရားပြောခဲ့တဲ့ဇာ गा တွေတည်းမှာလဲဇာ गा အမားဆိုတာပါနိုင်ပါတယ်နော်မသိနိုင်ဘူးကို့အမားကိုကိုမြင်နိုင်ခဲ့တယ်ဇကလုံးအတုံးအနှုံရိုင်းသွားသလားကျမ်းသွားသလားမပြောတတ်ဘူးတခါတလေဒီဆီယာတော်ဘုရားကဒီလိုအသေးပေမျိုးကိုရည်ရွယ်ပြီးတော့ပြောလိုက်တယ် စကားဆိုတာကလေကိုဆွဲချင်းရေးဆွဲလို့ရတယ်မလို့တဲ့အတိတ်ဘယ်ဘီဘက်ကိုဆွဲယူလို့ရတယ်အဲ့ဒီအခါမှာအတိတ်ဘယ်တမျိုးပောက်သွားနိုင်တယ်အဲ့ဒီလို့အတိတ်ဘယ်ကောက်လွဲပြီတော့ပဲဖြစ်ဖြစ်ပေါ့နော်ဘလို့အကြောင်းကြောင်းပဲဖြစ်ဖြစ်ဒီစီရိုခရီးရဘုရားပြောခဲ့တဲ့စကားကြောင့်ကိုစိတ်သဲမှာတကုတ်ကုတ်စိတ်ထိခိုက်ရတယ်ဆိုရင်အဲ့ဒါကိုလည်းခွင့်လွတ်ပါလို့ပြောခြင်းပါတယ်စီရိုခရီးတကုတ်စိတ်ကူရင်ထားတာလေးရှိတယ်ဘာလဲဆိုတော့စီရိုခရီးပြင်လွတ်တော်မူခဲ့နီးမှာ ငါကမချေမနှက်ဖြစ်နေတဲ့သူလဲတယောက်မှမရှိဘူးငါကူမချေမနှက်ဖြစ်နေတဲ့သူလဲတယောက်မှမရှိဘူးဆိုတာလေတိသွားခြင်း ਨੇ အဲ့ဒီလိုတိသွားနိုင်ဖို့စူးစမ်းခြင်း ਨੇ ဖြစ်မလားမဖြစ်နိုင်ဘူးလားဆိုတာတော့မပြောနိုင်ဘူးဒါပေမဲ့ကိုယ့်ဘက်ကတော့ဖြစ်နိုင်သလောက်တော့စူးစမ်းသွားအောင်မယ်ငါဘသူအပေါ်မှာမှမချေနှက်မှုမရှိဘူးဘသူကိုမှရန်ညိုးလဲမထားဘူးကြိလေစားလဲမချေဘူးငါအပေါ်မှာလဲဘသူကမှမုံတီးနေတာရန်ညိုးထားနေတာ นาจีနေတာမရှိဘူးဆိုတာလေးတိတော့ရရင်တော်တော်ကောင်းပါပဲဒါပေမဲ့တေကန်နီးมาတော့ကို့ဟာကိုတရားရှုမှတ်ရင်းနေပဲပြန်လွန်တော်မူသွားခြင်းပါတယ်နောက်ဆုံးဖြည့်ရတဲ့စိတ်ဟာတရားရှုမှတ်တဲ့စိတ်ပဲဖြစ်ခြင်းပါတယ်တခါတကံမတွေကိုလည်းတိုက်တွန်းခြင်းပါတယ်ဘလောက်ထိတက်နိုင်တည်းလေဆိုတာတော့ကို့အပေါ်မှာပဲမူတည်ပါတယ်နော်ကို့ကိုကိုလည်းခွင့်လွတ်နိုင်တဲ့သူတွေဖြစ်ကြပါစီဖြစ်နိုင်အောင်ကြိုးစားကြပါသူတပားကိုလည်းအားလုံးကို မိဘဆွေမျိုးတာချင်းတငယ်ချင်းအပေါင်းအတိတ်လောက်ဖို့ခိုင်ဖတ်တိတဲ့တူမတိတဲ့တူအားလုံးကိုနော်ဖြစ်နိုင်ရင်ဟိုးဘဝတန်တရာဆက်ဆက်ကဟာတွေပါဖြေစဉ်းစားလိုက်ပါအားလုံးကိုကြည်ကြည်နက်နက်ဖွင့်လွတ်နိုင်တဲ့သူတွေဖြစ်နိုင်ကြပါစီဖြစ်နိုင်အောင်စူးစမ်းကြပါဒီဗီဒီယိုလေးကိုစာဆုံးနားဆင်ပေးခဲ့တဲ့အတွက်ဂျေစုအများကြီးတင်ပါတယ်ဆက်လက်ဖတ်ပြသွားမယ့်အော်ဒီယိုပို့စ်များကိုလည်းနားဆင်နိုင်ရန်အတွက် audio puspa or channel ကိုလဲ like and subscribe လုပ်ပေးဖို့မမပါနဲ့နော်